အားလုံးပဲမင်္ဂလာပါ FM မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကျွန်တော်ခုဖတ်ပြပေးမှာကတော့ဆရာမောင်ကြီးတက်ရေးသားထားတဲ့တဒနာကန္တဝင်ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါရစေ။စာရေးသူဤအကျိုးစကားစာရေးခြင်းအလုပ်သည်ကာလဖြစ်စဉ်တရားကိုနားလည်ရန်အားထုတ်ခြင်းဖြစ်သည်။ဒါဆိုရင်စာဖတ်ခြင်းမှုသည်စိတ်အယားဖြည့်ရေးအတွက်မဟုတ်နိုင်။မိကလေးကအချိန်ကာလနှင့်နှစ်ပန်းလုံးခဲ့ရသောပုဂ္ဂိုလ်တဦးအနေဖြင့်တင်သည့်အချိန်ကာလဖြစ်သည်ကိုမေ့လျော့နေသလားသို့ဆိုစေစာရေးခြင်းသည်၎င်းစာဖတ်ခြင်းသည်၎င်းမူလအစ၌ပုဂ္ဂလကိစ္စအဓိကဖြစ်နောက်မှလူအများအတွက်လောကအတွက်တစ်ကမ္ဘာလုံးအတွက်တင်ဆန္ဒရှိသလောက်သောအတွက်ဖြစ်နိုင်သို့တော်အစကတော့တင်တူးတယ်တစ်ဖက်ကကမ္ဘာရွာသဘောအရကျွန်ုပ်တို့လူလောကသည်အိမ်ဦးနှင့်ကျန်းပြေမှာဖြစ်ခဲ့ရပြီအရှိအနောက်တောင်မြောက်ဟူသည်ဆက်ထုံး point joining point တစ်ခုပမာဖြစ်လာဒီမှာအမှန်ကျွန်တို့တို့ဒီအီမီခင်ကဘာမြေကြီးပေါ်၌လက်ဒီကျွတ်လောင်ဒီကျွတ်တို့ဖြင့်နေထိုင်ကြရာ၌မထူးခြားကြတို့တော်ညာလဲကာလာတရားကိုနားလည်နိုင်ခြင်းစွန့်ရည်နိုင်မှု1886ခုနှစ်တုန်းကလိုပင်ဘလောက်ပြည့်ကြံခဲ့တယ်လဲသင်သိပါသလားအာဂါသအဟွမ်း The Fear of Space ဤမာယာသည်လူဤအတ္တိတရားကိုနှုံနဲ့စေကြောင်းသတိထားပါအထွေခေါ်အတ္တိတရားနှင့်တန်ဖိုးတို့သည်မိခင်ဖခင်တို့ခွန်ကြွေးတော့အစာဖြစ်သည်ဟုခံယူသည်မြကာလပတ်လုံးလူဖြစ်ကြမည်မဟုတ်တကယ်တော့ဖန်တီးခြင်းသည်ဓာတ်တော်ပမာရက်ဆက်လိုက်ရလက်ကမူရေတကွန်ပမာရေရောလာသည်အုံဆရာများသည်ရှေးဘဝေတ္တိကပင်ရှိခဲ့ကြယုံခဲ့ကြ၏သို့သောတော်ဖလာ၏တတိယလိုင်းပေါ်၌တညင်ငိမ့်စီစဉ်တော်မူဖီတာထရက်ကာတို့ပေါ်ပါတို့၏ပွင့်လင်းလွတ်လပ်သောပညာလူအဖွဲ့စည်းကုန်မှုမမ်းမုတ်ဖန်ဆင်း၍ရနိုင်မည်မဟုတ်ဒါကတော့ဧကန်တရားဖြစ်အနောက်တိုင်းတသနာသမိုင်းတွင်ခရစ်နှစ်900စုမှသည်15ရာစုအထိဖြစ်သောကာလအပိုင်းခြားကိုကိုယ်ကယုံကြည်မှုခေတ် The Age of Belief ဟုသတ်မှတ်ကြ၏မြက်ကန်းယုံစားမှုအောက်၌ရှင်သန်ပွင့်လင်းမှုမရှိခဲ့တည်ထွင်ဖန်တီးမှုစိတ်သုံးခဲ့အတတ်ပညာအတွေးခေါ်ရက်ဆိုင်ခဲ့ထို့ကြောင့်အမှောင်ခေတ် Dark Age လူသားတို့၏ယဉ်ကျေးမှုခါယိုကျိုးခဲ့ရသည်ယနေ့ခေတ်ကမူဝေဖန်ပိုင်းခြားခွဲခြမ်းစိတ်ဖြာခေတ် The Age of Analysis သို့သောအတွေးခေါ်အမျိုးမျိုးတွေးရရှက်တင်ရောင်းတော့နေသည့်ရှုပ်ထွေးတော့ခဲ့ The Age of Complexity ဤခေတ်တွင်လူသမိုင်းဤမောင်းနေအားအကြောင်းတရားသည်ကာယခွန်အားမဟုတ်ဝေဖန်ပိုင်းခြားမှုဖြင့်စောက်တည်အပ်သောဉာဏ်ဆွမ်းအားဖြင့်အသိပညာဖြင့်အသိပညာနှင့်ရှင်ရွေ့တာလင်းကာလတရားကိုချင်းကပ်နားလည်နိုင်မည်ကိုသင်ခံယူအပ်၏လူသည်အချိန်ကာလအတွင်း၌ရှိသလားသို့ဒီမဟုတ်အချိန်ကာလသည်လူအထက်၌ရှိသလားဒီကိစ္စသည်သင်အပေါ်မူသည်အချိန်ကာလသည်ပုဂ္ဂလလူသားတို့၏ဗဟိတသဘောလောအဇ္ဇတသဘောလောဒါလည်းတင့်အပေါ်မူတည်လူအများစုသည်အချိန်ကာလ၏ဝါမျိုးချင်းခံရကလောကမှအပြစ်တိုင်ပြောက်ွယ်သွားကြ၏သို့သောမဟာလူသားအချို့အတွက်မူအချိန်ကာလသည်ချွင်းချက်သူတို့ကိုသူနှင့်အတူရှင်သန်ခွင့်ပေးထား၏သူတို့၏ခန္ဓာသည်ပြည့်ပြည့်သွားတော်လဲသူတို့၏အသည့်သူတို့ပညာသူတို့၏လက်ရာသူတို့၏လှုပ်ဆောင်ချက်များသည်အချိန်ကာလနှင့်အတူရှင်သန်နိုင်ကြသည်အချိန်ကာလဤကန့်သက်ချက်ပေါင်းကိုကြော်လွန်မှုထာဝရသဘော eternity အစုံးမဲ့ကာလသဘောသည်၎င်းတို့တွင်တက်ဝင်လာကြ၏ထိုသူကသမိုင်းနှင့်အတူရှင်သန်နိုင်စွမ်းရှိသောလူသားထိုလူသား၏လှုပ်ဆောင်ချက်ကအားလုံးအကျုံးဝင်လှုပ်ဆောင်ချက်ထိုလှုပ်ဆောင်ချက်၏မူလစင်မြေကတတနာကန္တဝင်မောင်ချီတက်1968နေရှိ1844မှ1900ဖရက်ဒရစ်နီရှေဂျာမန်တဒနာပညာရှင်နှင့်ယဉ်ကျေးမှုဝေဖန်ရေးဆရာအသက်9နှစ်သားအရွယ်တွင်ဖခင်ကွယ်လွန်ပညာရေးတွင်ထူးချွန်အသက်24နှစ်သားအရွယ်၌ပင်ဂန္ဓဝင်ဘာသာစကားပါမောက္ခဖြစ်ခဲ့ဂျာမန်၏မကောင်းသောကြောင့်1889ခုနှစ်တွင်အလုံးမအနားယူခဲ့သည်သူ၏ထင်ရှားသောတဒနာစာပေများ The Bed of Tragedy 1882 The Spoke Zarathustra 1883မှ1891 The Gay Science 1882နဲ့1886 Beyond Good and Evil 1886 The Genealogy of Morris 1889သူ၏အတွေးခေါ်များသည် Modern Death Psychology နှင့်ခေတ်သစ်ဖြစ်တည်မှုဝါဒတို့အပေါ်များစွာဩဇာပြုလွှမ်းမိုးခဲ့သည်နေရှိ Zarathustra နေရှိဟူသည်စာပေပညာရှင်လောတဒနာတွေးခေါ်ရှင်လောပိုင်းခြားနိုင်ဖို့အတော်ခက်ပါသည်သူသည်ဂျာမန်ဘာသာစကားတွင်ကဝိတစုဖြစ်ခေပြိုင်နောက်တိုင်းတဒနာကိုဆွေးနွေးလျင်သ
ကဘာကျော်စာရေးဆရာကြီးများဖြစ်ကြသောဘာနဲ့ရှောတီယိုရိုဒရိုက်ဇာဂျယ်လန်တန်တို့အပေါ်တွင်နေရှိအော်စာတက်ရောက်မှုသည်ကြီးမားခဲ့။ထိုနည်းတူမျက်မှောက်ကဘာကျော်တဒနာဆရာကြီးများဖြစ်ကြသည့်ရန်ဘော့ဆက်ကမ်ယူအိုဒေဂါအီဂါဆေရိုဒီလည်းနေရှိ၏လောင်းရေးမိခဲ့ကြသူများဖြစ်။စာပေနှင့်တဒနာနယ်ပယ်ကိုကျော်လွန်၍လက်တွေ့နိုင်ငံရေးသမားများဖြစ်ကြသောဖက်စစ်ခေါင်းဆောင်မူဆိုလီနီနှင့်ဟစ်
ဆုံးကဇာရာသူစရာနေရှိဇာရာသူစရာရင်အဓိကအကြောင်းအရာ၃ရပ်ပါဝင်အာနာဆွာရလိုမှုစိတ်ဇောဆန္ဒတန်ဖိုးများကိုပြန်လဲတန်ဖိုးဖြတ်ခြင်းနှင့်ထာဝရတန်တရာလည်မှုအယူဝါဒတို့ဖြစ်နေရှိအလိုရလူဘဝသည်အာနာဆွာရလိုသောစိတ်ဇောဆန္ဒကြောင့်ရှင်သန်နေခြင်းဖြစ်ယင်းဆန္ဒသည်ဘဝ၏အနှစ်သာရဖြစ်သည်လူသားဟုသည်မိမိကိုမိမိဖန်တီးနိုင်ရမည်မိမိအနာဂတ်ကိုမိမိဘာသာမိမိလွှမ်းမိုးထိန်းချုပ်နိုင်ရမည်ဟုသောပြင်းပြထက်သန်သောခံစားချက်သည်ယင်းစိတ်ဇောဆန္ဒကိုကိုးစားပြုပေသည်အနာဂတ်ကိုလွှမ်းမိုးထိန်းချုပ်ရရင်လူများစုလက်ခံထားရှိသောတန်ဖိုးများစံနှုန်းများသည်ပြည့်စုံမှုမရှိသည်ကိုတွေ့ကြုံရင်ဆိုင်ရမည်ဖြစ်ပြီးတန်ဖိုးသည်များနှုံးဆန်သည်များကိုမလွဲမသွေဖော်ဆောင်ချမှတ်ပေးရမည်သာဖြစ်မရှိအလိုရအာနာဆွမ်းအားနှင့်တန်ဖိုးသည်များဖော်ဆောင်ဖန်တီးမှုတို့သည်မိမိဘာသာမိမိပဂတိကောင်းမြတ်နေသောတရားများဖြစ်ကြသည်ယင်းတို့တွင်နောက်ဆုံးဏီကုန်းဟုသည်မရှိယင်းတို့သည်အနာတိအနန္တသဘောဖြစ်အဆုံးမရှိထို့ကြောင့်လောကရှိလူတိရိစ္ဆာန်အရာဝတ္ထုကြေတနာများသည်ဏီကုန်းကံပတ်အဆုံးသက်သွားသည်ဟု၍မရှိယင်းတို့သည်တစ်ချိန်ချိန်တွင်တေဆုံးပြည့်စည်ငုံရှိုးသွားကြတော့လေနောက်တစ်ချိန်ချိန်တွင်ပြန်လည်မွေးဖွားပေါ်ပေါက်လာကြမည်သာဖြစ်အရာရာတိုင်းသည်ထာဝရတန်တရားလည်မှုသဘောကိုဆောင်ယူကြသည်ဟုနေရှိကခံယူလေသည်ယင်းအကြောင်းအရာ၃ရပ်ကိုနေရှိသည်ဇာရာသူစရာကထာတွင်အနုပညာမြောက်စွာဖွဲ့ဆိုတင်ပြခဲ့သည်ဤသို့ဖွဲ့ဆိုရရင်နေရှိသည်ဥပမာပုံဆောင်ချက်များနမိတ်ပုံများဥဒဟာယုံပုံစံတင်ကိတာများကိုကျွဲဝစွာသုံးခဲ့ထို့ကြောင့်ဇာရာသူစရာကထာသည်ရိုးရိုးစကားပြေအဖွဲ့ထက်ကပြလင်္ကာရှေကြီးတစ်ပုဒ်ဖြစ်သည်ဟုဆိုကြခြင်းဖြစ်သည်ဇရသူစရာကထာအပိုင်း1အဓိကအကြောင်းအရာမှာပုဂ္ဂလလူသားသည်မိမိကံကြမ္မာကိုမိမိဘာသာမိမိဖန်တီးနိုင်သည်ဖန်လဲဖန်တီးရမည်ဟုသောအချက်ဖြစ်ပေသည်ပုဂ္ဂလလူသားသည်လက်ရှိပစ္စကဘဝတွင်၎င်းမိမိမျှော်မှန်းတွေးတင်ထားသည့်အနာဂတ်ဘဝတွင်၎င်းမြည်တုထမ်းမှမြည်သည့်အကူအညီကိုမျှမျော်လင့်စရာမရှိမျော်လင့်ရင်မရမိမိဘဝမိမိဘာသာဖန်တီးရမည်လူသည်မိမိဘာသာမိမိကိုယ်ကိုဖော်ဆောင်ဖန်တီးသည် man makes himself ဟူ၍ဖြစ်သည်အပိုင်းတဲ့အဖွင့်တွင်လူသူလေးပါကင်းဝေးရာတောတောင်တဲ၌စနေတာကမ္မထံဘဝနာစီပြန်ကျင့်ကြံအားထုတ်ခဲ့သူဇရသူစရာနှင့်စတင်တွေ့ဆုံရသည်သူ၏အပေါင်းဖော်နှစ်ဦးမှလင်းယုံငှက်တကောင်နှင့်မွေတကောင်ဖြစ်လင်းယုံငှက်မှာတတ္တိသင်္ကေတဖြစ်ပြီးမွေမှာပညာ၏အမှတ်လက္ခဏာဖြစ်သူစနေတာကျင့်ကြံအားထုတ်၍ရရှိခဲ့သောပညာဉာဏ်အသိဉာဏ်များကိုလူသားတို့အားသင်ကြားဖြန့်ဝေပေးရန်ဇရသူစရာဆုံးဖြတ်ထို့ကြောင့်တောင်ပေါ်မှသည်မြို့ပြကြီးရွာများစီသို့ဆင်းလာခဲ့သည်တောင်ပေါ်မှအစင်းလန်းတွင်သူတော်စင်တစ်ပါးနှင့်ဆုံရသည်သူတော်စင်ကလူသားများကိုကုညီဖို့နီးလန်းမှလူသားများနှင့်ခက်ခဲခဲနေထိုင်ပြီးမေတ္တာပို့ဆုတောင်းပတနာပြုကာကဲတင်ရန်ဖြစ်သည်ဟုမိန့်ဆို၏ဤနေရာတွင်နေရှိကသူ၏အဓိကအတွေးမြင်တရက်ကိုချပြ၏လူသားသည်မြည်သည့်တဘာဝလုံးအကူအညီ supernatural ဟက်ကိုမျှမျောလင့်စရာမရှိပေအဘယ်ကြောင့်ဆိုသောဖျားသခင်ကော့သည်တည်ဆုံးသွားပြီဖြစ်တော်ကြောင့်ဒီထို့နောက်သူတော်စင်နှင့်ဇရသူစရာတို့သည်တလန်းစီခွဲထွက်ခဲ့ကြသည်ဇရသူစရာသည်အနိကတ်ဆုံးမြို့တစ်မြို့သို့ရောက်လာ၏မြို့သူမြို့သားတို့သည်ကြိုးတန်းလမ်းလျှောက်ပွဲကြည့်ရန်ဆူယုံနေကြ၏ဇရသူစရာကမြို့သူမြို့သားများအားဤသို့ပြော၏ကျွန်ုပ်အသင်တို့အားစံထားအပ်သူလူထက်လူအိုဗာမန်အကြောင်းသင်ကြားပေးမည်တကယ်တော့လူသားတို့သည်လူထက်လူဖြစ်နိုင်သူကြီးပဲဖြစ်၏လူဒီမြောက်မှဆင်းသက်လာပြီးစင်ကဲတိုးတက်လာသောတတဝါဖြစ်သို့သောအချို့လူသားများသည်ယခုထက်တန်အောင်မြတ်ဘုရားမှလှမ်းတက်နိုင်ခြင်းမရှိကြထို့ပြင်လွတ်မြောက်မှုသည်ယခုလက်ရှိဘဝ၌မရနိုင်နောက်ဘဝ၌သာရရှိနိုင်သည်ဟု၍သင်ကြားလမ်းညွှန်သူဆရာတုဆရာရောင်များ၏အစိတ်ခတ်ခြင်းကိုလည်းလူသားသည်ခံစားနေရသည်ဟုဇရသူစရာကရှင်းပြ၏သို့သောလူထုပရိသတ်ကနားမလည်နိုင်ရှာဇရသူစရာ၏သင်ကြားချက်ကိုခံယူနိုင်ရန်အစဉ်သင့်မဖြစ်ကြသေးပေဇရသူစရာသည်ကျိုးရန်လန်းလျှောက်သူအကြောင်းကိုပြောပြနေသည်ဟုသာထင်မြင်ကြလေသည်လက်ရှိယုံကြည်ချက်များသည်မှားရင်းချက်များသာဖြစ်သည်ဟုသဘောမပေါက်မချင်းဤလူသားများသည်မိမိ၏တင်ကြားချက်ကိုမခံယူနိုင်ကြောင်းဇရသူစရာသိမြင်လိုက်
ကျိုးတဲ့မော်ကလူကိုအားကြပြီးမြေပြင်ပေါ်မှာဘလို့လဲရှောက်အောင်မသိသူတွေပါလားလောကမှာဘလို့ရှင်သန်နေထိုင်ရမည်ကိုမသိကြသူများကိုမိမိတွေ့နေရပါလားဟုဇာရာသူစရာကမှတ်ချက်ချမိကျိုးတဲ့လဲရှောက်ပြသူသည်ကျိုးတဲ့ပေါ်မှာခြေချော်လင်းကြပြီးတေဆုံးသွား၏ဈေးလေကောင်းတွင်ဇာရာသူစရာနှင့်အလောင်းကောင်သာကျန်ရစ်သည်လူထုပြိတ္တအလုံးကမရှိတော့ပြီအလောင်းကောင်ကိုငယ်ဆောင်ရစ်ပင်ကြည့်ဖို့မရကြတော့ပြီငါနဲ့မတူသူတွေငါကိုနားမလည်နိုင်သူအမိုက်အမဲတွေနဲ့ငါတွေ့ထားတဲ့အမှန်တစ္ဆာတရားကိုဆက်ဆက်ပေးဖို့ဆိုတာလွယ်မဲ့လို့မဟုတ်ပါလားဒီဆက်ဆက်မှုဟာအဓိကပြဿနာပါလားဟုဇရာသူစရာသဘောပေါက်လိုက်၏တိုးတော့သူ၏အဋိဌံကပြက်ပြက်မသွားပြီငါဟာလူသားတွေကိုသူတို့ရဲ့ဖြစ်တည်မှုအကြောင်းသင်ကြားပေးမယ်လူအမောင်တိုင်းအတွင်းမှာထွန်းလင်းတောက်ပနေတဲ့အလင်းထက်လူထက်လူအိုဗာမန်အကြောင်းသူတို့နားလည်စေရမယ်တို့ရရင်လူများစွာကိုမူသင်ကြားပေး၍ရနိုင်မည်မဟုတ်တို့ကြောင့်ဇာရာသူစရာသည်လက်ရွေးစင်တပည့်အနေငယ်ကိုရွေးချယ်ပြီးတင် जा ပြေဆုံးဖြတ်၏အပိုင်းတစ်နောက်ပိုင်းတွင်နရှေသည်သူ့ခေတ်သူ့အခါကလူများအကြောင်းကိုဝေဖန်သုံးသပ်ခဲ့၏လူများစုကြီးသည်အိမ်မောကြနေသူများဖြစ်အဘယ်ကြောင့်ဆိုသောသူတို့သည်တွေးတောဆင်းစားဝေဖန်သုံးသပ်မှုမပြုလိုကြသည့်အတွက်ကြောင့်ဖြစ်ထိုသူတို့သည်လူသားဖြစ်မှအသက်ဝိညာဉ်မဲ့အရာဝတ္ထုများဖြစ်သောနေလျှောကြဆုံးသွားကြတော့၏ရှင်လျက်နှင့်သေဆုံးနေကြသောသူများဖြစ်ကြပေသည်စေစစ်မှုလူသားအများစုသည်ဖြစ်လျက်ဘဝတွင်ဖက်တွင်မိခို၍မိမောနေခြင်းအဖြစ်မိမိဘဝသည်လုံခြုံချမ်းမြေ့လိမ့်မည်ဟုမှတ်ယူကြ၏တနည်းအားဖြင့်သူတို့သည်လက်ရှိဘဝတွင်အိပ်ပျော်လိုက်ခြင်းဖြစ်သည်ဤဒီမှာလူဘဝအရှင်သန်မှုရဆိုင်သွားခြင်းဖြစ်ပြီးလူဘဝမှထွက်ပြေးကြခြင်းသာဖြစ်သည်ဟုနေရှိကပြစ်တင်ရှုံချခဲ့လူဘဝကိုစွန့်ခွာထွက်ပြေးခြင်းနောက်တစ်မျိုးကယုတ်ခနာကိုယ်ကိုပြစ်ပင်မုန်းတီးပြီးစိတ်ဝိညာဉ်ကိုချစ်မြတ်လို့ရမည်ဟုသောပြဉ္ညာတတ်မှတ်ချက်ကိုလက်ခံခြင်းဖြစ်စစမှုစိတ်ဝိညာဉ်ဟူသည်ခန္ဓာကိုယ်၏အစိတ်ပိုင်းမျှတာဖြစ်အစိတ်ပိုင်းကိုချစ်မြတ်နိုးခြင်းထက်တစ်ခုလုံးကိုအလေးထားချစ်မြတ်နိုးခြင်းကပို၍သိမြတ်မည်ဖြစ်ထို့ကြောင့်ခန္ဓာကိုယ်ကိုဘေးဖယ်၍စိတ်ဝိညာဉ်ကိုအလေးထားချစ်မြတ်နိုးခြင်းကဘဝကိုစွန့်ခွာခြင်းတစ်မျိုးသာဖြစ်သည်ဟုနေရှိကယူဆခဲ့ပေသည်နောက်တစ်မျိုးသောစွန့်ခွာခြင်းကလူဘဝသည်ဆင်းရဲဒုက္ခအထွေထွေဖြင့်ပြည့်စည်နေသည်ဟုသောယုံကြည်မှုဖြစ်လူဘဝဖြစ်တည်မှုအစစ်မှန်ကိုမရနိုင်ရှာသူများသာလျှင်မိမိကိုမိမိဆင်းရဲဒုက္ခတွင်နေနေသူဖြစ်သည်ဟုခံယူပေမည်။ဆံပြုတ်အပ်သောလူသားဖြစ်သည်။လူထက်လူအိုဗာမန်ကမူမိမိသည်ဆင်းရဲဒုက္ခခံစားနေရသူဖြစ်သည်ဟုမြည်သည့်အခါမျှမှတ်ယူလိမ့်မည်မဟုတ်ပေ။နေရှိအလိုရမူလူဘဝသည်တိုက်ပွဲဤတစ်ပွဲစစ်ပွဲကြီးတစ်ပွဲဖြစ်၏။ဘဝစစ်ပွဲသည်လူသားတို့တွင်ရှိသောအကောင်းဆုံးအရည်အသွေးထက်မြတ်မှုများကိုထုတ်ဖော်မှတ်ကြောက်တင်ပေ၏။ထိုစစ်ပွဲတွင်ကိုယ်တိုင်ဝင်ရောက်ဆင်နွှဲနိုင်မှသာမိမိအရည်အသွေးများသည်တောက်ပြောင်လာနိုင်ထို့ကြောင့်လဲနေရှိကစစ်ပွဲတွေကိုပပျောက်စေတာကောင်းတဲ့အကြောင်းအရာဖြစ်တယ်လို့သင်ကပြောဆိုပေးလိမ့်မယ်ကျွန်ုပ်ကမူအကြောင်းတရားတွေကိုတန့်စင်ဖြစ်ထွန်းစေတာကောင်းတဲ့စစ်ပွဲတွေဖြစ်တယ်လို့ပြောရပေးလိမ့်မယ်ဟုဆိုခဲ့ပါသည်လူဘဝမှာစွန့်ခွာထွက်ပြေးမှုနောက်တစ်မျိုးကတန့်စင်စင်ကြယ်မှုကိုဘဝဤနှုံးဆန်ဖြစ်ထားရှိကိုးကွယ်ခြင်းဖြစ်လူတစ်ဘဝအပြင်ပေါ်ထွက်လာသောသွေးသားတောင်းဆိုမှုကာမဂုဏ်ခံစားမှုဆန္ဒကိုညှင်းပယ်ခြင်းသည်လူဘဝဤပုံမှန်ဖြစ်စဉ်ကိုထိမ့်ချုပ်တားဆီးလိုက်ခြင်းဖြစ်ထို့ကြောင့်ကာမတဏ္ဏဆန္ဒကိုဘာမျှညှင်းပယ်ဆန့်ကျင်စရာအကြောင်းမရှိပေ။တို့ရရင်တခုတော့သတိထားရပေမည်။ယင်ကမိမများသည်အစစ်အမြန်ဆုံးအဖြစ်လူတဝက်တိရစ္ဆာန်တဝက်ပေါင်းစည်းထားသောတတ္တဝါများဖြစ်သည်ဟုသောအချက်ဖြစ်။သူတို့၌ဂုံတင်စရာဆို၍သူတို့နှင့်ယောက်ျားများအကြရှိကာမဆန္ဒအချစ်ကိစ္စသာရှိပေသည်။အားလုံးသောဖန်တီးချက်များသည်အချစ်ရလဒ်များသာဖြစ်ပေသည်။ထို့ကြောင့်မိမများအတွက်ကုံယူစရာကြီးကျယ်စရာဆို၍အချစ်သာရှိသည်ဟုဇရာသူစရာကဆိုပေသည်။ယောက်ျားတဦးအတွက်မူယောက်ျားဆက်ဆက်အေကံဖြစ်ဖို့အတွက်လိုအပ်ချက်နှစ်ရရှိ။အန်ဒီရဲ့ဒိန်ဂျာနှင့်လှုပ်ရှားကစားခြင်းဖလေတို့ဖြစ်။မိမသည်အန်ဒီရဲ့အကြီးမားဆုံးကစားစရာ The most dangerous plaything ဖြစ်သည်။ထို့ကြောင့်လည်းယောက်ျားများကစိတ်ဝင်စားကြခြင်းဖြစ်။ယောက်ျားတို့သည်စိုးသွက်မှုအဆင့်၌သာရှိကြ၏။မိမများကမူထိုအဆင့်ကိုကျော်လွန်၍စိုးရိမ်ကောက်ကျစ်ကြ၏။ထို့ကြောင့်မိမများသည်အနေရကြီးမားကြခြင်းဖြစ်ယောက်ျားသည်မိမကိုလုံးဝနလန့်မထူအောင်နှိတ်ကွက်သောနီးတာရှိ၏ဟုဇရာသူစရာကညွှန်ကြားပေသည်အထွေကြုံဆုံလွင်ကြွားသူမိမအိုကြီးတို့သည်ဇရာသူစရာနှင့်မိမတို့အကြောင်းပြောဆိုဆွေးနွေးကြပြီးနောက်သင်ဟာမိမတယောက်နှင့်တွေ့တော်မယ်ဆိုရင်ကြာပေါ်တစ်ချောင်းဆောင်သွားဖို့တော့မမေ့လေနဲ့ဟု၍အကြံပေး၏အပိုင်းတစ်ဏီကုန်းပိုင်းကိုနိရှေးသည်လူသားတဦးဘလို့တည်တင့်တယ်လဲဟုသောတည်ခြင်းပြဿနာကိုတင်၍အဆုံးသတ်ခဲ့လူသားတဦးမြည်တော့တည်တင်းတယ်လေမိမိဘဝပြီးဆုံးပြည့်တဲ့အချိန်တွင်တည်တင်း
တို့တော်လူသားတို့အနေဖြင့်ပြည်ပြေဆုံးမှုဘဝကိုဘယ်တော့မှမရနိုင်တော့ဟုဆိုပါလင်စစ်ပွဲတစ်ပွဲတိုက်ပွဲတစ်ပွဲတွင်တိုင်ရင်ခိုင်ရင်သိရတာအကောင်းဆုံးဖြစ်မိမိသေးခြင်းသည့်အချိန်တွင်သိဆုံးရတာအကောင်းဆုံးဖြစ်ဟုဇရာသူစရာကမိန့်ဆိုပေသည်ဇရာသူစရာအပိုင်းတစ်ကိုနေရှိကအောက်ပါစာပိုက်ဖြင့်ညီကုန်းချုပ်ပေးခဲ့သည်နဗျာများအားလုံးသိဆုံးသွားကြပေပြီယခုလိုကြီးကျယ်လာသောနေ့လယ်မွန်းတဲ့အချိန်ကာလတွင်လူသားအလုံးအတွက်လူထက်လူထူးချွတ်သူ overman ရှင်တန်ဖြစ်တည်လာရန်ကျွန်တို့တို့လူသားများကအလိုရှိနေပေပြီထူးချွတ်သူ overman သည်ကျွန်တို့၏လူသားများ၏နောက်ဆုံးမျှော်လင့်ချက်ဖြစ်ပေတော့သည်ဇရာသူစရာအပိုင်းနှင့်တွင်နှရှိသည့်တကောကြီးလိုသောဆန္ဒဝါအာနာဆွဲအားရယူလိုမှုစိတ်ဇောဆန္ဒ well true power နှင့်ထူးချွတ်သူလူထက်လူ overman ယူဆတို့ကိုဆက်လက်ဖွင့်ဆိုပြခဲ့သည်သူကျွန်သူအိုဗာမန်သည်ဖျားသခင်ဂော့ကဲ့သို့လူသားတို့တီထွင်ဖန်တီးထားသောစိတ်ကူးရင်သဘောမဟုတ်ဤလောကဤကမ္ဘာတွင်လူသားမျိုးနွယ်အတွင်းတကယ်ရှိတကယ်ဖြစ်နိုင်သောဖြစ်တည်မှုဖြစ်သူကျွန်သူလူထက်လူဖြစ်ရန်လက်ရှိခံယူထားသောခံယူချက်အမှားများကိုခြေဖြတ်ပယ်ဖျောက်ပြရပေမည်ယင်းခံယူချက်အမှားများ၏အဓိကအကြောင်းခံတရားမှာအရာရာကိုတနာခယူနာထားခြင်းဖြစ်သူကျွန်သူလူစွမ်းကောင်းသည်မိမိရည်ရွယ်ချက်အတွက်မိမိအသက်ကိုပေး၍စွန်စားရန်ဝန်မလေးသလိုအခြားသူများကိုလည်းစည်းပြစ်ဖို့လက်မနေသူဖြစ်သည်အမှန်စင်စစ်ဘာသာရေးအစွန်းရောက်အစွဲကြီးသူများသည်အတွေးမှအယူမှတို့၏လက်သက်တရားခံဖြစ်သူတို့သည်မိမိတည်ဆုံးခြင်းကိုသူတို့အားထားယုံကြည်ရာဘုရားသခင်၏ကောင်းချီးမင်္ဂလာဖြင့်မှားယွင်းစွာမှတ်ယူထားကြ၏တကယ်တော့သူတို့သည်သူတို့ကိုကယ်တင်ထားသည်ဆိုသောဘုရားသခင်၏လက်ထဲမှပြန်လည်ကယ်တင်ရမည်တနာစရာတတဝါများသာဖြစ်သူတို့သည်မတိမချမရေရာသည့်နောင်ဘဝတွင်ရရှိမည်ချင်းမြောက်မှုကိုအချင်းအနည်းမဲ့မျောလင့်ဆောင်စားနေသူများဖြစ်လက်ရှိပစ္စကလူဘဝတန်ဖိုးကိုမခံယူနိုင်ကြသူများဖြစ်ထိုလူစားမျိုးသည်ရှင်ရက်နှင့်သေဆုံးနေကြသူများသာဖြစ်အဖြစ်မရှိသူလူနယ်လက်ဘိန်းတုံးများဖြစ်လူသားအများစုဝါလူအုပ်စုကြီးသည်ဤသို့ယုံရင်ပျက်စီးနေသူလူအဖြစ်မတန်သူများသာဖြစ်ထိုသူများကိုမြင်တွေ့ဆက်ဆက်နေရခြင်းသည်လူသေးကောင်းအ í အရွယ်များကိုမြင်တွေ့နေရတကယ်တော့ပင်ဖြစ်သည်ဖြင့်ဩဂလီဆန်စရာနော်ဆရာပင်ဖြစ်တော်သည်ဟုဇရာသူစရာကမိတ်ဆွခဲ့ပေသည်သူကျွန်သူလူစွမ်းကောင်းကမူလူများစုကြီးနှင့်လုံးဝဆန့်ကျင်ဘက်ဖြစ်သူသည်လက်ရှိဘဝကိုတန်ဖိုးထားသူဖြစ်မိမိအတ္တဘဝလွတ်လပ်မှုသည်သာမိမိအတွက်ကောင်းမြတ်မှုဖြစ်သည်ဟုခံယူသူဖြစ်မိမိဘဝကိုမြည်သည့်အကူအညီအဆောက်အအုံမှမျှမပါဘဲမြည်သည့်ပြဋ္ဌာန်းချက်မျှမရှိဘဲမိမိဘာသာမိမိတည်ဆောက်နိုင်သူဖြစ်ကိုယ့်ကိုယ်ပြဋ္ဌာန်းနိုင်သူဖြစ်ထို့ကြောင့်သူသည်မိမိကိုမိမိပြဋ္ဌာန်းခံအဖြစ်ခံယူမိမောနေကြသောလူများစုကြီးများနှင့်လုံးဝကွာခြားသူဖြစ်ပေသည်လူအလုံးသည်တာတူညီမျှမှုသဘောဝါတူညီမှုသဘောရှိသည်ဟုသောအယူအဆကိုနှရှိကလက်မခံပေထူးချွန်သူသည်တာမန်သူလိုငါလိုလူသားနှင့်လုံးဝမတူသူဖြစ်တာမန်လူသားတို့မှတ်ယူယုံကြည်ထားသောကောင်းခြင်းဆိုခြင်းသဘောတို့ကိုကြော်လွန်နေသူဖြစ်လူအချင်းချင်းအတူတူပါဟုဟောကြားသူများသည်အမှန်တရားမှသိဖြစ်နေသူများဖြစ်သူတို့သည်မိမိပြောခြင်းဆိုခြင်းဒီများကိုလူများကယူတဆိုင်နားထောင်ဈေးအံတော့ငါလိန်လေဟောပြောနေကြသူများသာဖြစ်သည်ဟုနရှိကဇရာသူစရာမတဆင့်ပြောကြခဲ့ပေသည်အမှန်စင်စစ်မူလူသားအများစုသည်အဟိတ်တိရိစ္ဆာန်နှင့်ဘာမှမချားနာကြပေမွေးဖွားကြ၏အိတ်ကြစားကြကာမဂုဏ်လိုက်စားကြ၏ထို့နောက်ကြီးပြင်းရင်ရောတိတ်ဆုံးကုန်ကြ၏လူသမိုင်းတွေမှတ်မှတ်ထင်ထင်ဘာမှတင်မကြံခဲ့ကြပေသူကျွန်သူလူထက်လူအိုဗာမန်ကမူထိုသူတို့နှင့်လုံးဝချားနာပေသည်ဥပမာစစ်ဘီယံနပိုလီယံရောမအီဂရစ်ဂျူလီယက်စီဇာဂျာမန်စာရေးဆရာကြီးဂါထေးစသူတို့ဖြစ်ကြ၏ထို့သူတို့သည်မိမိတို့၏တကောအလိုဆန္ဒကိုလက်တွေ့အကောင်အထည်ဖော်နိုင်စွမ်းရှိကြ၏ထို့ကြောင့်သူတို့သည်တကောကြီးလိုဆန္ဒ၏အစေအပါများမဟုတ်ပါယင်းဆန္ဒ၏အရှင်သခင်များသာဖြစ်လာကြပေသည်ထို့သူတို့သည်သူတစ်ပါးဖောက်ပြီးသားလမ်းအဟောင်းပေါ်မှမေးလျှောက်ခဲ့ကြသူများမဟုတ်ကိုလန်းကိုဖောက်ရှောက်နိုင်ခဲ့သူလှမ်းတက်နိုင်ခဲ့သူများသာဖြစ်ထို့ကြောင့်ထူးချွန်သူဟူသည်လမ်းသစ်ထွင်သူဖြစ်သည်ဟုနေရှိကဆိုခဲ့ပေသည်မိမိတကိုးကြီးလိုသောဆန္ဒကိုလမ်းသစ်ထွင်၍အကောင့်ထဲဖော်နိုင်သူထူးချွန်သူသည်စီစဉ်ဥစ္စာခွန်အားစွမ်းရည်ပြည့်စုံလာသူဖြစ်ထို့ကြောင့်ထူးချွန်သူသည်လူအများ၏အားထားမိခိုရာဖြစ်ပေသည်တာမန်လူသားတို့သည်မြင့်များချောင်းများဖြစ်ကြ၏ရင်းမြစ်ချောင်းတို့စည်းဝင်လဲလျောင်းရာကားပင်လယ်တီးဟူသောထူးချွန်သူဖြစ်ပေတော့သည်ဟုနေရှိကတင်စားဖွဲ့ဆိုခဲ့ပေသည်ဤသို့သောကမ္ဘာလောက၏အစစ်မှန်ဖြစ်တဲ့သဘောများကိုဇရာသူစရာမတပါမြည်တိလူသားများမသိမြင်ခဲ့ကြပေ။တိုးတော်ထူးချွန်သူတရေကောင်းများသည်ဤကဘာရင်ပေါ်ထွန်းပြီးဇရာသူစရာမြင်တိတလုံးမြင်တိလာပေလိမ့်မည်။
ရင်ထူးကျွန်းသူလူထက်လူသည်ကမ္ဘာလောကတစ်ခွင်လုံးကိုလွှမ်းခြုံစီမံကုကဲပေးမည်ဖြစ်ကမ္ဘာလောကတစ်ခုလုံးကလည်းသူ၏အစီအမံအတိုင်းလိုက်နာလှုပ်ရှားကြပေလိမ့်မည်ဤအမြင်အာရုံကိုရရှိလိုက်သောဇာရာသူစွာသည်မဲမောင်သောတောင်တန်းများ၏နောက်ကွယ်မှတဖြည်းဖြည်းပေါ်ထွန်းလာသည့်တသက်ဆသူရိယနေမင်းအလားအင်အားပြည့်ဖြိုးစွာဖြင့်ဤသို့ဟစ်ကြွေးလိုက်ဤနနခင်းသည်ငါ၏နနခင်းဖြစ်တော်သည်ငါ၏နေသည်စတင်ခင်းခြင်းရောက်ရှိလာပေပြီလူကြားထကြွကြလောကြီးကျယ်ခမ်းနားလာသောမဟာမွန်းတဲ့ချိန်ကဆက်ရောက်လာမည်မလွဲတည်ရွှေရုပ်စုံမဂဇင်း1993ခုနှစ်နိုဝင်ဘာလစာညွန်း F.N. Majil Masterpiece of War Philosophy Nietzsche's Textbook Zarathustra Tolstoy 1828 1910ကောင်လီယိုနီကိုလာယီဗစ်တော့စတိုင်းရုရှားမူးမက်မျိုးနွယ်ဖြစ်မွေးဖွားထင်ရှားသောစာရေးဆရာတွေးခေါ်ရှင်ဥပဒေပညာနှင့်အရှေ့တိုင်းဘာသာစကားများကိုလေ့လာသင်ယူခဲ့သို့သောတက္ကသိုလ်ဘွဲ့ကိုမယူခဲ့စစ်နှင့်ငြိမ်းချမ်းရေး War and Peace Anna Karenina ကဲ့သို့သောထင်ရှားသောဝိတ္ထုကြီးများကိုရေးသားခဲ့သည်သူ၏အဓိကကြာသောတဒနာစာပေများ What is at 1898-98A Confession 1880-84 Part of Life 1910 Tolstoy အနုပညာလူသားတို့သည်မိမိတို့၏အချိန်နှင့်လောအားဆွမ်းဆောင်မှုကိုအများဆုံးအသုံးပြုကြသည်မှာစိတ်ရေးကိစ္စမှလွဲပြီးအနုပညာကိစ္စအနုပညာဖန်တီးမှုများအထွတ်ဖြစ်ပေသည်ထို့အပြင်လူသားတို့သည်စစ်ပွဲများမှကဲ့သို့ပင်မိမိတို့ဘဝမိမိတို့အသက်ကိုအနုပညာအထွတ်ပေးလှူပူဇော်ကြသည်လူဖွဲ့စည်းတိုင်းကလည်းအနုပညာကိုအထူးတန်ဖိုးထားကြသည်ဦးစားပေးကြသည်အနုပညာပြတိုက်ကြီးများစာကြီးတိုက်များအနုပညာတက္ကသိုလ်များဇက်ယုံများစာအုပ်တိုက်ကြီးများအနုပညာပြခန်းများကိုခက်ခဲနာနာတည်ဆောက်၍ထိန်းသိမ်းကြသည်ဂုဏ်ယူကြသည်ဤသို့ဆိုလျှင်လူသားတို့အတွက်အရေးပါလာသောအနုပညာဟုသည်အဘယ်နည်းရုရှားစာရေးဆရာကြီးတော်စွမ်း၏အနုပညာဟုသည်အဘယ်နည်းဟုသောအနုပညာသဘောတရားဝါအနုပညာတဒနာကျမ်းအဖွင့်စကားဖြစ်ပါသည်တော်စရိုင်းဟုဆိုလိုက်ရင်စစ်နေငြိမ်းချမ်းရေးဝါဒန်ပီးစ်နှင့်အန်နာခရီနီနာကဲ့သို့သောကမ္ဘာစာပေ၏တူနိုင်မဲ့ယတ္တဝိတ္ထုရှေကြီးများကိုရှင်တွဲ၍သတိရမိကြသည်ယင်ဝိတ္ထုရှေကြီးများသည်လူသားတို့၏ယဉ်ကျေးမှုတတ်တန်းနှင့်အညီရှင်သန်နေမည့်အနုပညာလက်ရာယတ္တစာပေကဏ္ဍဝင်များဖြစ်သည်ထို့နည်းတူအနုပညာဟုသည်အဘယ်နည်းမှလဲကမ္ဘာတဒနာစာပေတွင်ကဏ္ဍဝင်ကျမ်းစုဖြစ်ပေသည်တော်စရိုင်း၏အဓိကရည်ရွယ်ချက်မှာအနုပညာ၏အနှက်အဓိပ္ပာယ်ကိုမှန်ကန်စွာသတ်မှတ်နားလည်နိုင်ရန်ဖြစ်ဤသို့နားလည်သိရှိပါမှအနုပညာအဆက်အမှန် General Act နှင့်အနုပညာအတွေ့အော Pseudo Act တို့ကိုခွဲခြားနိုင်ပြီအနုပညာမြောက်မှုကိုပိုင်းခြားနားလည်နိုင်ပြီဟုဒေါ်စရိုင်းကယူဆပေသည်ဒေါ်စရိုင်းအလိုအရအနုပညာဟုသည်ခန်းစားချက်များကိုရည်ရွယ်ချက်ရှိရှိဆက်သွယ်လိုက်ခြင်းဖြစ်အနုပညာလက်ရာဟုသည်အနုပညာရှင်တဦးတွေ့ကြုံခန်းစားရသည့်များကိုအခြားသူများမိမိကဲ့သို့ခန်းစားစေခြင်းကရည်ရွယ်၏ပေါ်ဆောင်ဖန်တီးလိုက်ခြင်းဖြစ်ဤသို့ဖန်တီးရရင်အနုပညာရှင်သည်အယောင်များအတန်များစကလုံးဝေါ်ဟာတာများဟန်ပန်အမူအရာများစသည့်ဆက်သွယ်မှုကြားကံများကိုအသုံးပြုကြသည်အနုပညာလက်ရာအနုပညာလက်ရာတစ်ရပ်ကိုဖန်တီးရရင်အောက်ပါလုပ်ငန်းရှင်များလိုအပ်သည်ဟုတော်စွမ်းကအဆိုပြုခဲ့သည်ပထမဦးစွာအနုပညာရှင်တဦးတွင်ပျော်ရွှင်ခြင်းဝမ်းနည်းခြင်းဒေါသဖြစ်ခြင်းမျှော်လင့်ခြင်းချစ်မြတ်နိုးခြင်းမုန်းတီးဆက်ဆုပ်ခြင်းစသည့်ကိုယ်ပိုင်ခန်းစားချက်များရှိရမည်ငင်းခန်းစားချက်များကိုအခြားသူများထံကူးဆက်ပြန့်နှံ့စေ၍မိမိကဲ့သို့ခန်းစားနိုင်စေရန်ရည်ရွယ်ချက်ရှိရမည်တနည်းအားဖြင့်မိမိခန်းစားချက်များကိုမျှဝေလိုသောဆန္ဒပြင်းပြင်းပြပြရှိရမည်ထို့နောက်ယင်းဆန္ဒကိုမိမိအတတ်ပညာဖြင့်အကောင့်ထည့်ဖော်ရမည်ထို့အခါဝိတ္ထုကဗျာတခြင်းပြဇက်ပကြီးပပုစသည့်အနုပညာလက်ရာများပေါ်ထွက်လာပေမည်အကယ်၍အနုပညာရှင်၏ဖန်တီးချက်သည်အောင်မြင်သွားပါလိမ့်လက်ရမြောက်အနုပညာဝါအနုပညာအဆက်မှန်ဖြစ်လာမည်ထို့အခါမိမိဖန်တီးချက်အနုပညာလက်ရသည်မိမိကိုပြန်၍မူလခံစားချက်များကိုပေးဆွမ်းနိုင်မည်ထို့ပြင်အခြားသူများပရိသတ်ကိုလည်းမိမိခံစားရတဲ့ကဲ့သို့ခံစားစေနိုင်ပေလိမ့်မည်ခံစားချက်ဆက်သွယ်မှုဝါဒတော်စရိုင်းအလိုအရအနုပညာ၏တကယ့်အနှစ်သာရမှာခံစားချက်ဆက်သွယ်ခြင်းဖြစ်ထို့ကြောင့်လဲသူနှင့်ခေပြိုင်ရတ္တပညာရှင်ဖာရွန်၏အနုပညာဟုသည်ခန်းစားချက်ဖော်ထုတ်ခြင်းဖြစ်သည်ဟုသောအမြင်လေအနုပညာခရီးလမ်းတစ်ဝက်ကိုသာနိမိခြင်းဖြစ်သည်ဟုတော်စရိုင်းကဆိုခဲ့သည်အနုပညာခရီးလမ်းဆုံးရောက်စေရန်အတွက်
Mimi can such a topo moody, a child to miatando, goose up pian and ziami who, so ready. Idopian toss righty, do ye can such a subtle muara, theory of communication of emotion go, dream yaki. Ditrain pandido nubina shene, can you do break the doja, can such a meow subtle baby, say by saying a bouncy moodyago, be a nido lay a madali, nubina said mamshi. Ido dog on ye lekanam she bali, me do dog lay a mea, nubina pilami hobby.အနုပညာအမိခံအနုပညာအတုရောင်တာဖြစ်ပေမည်အနုပညာအစစ်နဲ့အတုအနုပညာလက်ရမြောက်မမြောက်အနုပညာဖြစ်မဖြစ်ကိုညီတိနှုံးဆန်ပေါ်မူတည်၍ဆုံးဖြတ်နိုင်မည်နီတော်စွမ်းအားခန်းစားချက်ကူးဆက်ပြန့်နှံ့ခြင်းတည်းဟုသောနှုံးဆန်ဖြင့်တိုင်တာနိုင်သည်ဟုဆိုသည်အနုပညာရှင်၏ကိုယ်ပိုင်ခန်းစားချက်ပရိသတ်အတွင်းသို့ကူးဆက်ပြန့်နှံ့နိုင်လေလေအနုပညာမြောက်လေလေဖြစ်အနုပညာအစစ်မှန်ပုံမပြီးပြင်လာလေဖြစ်တို့ဆိုရင်ရင်းတို့ခန်းစားချက်ကူးဆက်ပြန့်နှံ့စေရန်အနုပညာလက်ရတရ၌မြည်တော်သောကိုယ်ရည်များလိုအပ်သည်။တော်စွိုင်းအလိုရအနုပညာရှင်၏ယုတ်တမှု sensitivity ခံစားချက်ကူးစက်ပြန့်နှံ့မှုကိုအဆုံးဖြတ်ပေးနိုင်သောအရေးအကြီးဆုံးဂုဏ်ရည်တစ်ရပ်ဖြစ်။အနုပညာလက်ရရင်ပေါ်ဆောင်ထားသောခံစားချက်ဝါပရိသတ်ကိုမျှဝေပေးသောခံစားချက်သည်လက်ရရှင်အနုပညာသည်ဤကိုယ်ပိုင်ခံစားချက်ဖြစ်ရမည်။ကိုယ်ပိုင်ကြုံတွေ့ရသောအရင်းခံကြသည့်ခံစားချက်ဖြစ်ရမည်။ယဉ်ခံစားချက်ကိုမူရင်းအတိုင်းမကွယ်မဝက်မချွင်းမချန်တင်ပြခြင်းသည်အနုပညာရှင်၏ယောတာမှုဖြစ်ထိုယောတာမှုကုံကိုထင်ဟပ်ထားသောအနုပညာလက်ရတရက်သည်ပရိသတ်ထံသို့ကူးဆက်ပြန့်နှံ့နိုင်မည်သာဖြစ်ဤသို့မဟုတ်ဘဲအငှားခံစားချက်များဥပမာချော်ကြားသောအခြားအနုပညာရှင်တို့၏ခံစားမှုလက်ရများကိုပုံတူကူးယူခြင်းသူတစ်ပါး၏ခံစားချက်ကိုထက်ဆင့်ခံစားဖော်ဆောင်ခြင်းကိုဖော်ထုတ်တင်ပြခြင်းသည်ယောတာမှုကင်းမဲ့သွားခြင်းဖြစ်ယောတာမှုကုံ၏မရှိပါကပရိသတ်တွင်ကူးဆက်ပြန့်နှံ့စေနိုင်မည်မဟုတ်ပေရင်တို့ထွက်ပေါ်လာသောလက်ရမှာလဲအနုပညာမြောက်မီမဟုတ်ပေ။တော်စွိုင်းကရင်တို့ကိုအနုပညာအတုရောင်ဟုဆိုပေသည်။ဤတို့သောအနုပညာရှင်၏ယောသားမှုဂုံရည်ပြည့်စုံုံနှင့်လက်ရမြောက်အနုပညာအစစ်မှန်သည်ထွက်ပေါ်လာနိုင်သလား။မဟုတ်ပါ။အနုပညာရှင်ကိုအဆုံးဖြတ်ပေးနေသည်မှာသူ၏ခံစားချက်တစ်ခုတည်းသာမဟုတ်။သူ၏တီထွင်ဖန်တီးနိုင်မှုအတတ်ပညာအရေးအချင်းသည်လဲအဓိကအချက်တစ်ချက်ဖြစ်။အနုပညာရှင်တွင်ခံစားချက်ရှိုံကောင်းမြတ်သောဆန္ဒရည်ရွယ်ချက်ရှိုံဖြင့်မလုံလောက်ပါ။အနုပညာလက်ရတရက်တွင်ခံစားချက်တမကပြည့်စုံကောင်းမွန်သောပုံသဏ္ဍာန်ထုတ်ဖော်ချက်ရှိရမည်သာဖြစ်ဤသို့သောပြည့်စုံသည့်ပုံသဏ္ဍာန်ဖြစ်ပေါ်လာစေရန်အတွက်အနုပညာရှင်သည်ပုဂ္ဂလတည်ထွင်နိုင်မှုအရေးအသွေးရှိရမည်ခံစားချက်တင်ပြမှုသည်ရှင်းလင်းပြသမည်လူများနားလည်ရခက်ခဲလာသောတိုးတီးမဟုတ်နားမလည်နိုင်သောပုံသဏ္ဍာန်ရှုပ်ထွေးမှုများသည်မိမိခံစားချက်ကိုတပါးသူများထံသို့မြည်တိုးမျှကူးဆက်ပြန့်နှံ့စေမည်မဟုတ်အနုပညာရှင်သည်မိမိခံစားချက်များကိုအများနားလည်အောင်ရှင်းလင်းပြသားစွာဖော်ထုတ်နိုင်မှသာလျှင်ပရိသတ်ထံကူးဆက်ပြန့်ပွားနိုင်မည်။တော်စွိုင်းကစစ်မှန်သောအနုပညာလက်ရာသည်အ내ဖော်ဆောင်ပေးသူမလိုအပ်။လူသားအလုံးရေဘူးရအဖျင်ခံစားနားလည်နိုင်သည်ဟုဆိုပေသည်။ထို့ကြောင့်အနုပညာဟုသည်လူတစုလူတစ်ဖွဲ့အတွက်မဟုတ်အတိုင်းအဝိုင်းတစ်ရက်ခံစားကြည့်နိုးစေရန်သာမဟုတ်လူသားအလုံးအတွက်ဖြစ်သည်ဟုတော်စွိုင်းကယူဆခဲ့ပေသည်။ထို့ပြင်တော်စွိုင်းသည်စစ်မှန်သောအနုပညာဖြစ်ရန်အတွက်ကိုကျင်တရားအရကောင်းမြတ်ခြင်းတရားသည်အနုပညာလက်ရရင်ပါဝင်စေရမည်ဟုအဆိုပြုခဲ့သည်အနုပညာရှင်ကဖော်ထုတ်ဆက်သွယ်ပေးသောခံစားချက်သည်တကူကောင်းဆန်သောခံစားချက်လမ်းမတို့ဥဆောင်ပေးသောခံစားချက်ဆွေရယုံမှသောခံစားချက်မျိုးဖြစ်နေပါလျင်သူ၏အနုပညာလက်ရသည်အတတ်ပညာသဘောအရကောင်းမွန်သည်လက်ရမြောက်သည်ဟုဆိုနိုင်မည်ဖြစ်တော်လဲကိုကျင်တရားသဘောအရမူဆိုရုပ်ပေသည်ဤသို့သောလက်ရမျိုးကိုမလိုလားအပ်ပေအကြောင်းမှာအနုပညာဟုသည်အနုပညာရှင်တို့၏အလေးအမြတ်ထားပူဇော်ရာဖြစ်ုံမြတ်မကလူဖွဲ့စည်းတရလုံးဤတန်ဖိုးထားအရာလဲဖြစ်တော့ကြောင့်မေလူဖွဲ့စည်းကိုထိန်းချောင်းထားသည်မှာကိုကျင်တရားဖြစ်ရကားကိုကျင်တရားအရကောင်းမြတ်မှုကိုဖော်ဆောင်ပေးနိုင်သောအနုပညာကိုသာလိုလားအဲ့ရင်းတို့သောအနုပညာသည်သာလူသားတို့ဆန်ထားเสียရာအနုပညာအစစ်မှန်ဖြစ်၏ဟုတော်စွိုင်းကမှတ်ယူပေသည်အနုပညာနှင့်လူမှုရေးအနုပညာသည်လှပခြင်းဝါအလှပဗျူတီကိုတည်ထွင်သောလုပ်ငန်းကိစ္စဖြစ်သည်လှပခြင်းဟူသည်စိတ်ဤတရားကျင့်မှုပင်ဖြစ်ထို့ကြောင့်အနုပညာသည်စိတ်ဤတရားကျင့်မှုကိုပေးဆွနိုင်သောအရာဖြစ်သည်ဟူသောအယူအဆကိုတော်စရိုင်းကလက်မခံမီသူအလိုရအနုပညာရှင်သည်လူအဖွဲ့စည်းတွင်နေထိုင်ရှင်သန်ရသူအဖွဲ့ဝင်တဦးသာဖြစ်ထို့ကြောင့်အနုပညာသည်လူမှုရေးဆက်သွယ်မှုတစ်မျိုးသာဖြစ်ရမည်ဟုဆိုပေသည်တော်စရိုင်းအလိုရလူအဖွဲ့စည်းတွင်ဆက်သွယ်မှုသည်အဓိကအဖြစ်နှစ်မျိုးသာရှိလူသားတို့သည်မိမိတို့၏အတွေးခေါ်များကိုဆက်သွယ်ဖလှယ်ကြရ၌စကလုံးဝါရများကိုအသုံးပြုကြ၏ခံစားချက်များကိုဆက်သွယ်ကြသောအခါတွင်မူအနုပညာအဖြစ်ဆက်သွယ်မှုပြုကြပေသည်ဤသို့သောလူမှုရေးဆက်သွယ်မှုနှစ်မျိုးအနက်ဒ
တမျိုးမျိုးသည်မှားယွင်းချွတ်ချော်သွားပါကထိုလူအဖွဲ့အစည်းအတွင်း၌အနှိမ့်ထယုံဆိုးကျိုးများကိုတွေ့ကြုံရင်ဆိုင်လာရမည်။ထို့ကြောင့်အမှုပညာနှင့်လူမှုရေးအမှုပညာနှင့်လူအဖွဲ့အစည်းတို့သည်ခွဲခြား၍မရအောင်ဆက်ဆက်တွန်းတွဲလျက်ရှိ။သို့ဖြစ်၍စစ်မှန်သောအမှုပညာဟုသည်အတိုက်အဝန်းတစ်ရက်လူအလွှာတစ်လွှာလူမျိုးစုတစ်ရက်လူဒန်းစားတစ်မျိုး၏ခံစားမှုထုတ်ပေါ်ခြင်းမဟုတ်။လူသားမျိုးနွယ်တစ်ရက်လုံးအတွက်ဖြစ်စေရမည်။လက်ရအမြောက်ဆုံးအမှုပညာဟုသည်လူသားတို့၏ညီရင်းအကိုမေတ္တာစိတ်တက်ကိုကူးဆက်ခံစားစေနိုင်သောဆက်သွယ်ချက်ဖြစ်သည်ဟုဒေါက်စတရိုင်းကမိတ်ဆွခဲ့ပေသည်။ရွှေဥဆုံမဂဇင်း1993ခုနှစ်မတ်လစာညွန်လီယိုဒေါက်စတရိုင်း What is at ဟိုက်ဒီက1889မှ1986မာတင်ဟိုက်ဒီကကိုဂျာမနီတောင်ပိုင်းတွင်1889ခု၌မွေးဖွားငယ်စဉ်ကဘာသာရေးဘာသာသီယိုလော်ဂျီကိုစိတ်ဝင်စားသို့သောဖရန်ဘတ်တက္ကသိုလ်ကျောင်းသားဘဝတွင်တဒနဗိဒကိုစိတ်ဝင်စားလာကစူးစိုက်လေးလာ1923ခုနှစ်တွင်မာဘတ်တက္ကသိုလ်ပါမောက္ခဖြစ်လာ1928ခုနှစ်တွင်သူ၏ကြော်ကြားလာသောဘီအန်အန်တိုင်းကိုထုတ်ဝေခဲ့သည်အခြားထင်ရှားသောသူ၏တဒနလက်ရာများ What is Metaphysics 1930 An Introduction to Metaphysics 1959 Discourse on Thinking 1966 မြတ်မောက်ခေဂျာမန်ဖြစ်တည်မှုဝါဒကိုတည်ထောင်သူတူဖြစ်ထင်ရှားသည်မာတင်ဟိုက်ဒီဂါ၏အဖြစ်မှန်တရားမြန်မာစာပေနယ်ပယ်၌ဖြစ်တည်မှုဝါဒ existentialism နှင့်ပတ်သက်လာရင်ပြင်သစ်တွဲခေါ်ရှင်စာရေးဆရာများဖြစ်ကြသောရန်ဘော့ဆန်နှင့်ကမြူးတို့ကသာအများအပြားတည်ကျွမ်းကြပါသည်ဆင်စစ်မှုမြန်မာခေတ်ဖြစ်တည်မှုဝါဒ၏မူလရေတောက်မြစ်သည်ဂျာမန်တွဲခေါ်ရှင်ကြီးမာတင်ဟိုက်ဒီဂါဖြစ်သည်ဟုဆိုနိုင်ပေသည်ဖြစ်တည်မှုဝါဒအကြောင်းအခြေခံကြကြပြောကြပြီးဆိုရင်နံပါတ်၁ရှေ့ဆုံးမှထားရမိတာဖြစ်ပေသည်ရန်ဘော့ဆန်နှင့်ကမြူးတို့သည်မြေမောက်ခေတ်တည်နှတောင်စင်တောင်တန်းကြီးများဖြစ်သည်ဟုဆိုပါလျင်ဟိုက်ဒီဂါသည်ယင်းတောင်စင်တောင်တန်းတို့အပေါ်တွင်တဏံတလျားလွှမ်းမိုးဖြန့်ကျက်ထားသောတည်နှတောင်ထွက်ကြီးဖြစ်ပေလိမ့်မည်။အထူးသဖြင့်ရန်ဘော့ဆန်၏ရှေးဥပိုင်းဖျားမဲ့ဖြစ်တည်မှုဝါဒ Atheistic Existentialism အပေါ်တွင်ဟိုက်ဒီဂါသည်များစွာဩဇာပြုလွှမ်းမိုးခဲ့၏။ဟိုက်ဒီဂါကိုစက်သည့်တည်နှခေါင်းကင်ဖခင်ဟုပင်သတ်မှတ်ကြ၏။အနောက်တိုင်းတည်နှသမိုင်းစဉ်တစ်လျှောက်တွင်တည်နှတွေးခေါ်ရှင်များပေါ်တွင်သာမကဘာသာရေးပညာရှင်များစိတ်ပညာရှင်များပညာရေးပါရဂူများပေါ်တွင်ဟိုက်ဒီဂါကဲ့သို့ဩဇာလွှမ်းမိုးနိုင်သူအတော်ပင်ရှားပါလှပေသည်အဖြစ်မှန်တရားနှင့်ကာလဖြစ်စဉ်ဘီယန်တိုင်းကျန်းကိုဟိုက်ဒီဂါသည်ဂျာမန်ဘာသာဖြင့်1928ခုနှစ်တွင်ရေးသားထုတ်ဝေခဲ့သို့ရာတွင်နောက်နှစ်ပေါင်း35နှစ်အကြာ1962ခုနှစ်ကြာမှသာလျှင်အင်္ဂလိပ်ဘာသာသို့ပြန်ဆိုထုတ်ဝေနိုင်ခဲ့ဂျာမန်ဘာသာနှင့်ဂျာမန်စာဖတ်ပရိသတ်အတွက်အလွန်ခက်ခဲလှရာကအင်္ဂလိပ်ဘာသာသို့ပြန်ဆိုရန်အခက်အခဲလွန်စွာရှိခဲ့ပေသည်ဘာသာပြန်ဆို၍မရနိုင်သောစာအုပ်ဟုပင်ဆိုကြ၏ဟိုက်ဒီဂါပြုစုခဲ့သောတဒနာကျမ်းများစွာနှင့်ဤကျမ်းသည်အခက်အခဲဆုံးဖြစ်သကဲ့သို့အထင်ရှားဆုံးလည်းဖြစ်မူရင်းအကျဆုံး original ဖြစ်ဆုံးလည်းဖြစ်ဖြစ်တည်မှုဝါဒီတို့ဥခတ်ရာလည်းဖြစ်မြတ်မောက်ခေတ်တဒနာနယ်ရင်ဗဟုပြုဆွေးနွေးရာကျမ်းလည်းဖြစ်ပေသည်မကြာသေးမီ1992ခုနှစ်ကအမေရိကန်နိုင်ငံတွင်နိုင်ငံတကာဟိုက်ဒီဂါဆွေးနွေးပွဲတစ်ရပ်ကိုကျင်းပါခဲ့သည်။အဖြစ်မှန်တရားနှင့်ကာလဖြစ်စဉ်တွင်ဟိုက်ဒီဂါသည်လူသား၏ပုဂ္ဂလဘဝဖြစ်တည်မှုကိုဆန်းစစ်ခဲ့၏။ဤသို့ဆန်းစစ်ခြင်းဖြင့်အဖြစ်မှန်တရားဘီးရင်းကိုသဘောပေါက်နားလည်နိုင်မည်ဟုဟိုက်ဒီဂါကမှတ်ယူခဲ့ပေသည်။ဟိုက်ဒီဂါကအဖြစ်မှန်တရားဘီးရင်းသည်ရေဘူးရအကြဆုံးသောအမှတ်တရား The Most Universal Concept ဖြစ်ယင်းကိုမှန်ကန်စွာနားလည်စေရန်အားထုတ်ခြင်းသည်တဒ္ဒနာပညာ၏အဓိကလုပ်ငန်းဖြစ်ပေသည်။ဟိုက်ဒီဂါအလိုအရဘီးရင်းသည်အများခံယူထားသကဲ့သို့နံနောင်တဘောဆောင်ယူသည်မဟုတ်ပေကရိယာဖတ်တဘောဆောင်ယူသည်ဘီယင်ဖြစ်တနည်းအားဖြင့် is တဘောဆောင်ယူသောဘီယင်မဟုတ် isn't တဘောဆောင်နေသောဘီယင်ဝါဘီအင်ဖြစ်ဥပမာအားဖြင့်ပန်းချံအတွင်း၌လွတ်လပ်ရေးကြောက်တံရှိ၏ဟုဆိုရ၌တာမန်အားဖြင့်လွတ်လပ်ရေးကြောက်တံသည်ရှိသောအရာတစ်ခုဖြစ်ရှိသောအရာဟုသည်မှာနံတဘောဆောင်၏တတ်မဲ့တဘောအားဖြင့်ရှိုံသာရှိနေခြင်းဖြစ်စစ်စစ်မှုလွတ်လပ်ရေးကြောက်တိုင်သည်ရှိုံသာရှိနေသောအရာမဟုတ်ပေ။ရှင်သန်မှုမဲ့တသက်ရည်နေသောအရာမဟုတ်ပေ။တဝင်လှရှားစွာဖြင့်ရှိနေဝါဖြစ်နေဝါဖြစ်ပေါ်နေ isn't being ဟုသောအရာတစ်ခုလည်းဖြစ်ပေသည်။ကရိယာသဘောဆောင်ယူနေသည့်အရာဖြစ်ပေသည်။ထို့ကြောင့်ဟိုက်ဒီဂါသည် being ကိုရှာသည်ဟုဆိုရ၌အရှိတရားကိုအဓိကထားရှာဖွေခြင်းမဟုတ်ပေ။
အဖြစ်တရားဝါဖြစ်နေခြင်းတရားဝါအဖြစ်မှန်တရားကိုအဓိကထားရှာဖွေခြင်းဖြစ်ဤနေရာတွင်ဟိုက်ဒီဂါကလူသား၏အတွေးခေါ်ဖွံ့ဖြိုးတိုးတက်မှုတွင်ဘာသာစကား၏အရေးပါမှုကိုထောက်ပြခဲ့ဂရိလက်တင်ပြင်သစ်နှင့်ဂျာမန်ဘာသာစကားတို့တွင်ပြီးရင်ကိုနန်းသဘောဖြင့်တစ်မျိုးကရိယာသဘောဖြင့်တစ်မျိုးဖော်ပြနိုင်သောဝေါ်ဟာရအတိအသေးရှိကြ၏အင်္ဂလိပ်ဘာသာစကားတွင်မူဤသို့မရှိပေထို့ကြောင့်ဘီယင်းသဘောကိုအင်္ဂလိပ်ဘာသာစကားဖြင့်ချင်းကပ်ရာတွင်ပြည့်ပြည့်ဝဝရှိမည်မဟုတ်ဟုဟိုက်ဒီဂါကဝေဖန်ခဲ့ဟိုက်ဒီဂါအလိုရအဖြစ်မှန်တရားဘီယင်းကိုဘာသာစကားအဖြစ်အဓိပ္ပာယ်ဖွင့်ဆို၍မရနိုင်ပေစင်ကျင်ချင်းအဖြစ်ချင်းကပ်၍ရနိုင်သည်လည်းမဟုတ်ပေတို့ဆိုရင်ယင်းကိုမြည်တို့နားလည်နိုင်မည်နီလူသား၏ပုဂ္ဂလဖြစ်တည်မှု human existence ကိုစတင်လေ့လာခြင်းအဖြစ်ဘီယင်းခေါ်အဖြစ်မှန်သစ္စာတရားကိုသိလာမည်ဟုဟိုက်ဒီဂါကဆိုပေသည်အဘယ်ကြောင့်နီဤလောကတွင်အဖြစ်မှန်တရားနှင့်ပတ်သက်ပြီးမေကွန်းတင်စူးစမ်းနိုင်သည်မှာလူသားတာလျင်ရှိသောကြောင့်ဖြစ်ကရိယာသဘောဆောင်သည့်အဖြစ်မှန်တရားကိုလူသား၏ဖြစ်တည်မှု၌တာလျင်ထင်ရှားစွာသိမြင်ခံစားနိုင်သောကြောင့်ဖြစ်အရာဝတ္ထုများတိရစ္ဆာန်များတို့၏အဖြစ်မှန်တရားဘီးရင်သည်လူသားမှာကဲ့သို့ပေါ်လွင်ထင်ရှားခြင်းမရှိပေထို့ကြောင့်ယင်းတို့သည်လူသားကဲ့သို့မိမိ၏အဖြစ်မှန်တရားကိုပြန်လည်ခံစားသိမြင်နိုင်ခြင်းလည်းမရှိပေထို့ကြောင့်အဖြစ်မှန်တရားကိုရှာဖွေရာတွင်လူသား၏ပုဂ္ဂလဘဝဖြစ်တည်မှုစတင်ရမည်ဟုဟိုက်ဒီဂါကအဆိုပြုပေသည်အဖြစ်မှန်တရားပေါ်လင်ထင်ရှားစွာဖြစ်တည်နေသောလူသားကိုဟိုက်ဒီဂါကဒါဆိုင်ဟု၍ဂျာမန်ဘာသာဖြင့်အမည်ပေး၏ယင်းဒါဆိုင်သည်ကမ္ဘာလောကထဲတွင်ဝင်စားဖြစ်တည်နေသူ being in the world ဖြစ်တတိတခြားတည်ရှိနေသောကမ္ဘာလောကတွင်မိမိဘာသာမိမိတတိတခြားဖြစ်တည်နေခြင်းမျိုးမဟုတ်ပေတစ်ခုနှင့်တစ်ခုတသွေးတသားတွင်ပေါင်းစည်းဖြစ်တည်နေခြင်းဖြစ်လူသား၏ပုဂ္ဂလဖြစ်တည်မှုသည်ဤကမ္ဘာလောကနှင့်ခွဲမရအောင်နှင်းနွယ်ဆက်ဆက်ဖြစ်တည်လျက်ရှိပေသည်ယင်းတို့၏ဆက်နွယ်မှုသည်ယင်းနှင့်ရေခွက်တို့၏ဗဟိတပြင်ပါသဘောအဖြစ်ဆက်နွယ်မှုမျိုးမဟုတ်ပေအင်ရှင်မနှင့်အိမ်တို့၏အတွင်သဘောဆက်နွယ်မှုမျိုးဖြစ်ပေသည်အင်ရှင်မတို့သည်အိမ်ထဲမှရှိနေသည်ဟုဆိုရ၌အိမ်အတွင်တနေရာအတွင်ထိုအင်ရှင်မသည်နေရာယူတည်ရှိနေခြင်းကိုသာဆိုလိုသည်မဟုတ်ပေအိမ်တွင်၌အင်ရှင်မဖြစ်သူကံသုံးပါးအဖြစ်ကြံစည်လှူရှားပြောဆိုပြုမှုနေခြင်းကိုဆိုလိုပေသည်အင်ရှင်မသည်မိမိအိမ်တအိမ်လုံးနှင့်သက်ဆိုင်သည်များသောတရှိတက်မဲ့အရာအလုံးကိုကျွမ်းဝင်သိမြင်နေသူဖြစ်ပေသည်။ဘယ်ပစ္စည်းပမာရှိသည်ဘသူဘလိုစိတ်ထားရှိသည်ဘသူအင်ဂျီမလျှော်ရသေးဘဲကလက်ထိုင်6ရောက်တစ်ချောင်းရိုင်းနေနေသည်စသည်ဖြင့်မိမိအိမ်တွင်ကိစ္စအလုံးကိုယင်းဤကျွမ်းဝင်စွာသိရှိပြီးရှင်တန်လှုပ်ရှားနေသူဖြစ်။အင်ရှင်မသည်မိမိအိမ်အတွင်း၌စီးဝင်ဖြစ်တည်နေဘီယင်းအင်တကဲ့သို့လူသားသည်လည်းဤကမ္ဘာလောကအတွင်း၌စီးဝင်ဖြစ်တည်နေပေသည်ဟုဟိုက်ဒီဂါကရှုမြင်ခဲ့ပေသည်။ထို့ကြောင့်လူဟူသည်မှာမိမိဘာသာမိမိတတိတခြားဖြစ်တည်နေသောတည်တံသဘောမဆောင်ယူပေ။ကျွန်ုပ်အိုင်ဟူသည်မှာမိမိတူဦးထဲနဲ့သာသက်ဆိုင်သောအတ္တအခြေခံ self or ego မဟုတ်ပေ။ကျွန်ုပ်ဤဖြစ်တည်နေခြင်းကျွန်ုပ်ဤခန္ဓာကိုယ်တွင်း၌သာဖြစ်တည်နေခြင်းမဟုတ်။ကျွန်ုပ်ဤမိဘညီအကိုမောင်နှမတငယ်ချင်းမိတ်ဆွေအပေါင်းအသင်းကျွန်ုပ်ဤရက်ရွာနိုင်ငံလူပေါင်းအဖွဲ့အစည်းတမိုင်းစဉ်စသည်တို့နှင့်ဆက်နွယ်ဆက်ဆက်လျက်ဖြစ်တည်နေခြင်းဖြစ်ပေသည်။ထို့ကြောင့်ကျွန်ုပ်ဟူသည်မှာမိမိရုပ်ခန္ဓာကိုယ်တစ်ခုနဲ့မိမိစိတ်အစဉ်ကိုသာဆိုလိုခြင်းမဟုတ်ကျွန်ုပ်နှင့်ဆက်ဆက်ပတ်သက်နေသောနေပယ်အဟွန်းဖီတရက်လုံးသည်လည်းအကျုံးဝင်ပေသည်ယူပဗေဒပညာကျော်အိုင်စတိုင်းသည်ရုပ်မတ္တာကိုအဟွန်းဖီအနေနဲ့ရှုမြင်ထားသကဲ့သို့ဟိုက်ဒီဂါကလည်းလူသားကိုအဟွန်းတရက်ဖြစ်ရှုမြင်လိုက်ခြင်းဖြစ်ဟိုက်ဒီဂါ၏အမြင်ကိုမနုဿအဟွန်းသီအိုရီဖီသီအိုရီအော့ဖ်မန်ဟုဆိုနိုင်ပေသည်ထို့အပြင်ဟိုက်ဒီဂါအလိုအရလူသားသည်ပုံသေးသတ်မှတ်ခြင်းအဖြစ်ပြည့်စုံနေသောဖြစ်ရမဟုတ်ပေစက်တိုက်ပြောင်းလဲဖြစ်ပေါ်နေသောဖြစ်စဉ်ဖြစ်မိမိဘဝတွင်ရင်ဆိုင်ကြုံတွေ့လာသောတရေရှင်တမျှအရေးကြီးသည့်ရွေးချယ်စရာများကိုဆုံးဖြတ်ချက်ချရွေးချယ်ကမိမိဘဝကိုမိမိကိုယ်တိုင်ဆက်ကဆက်ကပေါ်ဆောင်တည်ဆောက်နေရသောတတ္တဝါဖြစ်တနည်းအားဖြင့်လူသားသည်ပုံသေးသတ်မှတ်ချက်ဖြစ်ရများဖြင့်ဖွဲ့စည်းထားသောဖွဲ့စည်းချက်တည်းရမဟုတ်မရှိသေးမဖြစ်သေးသောဖြစ်ချိန်များစီသို့ဥတည်၍ဆက်ကဆက်ကဖြစ်တည်သွားသောတတ္တဝါဖြစ်ထို့ကြောင့်ဟိုက်ဒီဂါကလူသားသည်ဖြစ်ရပေါ်ပုံသေးရည်တည်နေသောတတ္တဝါမဟုတ်ဖြစ်ချေလာလာဖြင့်အစဉ်ရှင်သန်နေသောတတ္တဝါဖြစ်ဟုဆိုပေသည်ကမ္ဘာလောကကြီးထဲတွင်ဝင်စားဖြစ်တည်နေသူ being in the world လူသားတွင်အခြေခံသဘောလက္ခဏာ၃ရပ်ရှိပထမသဘောလက္ခဏာမှာမွေးရပါအခြေအနေ first city ဖြစ်ဟိုက်ဒီဂါအလိုရလူသားသည်ဤကမ္ဘာလောကကြီးအတွင်းသို့မိမိလိုရင်းစန္ဒမပါဘဲလွင့်စင်ရောက်ရှိလာခြင်းဖြစ်မိမိမမွေးဖွားမိကတည်းကရှိပြီးတည်ပြီးဖြစ်သောအခြေအနေများဖြစ်ရများအလေတို့စွန့်ပယ်ပြစ်ခံလိုက်ရခြင်းဖြင့်မိမိလူရင်းဆန္ဒမိမိဖန်တီးချက်တစိုးတစည်းများမပါသောအခြေအနေတွင်တို့လ
လူသားသည်ရောက်ရှိသက်ဆင်းရခြင်းဖြစ်ဤတော်သောမွေးရပါအခြေအနေဖြစ်ပြများကိုလူသားသည်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေလက်ခံရပေသည်ယောက်ျားလေးမဟုတ်ဘဲမိန်းကလေးအဖြစ်မွေးဖွားလာခြင်းသည်အမျိုးသမီးတို့အတွက်မွေးရပါအခြေအနေဖြစ်အသားညိုခြင်းမျိုးလုံးနဲ့ချင်းမြန်မာနိုင်ငံ၌မွေးဖွားခြင်းစသည်တို့သည်လည်းမွေးရပါအခြေအနေများဖြစ်ကြ၏ယင်းတို့သည်လူသားတို့၏အနာဂတ်ဖြစ်ခြင်းများကိုအတိုင်းအတ
အစတိုက်သားတဦးထက်အမေရိကန်နိုင်ငံသားတဦးကအာဂါဒရင်မှုပို၍ဖြစ်နိုင်ခြေရှိပေသည်။ထို့ကြောင့်ဟိုက်ဒီကာကလူတွင်ဘာမဆိုဖြစ်နိုင်သောဖြစ်ခြေမရှိ။မွေးရပါအခြေအနေတို့ကကန့်သက်ထားသောဖြစ်ခြေသာရှိသည်ဟုဆိုပေသည်။မွေးရပါအခြေအနေသည်လူသားတဦး၏အတိတ်ကာလပြဋ္ဌာန်းချက်တို့ကိုညွှန်ဆိုခြင်းဖြင့်လူသားသည်မိမိမွေးရပါအချိန်ကာလနေရာဒေသနှင့်ပတ်ဝန်းကျင်တို့၏လွှမ်းမိုးပြဋ္ဌာန်းချက်ကိုမလွဲမသွေခံစားရသည်သာဖြစ်။ယင်းတို့သည်မိမိမမွေးဖွားခင်အတိတ်ကာလကတည်းကစင်စမပြက်ရှိလာသောအခြေအနေများဖြစ်။တို့ဖြင့်လူသားသည်အတိတ်အယိတ်လွှမ်းမိုးမှုလမ်းကိုခံစားရမိတာဖြစ်ပေသည်။သူ၏မွေးရပါအခြေအနေသည်သူ၏ကံကြမ္မာအတိုင်းသာဖြစ်တော်သည်ဟုဟိုက်ဒီဂါကဆိုပေသည်။ဒါဆိုင်ဒုတိယမြောက်သဘောလက္ခဏာမှာဖြစ်တည်မှုရှိခြင်း accidentality ဖြစ်။ဟိုက်ဒီဂါအလိုရလူသားသည်အနာဂတ်ကိုမျက်မှောက်ပြုကာမိမိဘဝကိုဖြစ်နိုင်ခြေအမျိုးမျိုးစီတို့ဥတီဖော်ဆောင်၍လှုပ်ရှားရှင်သန်နေသောတတ္တဝါဖြစ်။လူသားသည်ဖြစ်ပြီးသောသဘောမျှသာမဟုတ်ဖြစ်လာနိုင်သောသဘောကိုလည်းပိုင်ဆိုင်ထားသူဖြစ်သူသည်မိမိကိုမိမိဖြစ်နိုင်ခြေသဘောစီမံကျင်ရွယ်ချက်သဘော project အဖြစ်ခံယူထားသူလည်းဖြစ်ပေသည်ပုဂ္ဂိုလ်ဖြစ်တည်မှုသဘောကိုဆောင်ယူသောလူသားသည်ပုံတိကားကျသတ်မှတ်ထားခံရသောအရာမဟုတ်အစဉ်အမြဲရှင်သန်လှုပ်ရှားနေရသောတတ္တဝါဖြစ်ထို့ကြောင့်သူသည်မိမိကိုမိမိဤကမ္ဘာလောကအတွင်းစွန့်ပစ်ထားခံရသူအဖြစ်ခံစားသိမြင်ထားတော်လဲမိမိဝင်ကျင်ကမ္ဘာလောကကိုပြုပြင်ပြောင်းလဲပြင်မိမိကိုမိမိပြန်လဲပုံဖော်ရန်အစဉ်အမြဲကြိုးပမ်းနေသူဖြစ်ပေသည်ဖြစ်နိုင်ခြေများစီတို့အစဉ်အမြဲလှမ်းတက်ဖော်ဆောင်နေသူဖြစ်တို့ဖြစ်၍သူသည်အနာဂတ်ကာလကိုရည်မြော်၍မိမိကိုမိမိစီမံချက်ချ၍ကြံစည်ဖော်ဆောင်သူဖြစ်ပေသည်ထို့ကြောင့်ဖြစ်တည်မှုရှိခြင်းသည်အနာဂတ်ကာလကိုရည်မြော်၍အခြေစိုက်ထားပြီးမွေးရပါအခြေအနေကမူအတိတ်ကာလတွင်အခြေခံထားပေသည်မွေးရပါအခြေအနေအပြင်လူသားသည်အတိတ်ကာလအခြေအနေတည်းအတွင်းအမြဲတမ်းစွန့်ပြစ်ခံထားရသူဖြစ်ပေသည်ဖြစ်တည်မှုရှိခြင်းအဖြစ်မူလူသားသည်ဖြစ်ခြေသဘောအဖြစ်ကမ္ဘာလောကထဲတွင်ဝင်စားဖြစ်တည်လျက်ရှိပြီးအနာဂတ်ဖြစ်ခြေမျိုးစီတို့ဥတီလှူရှားနေကြောင်းမိမိကိုမိမိနားလည်လာပေသည်တတိယသဘောလက္ခဏာမှာကြဆုံးမှု fallenness ဖြစ်ယင်းမှာလူသားတဦးအနေဖြင့်ပုဂ္ဂိုလ်ဘဝဝါဖြစ်တည်မှုပျောက်ဆုံးပြည့်ပြည့်သွားခြင်းဖြစ်ဟန်ဒီကာအလိုအရပုဂ္ဂလလူသားတဦးအတွက်စံမှန်သောဖြစ်တည်မှုသည်တဦးချင်းရွေးချယ်ဆုံးဖြတ်မှုအပေါ်၌မူတည်နေလူသားတို့သည်မိမိ၏အတိတ်ကာလမွေးရပါအခြေအနေများကိုရဲရဲဝံ့ဝံ့ရင်ဆိုင်လက်ခံကာမိမိ၏အနာဂတ်ဖြစ်ခြေများစီတို့ဥတည်၍လက်ရှိရွေးချယ်ဆုံးဖြတ်ဆရာများကိုပြည့်ပြည့်ထင်ထင်ရွေးချယ်ဆုံးဖြတ်ကာစင်မှန်သောဖြစ်တည်မှုဘဝတွင်ရှင်သန်လှုပ်ရှားနိုင်ပေသည်။ဤသို့မဟုတ်ဘဲလူများကြားရောရင်လိုက်ဘာသာရင်လိုက်တဘောကိုခံယူပြီးမရေရာမသေးချာသူတို့အဖြစ်မိမိရွေးချယ်ဆုံးဖြတ်ဆရာများကိုရှောင်ရှားကာတာဝန်မဲ့တဘောဖြင့်အသက်ရှင်နေလိုကလည်းနေနိုင်ပေသည်။ဤတို့သောဘဝသည်မစစ်မှန်သောဖြစ်တည်မှုဖြစ်အတိတ်ကာလဘဝပေးအခြေအနေကိုနားမလည်အနာဂတ်မျှော်မှန်းချက် project လည်းမရှိသဖြင့်လက်ရှိပြစ္ဆုတ်ပင်ရွေးချယ်ဆုံးဖြတ်တာဝန်ယူစရာများကိုမယူနိုင်သူမယူတတ်သူမယူလိုသူဖြစ်သည်ထို့သူဤဘဝသည်မစစ်မှန်သောဘဝဖြစ်လူဘဝ၏ကြဆုံးမှုဖြစ်လူမျက်နှာပြောင်းနေသောလူသားဖြစ်ဟုဟိုက်ဒီဂါကအဆိုပြုခဲ့ပေသည်ထို့ကြောင့်လူတို့၏စစ်မှန်သောလူဘဝမှကြဆုံးမှုသည်အဓိကအဖြစ်လက်ရှိပြစ္ဆုတ်ပံကာလနှင့်လည်းအဓိကသက်ဆိုင်ပေသည်ပြစ္ဆုတ်ပံကာလတွင်လက်တလောရင်ဆိုင်ရသောအခက်အခဲများပြဿနာများကိုရှောင်ရှားခြင်းရွေးချယ်ဆုံးဖြတ်ဆရာများကိုမရွေးချယ်မဆုံးဖြတ်တတ်ခြင်းမရွေးချယ်မဆုံးဖြတ်လိုပဲအများနည်းတူဘဝကိုရေစုံမျှော့ချလိုက်ခြင်းတီထွင်ဖန်တီးလိုစိတ်မရှိပဲနေစဉ်တမယိုးကြဘဝတွင်သာကျေနပ်ပျော်မွေ့ခြင်းတို့သည်လူသားတဦးကြဆုံးခြင်းဖြစ်သည်ဟုဟိုက်ဒီဂါကရှင်းလင်းပြခဲ့ပေသည် Being and Time ကျမ်း၏ဒုတိယအပိုင်းတွင်ဟိုက်ဒီဂါသည်အချိန်ကာလတရား time တဘောကိုတင်ပြခဲ့သည်ဟိုက်ဒီဂါအလိုအရကာလတရားဟူသည်စက္ကန့်မိနစ်နှင့်နာရီများမဟုတ်ပေအတိတ်ပစ္စုပန်နှင့်အနာဂတ်တည်းဟူသောကာလ၃ပါးတစ်ချိန်နဲ့တစ်ပြိုင်နက်ဖြစ်ပေါ်နေသောအခြေအနေဖြစ်စဉ်ကြီးကိုဆိုလိုပေသည်တာမန်အဖြစ်လူတို့သည်တစ်ချိန်ပြီးတစ်ချိန်ပစ္စုပန်တဘောကိုသာစောင့်နေသောနာရီမိနစ်စက္ကန့်တို့အတွင်း၌အသက်ရှင်နေထိုင်လျက်ရှိကြသည်ဟုယူဆကြ၏ဟိုက်ဒီဂါအနေဖြင့်မူစစ်မှန်သောဖြစ်တည်မှုဘဝ၌အတိတ်ပစ္စုပန်အနာဂတ်ကာလ၃ပါးစလုံးကိုအစဉ်အမြဲတွေ့ဖက်လျက်ခံစားနေရသည်ဟုယူဆပေသည်လူသားသည်မိမိမွေးရပါဘဝချွေးရင်ချက်များအပြစ်အနာစာများ
မှားမိမှုများကိုအမြဲတမ်းခံစားနေရ၏ဤဒီမှာအတိတ်ဘဝကိုခံစားနေရခြင်းဖြစ်တစ်ချိန်တည်းမှာပင်လူသားသည့်လက်တလောအနေဖြင့်ရင်ဆိုင်ကြုံတွေ့လာသောပြဿနာများအခက်အခဲများကိုရွေးချယ်ဆုံးဖြတ်ကာဖြေရှင်းနေရပြန်သည်ဤဒီမှာပစ္စုပန်ကာလကိုခံစားနေရခြင်းဖြစ်တပံလူသားသည့်လက်ရှိဘဝလက်ရှိအဖြစ်ထက်ပုံမကောင်းမှုဖွံ့ဖြိုးသောဘဝကိုတည်ထောင်နိုင်မည့်အလားအလာဖြစ်ချေရှိကြောင်းခံစားနေရပြန်ဤဒီမှာအနာခက်နှင့်ဆိုင်သောခံစားချက်ဖြစ်ဤသို့ဖြင့်စစ်မှန်သောဖြစ်တည်မှုဘဝတွင်လူသားသည်ကာလသုံးပါးကိုတစ်ချိန်နဲ့တစ်ပြိုင်နဲ့ပြိုင်တူခံစားနေရပေသည်ဤသို့သောကာလဖြစ်စဉ်တရားကိုစက္ကန့်မိနစ်နာရီတို့အဖြစ်ပိုင်းဖြတ်တိုင်းထွာ၍မရနိုင်ပုဂ္ဂလလူသားတို့၏စိတ်မှန်သောဖြစ်တည်မှုဘဝတွင်သာခံစားသိရှိနိုင်ဤသို့ခံစားသိရှိနိုင်မှသာလျှင်အဖြစ်မှန်တရားဘီးရင်ကိုချင်းကပ်နားလည်နိုင်မည်ထို့ကြောင့်လူသားသည်အချိန်ကာလတရားထဲတွင်ရှိနေသောတတ္တဝါမဟုတ်အချိန်ကာလတရားကသာလျှင်လူသားထဲ၌ကဲဝင်နေသောဖြစ်စဉ်ဖြစ်လူသားမရှိလျှင်အတိတ်ပြစ္ဆုတ်ပံအနာကတ်ဟုသောအချိန်ကာလသဘောသည်ပျောက်ကွယ်သွားပေမည်ထိုနည်းတူကာလဖြစ်စဉ်တရားမရှိလျှင်လူသား၏စိတ်မှန်သောဘဝဖြစ်တည်မှုဝါအဖြစ်မှန်တရားသည်လည်းဖြစ်တည်နိုင်တော့မည်မဟုတ်ဟုဟိုက်ဒီဂါကအဆိုပြုတင်ပြခဲ့ပေသည်ရွှေရုပ်စုံမဂ္ဂဇင်း1994ခုနှစ်ဇူလိုင်လစာညွန်းပမောက္ခဥက္ကမောင်တင်ဟိုက်ဒီဂါပို့ချချက်များမာတင်ဟိုက်ဒီဂါ Being and TimeCollingwood 1889 1943 Robin George Collingwood အင်္ဂလိပ်တွေးခေါ်ရှင်သမိုင်းပညာရှင်ရှေးဟောင်းသုတေသနပညာရှင်အီဒန်နဲ့အောက်စဖို့ဒ်တက္ကသိုလ်တို့တွင်ပညာသင်ကြားခဲ့ပထမကမ္ဘာစစ်အတွင်းရေတပ်ထောင်လှမ်းရေးအဖြစ်အမှုထမ်းစစ်ကြီးပြီးတော့အောက်စဖို့ဒ်သို့ပြန်လာခဲ့1934ခုနှစ်တွင်အောက်စဖို့ဒ်တက္ကသိုလ်ဒသနပညာဗမောက္ခဖြစ်လာ1942ခုနှစ်တွင်အငြိမ်းစားယူခဲ့သည်သူ၏အရေးကြီးသောတည်တနာစာပေများ An Essay on Philosophical Method 1933 Principles of Act 1939 The New Leviathan 1942 The Idea of History 1946 Collingwood ၏အနုပညာသဘောတရားဂျာမန်တွေးခေါ်ပညာရှင်ဘော့ဂါတန်သည် Aesthetic ဟူသောတည်တနာဆိုင်ရာစာအုပ်ကို1950ခုနှစ်တွင်ရေးသားထုတ်ဝေခဲ့သည်ထိုအချိန်ကျမှသာလျှင်ယက်သက်ပညာဝါအလှဗေဒအက်စတတစ်ဟူသောဝေါ်ရာသည်ပေါ်ပေါက်လာခဲ့သည်သို့သောရှေးဟောင်းဂရိတွေးခေါ်ရှင်ကြီးများဖြစ်ကြသည့်ပလေတိုနှင့်အရစ္စတိုတဲတို့ခေတ်ကာလကတည်းကပင်အနုပညာဆိုင်ရာတွေးမြင်ယူဆချက်များသည်ပေါ်ထွန်းခဲ့ပြီးဖြစ်သည်ထို့ကြောင့်လည်းအနောက်တန်းယက်သက်ပညာသမိုင်းကိုပလေတိုနှင့်အရစ္စတိုတဲတို့၏ဂန္ဓဝင်ဝါဒကလစစ်စမအစပြုကြခြင်းပင်ဖြစ်သည်ရှေးဟောင်းဂရိဂန္ဓဝင်ဝါဒနှင့်ရီနီဆန်းခေတ်တွင်ပေါ်ထွန်းလာသောဂန္ဓဝင်ဝါဒသည့်နီယိုကလစစ်စစ်တို့သည်တဘာဝကြမှုပုံတူကူးမှုတို့ကိုအလေးထားခဲ့ကြသဖြင့်အနုပညာရှင်တို့၏ခံစားမှုများတီထွင်ဖန်တီးမှုတို့တွင်အားနေခဲ့ထို့ကြောင့်ယင်းကနဝင်ဝါဒသစ်ကိုဆန့်ကျင်သောအနုပညာလှုပ်ရှားမှုတစ်ရက်သည်ဆက်စည်ရာစုနောက်ပိုင်း19ရာစုအစပိုင်းတွင်ပေါ်ထွန်းလာ၏ယင်းကစိတ်ကူးကွန်မြူးလှုပ်ရှားမှု Romantic Movement ဖြစ်၏အနုပညာရှင်၏စိတ်ကူးစိတ်တန်းခံစားမှုပိုင်းနှင့်တီထွင်ဖန်တီးမှုပိုင်းကိုဦးစားပေးရှင်းလင်းတင်လာသောအနုပညာလှုပ်ရှားမှုဖြစ်၏ယင်းလှုပ်ရှားမှုမှပေါက်ဖွားလာသောအနုပညာဝါဒကခံစားချက်ဝါဒ emotionalism ဖြစ်ပေသည်ခံစားချက်ဝါဒတွင်ခံစားချက်ထုတ်ဖော်မှု theory theory of expressions of emotion နှင့်ခံစားချက်ဆက်သွယ်မှု theory theory of communication of emotion ဟူ၍နှစ်မျိုးကွဲသွား၏ခံစားချက်ဆက်သွယ်မှု theory ကိုကိုစားပြုသူမှာရုရှားစာရေးဆရာကြီးဒေါ့စတိုင်းဖြစ်ခံစားချက်ထုတ်ဖော်မှု theory ကိုစတင်ဖော်ပြခဲ့သူမှာ Eugene Varon 1825မှ1889ဖြစ်ပြီးဗာရွန်၏အမြင်ကိုဆက်လက်ခံယူပွားများပေါ်ဆောင်ခဲ့သူတည်တနာပညာရှင်မှာ Collingwood ဖြစ်ပေသည်သူ၏အနုပညာ၏အခြေခံသဘောတရားစာအုပ်သည်20ရာစုအနုပညာတည်တနာပေါ်ဩဇာလွှမ်းမိုးနိုင်ခဲ့၏ခံစားချက်ထုတ်ဖော်မှု theory ၏လက်ဆွဲကျမ်းတစ်စုလည်းဖြစ်ပေသည်အနုပညာဟူသည့်အဘယ်နည်းအီမေးခွန်း၏အဖြေမှန်ကိုမှန်မှန်ကန်ကန်ပေးအပ်ရန်မှာအနုပညာ၏အခြေခံသဘောတရား၏အဓိကရည်ရွယ်ချက်ဖြစ်သည်ဟုကောလင်ဟူဒ်ကဆိုသည်အနုပညာ၏သဘောတဘာဝအမှန်ကိုသိနာလည်ရန်အတွက်အနုပညာမဟုတ်သောအရာများကိုသိရှိထားရန်လိုအပ်၏ထို့ကြောင့်ကောလင်ဟူဒ်သည်သူစာအုပ်၏ပထမအခန်းတွင်အနုပညာနှင့်အနုပညာမဟုတ်သောအရာ as and non as ဖြင့်စတင်ခဲ့၏အနုပညာနှင့်အနုပညာမဟုတ်သောအရာတို့ကိုခွဲခြားတင်ပြရ၌ကောလင်ဟူဒ်ကအနုပညာသည်အတတ်ပညာ craft မဟုတ်ဟုဆိုခဲ့သည်သို့ဆိုရင်အတတ်ပညာဟူသည်အဘယ်နည်း
အတက်ပညာဤသဘောလက္ခဏာများကအပင်နီအတက်ပညာတရ၌နီးလန်းနှင့်ရည်မှန်းချက်မင်းဆန်အန်ရှိကြိုတင်စီစဉ်မှုနှင့်လက်တွေ့အကောင်အထည်ဖော်မှု planning and execution ပါဝင်ကုန်ကျန်းနှင့်ကုန်ကျော် raw material and finished product ဟူ၍ခွဲခြားရှုမြင်နိုင်ရုပ်နှင့်ပုံစံ matter and form ဟူ၍ကွဲပြား၏တရားဆောက်လုပ်မှုအတက်ပညာကိုကြည်ပါတရားတစ်ခုတိဆောက်ရရင်တိဆောက်ပုံတိဆောက်နည်းနီလန်တိတိကြကြရှိ၏တိဆောက်ရသည်ညီမချက်ပန်းနိုင်ရှိပေသည်ထို့ပြင်တရားမတိဆောက်မီကပင်ကြိုတင်၍အစီအစဉ်ချမှတ်ထားရှိထို့နောက်ယင်းအစီအစဉ်၌အံဝင်ခွင့်ချက်ဖြစ်ရန်လက်တွေ့အကောင်အထည်ဖော်တိဆောက်ရ၏တန်တရားတိဆောက်လင်ကုန်ကျန်းဖြစ်တန်တင်များလိုအပ်၏တက်တာတရားတိဆောက်လင်အကျန်းထည်ပစ္စည်းများဖြစ်တက်တာများလိုအပ်ပေသည်ယင်းကုန်ကျန်းထည်ကိုအတက်ပညာဖြင့်ထုတ်လုပ်တိဆောက်ခြင်းဖြင့်ကုန်ကျော်တယ်တန်တရားတို့မဟုတ်တက်တာတရားရရှိလာ၏ဤသို့သောအတ္တပညာဆိုင်ရာထုတ်လုပ်မှုတွင်ပုံတဒံဝါပုံစံနှင့်ရုပ်တို့သည်အထင်ရှားကွဲကွဲပြားပြားခြားနားရနိုင်တရားသည်မြည်သည့်ပုံစံရှိသည်နှင့်အခုံးပုံတဒံလောအဖြောင့်ပုံစံလောတရားသည်မြည်သည့်ရုပ်ဝတ္ထုအချိုးအစားဖြင့်တိဆောက်ထားသည်နှင့်တန်တယ်လောတက်သားတယ်လောစသဖြင့်ခွဲခြားနိုင်မည်သည်ကြပြတပုတ်သို့မဟုတ်ပကြီကားတစ်ချက်သို့မဟုတ်တိဂိဒတန်စင်တပုတ်တွင်မူဤသို့သောအတ္တပညာထုတ်လုပ်မှုပစ္စည်းမှကဲ့သို့တဘောလက္ခဏာကုံရည်များအတိအကျပိုင်းခြားကန့်သတ်၍ရနိုင်မည်မဟုတ်ချေ။အနုပညာမြောက်သောတိဂိတတန်စင်တရက်သည်ကြိုတင်စီစဉ်ထားမှုထားရှိကာလက်တွေ့အကောင်အထည်ဖော်လိုက်သောပစ္စည်းမျိုးမဟုတ်။တစုံတစ်ခုသောတိကျသည့်ရည်ရွယ်ချက်ထားရှိပြီးတစုံတရာသောနည်းလမ်းကိုအသုံးပြုကာတိဆောက်လိုက်ခြင်းမျိုးလည်းမဟုတ်။စစ်မှန်သောအနုပညာတွင်ဤဒီကကုံချမ်းဤဒီကကုံကျော်ဟုပိုင်းခြားနိုင်ခြင်းမရှိပေ။ထို့ပြင်ပုံသဏ္ဍာန်ပိုင်းနှင့်ရုပ်ပိုင်းဟုရည်လည်းခွဲခြားရှုမြင်ရင်လည်းမရနိုင်မီ။ထို့ကြောင့်အတက်ပညာ၌တွေ့ရသောဂုံရည်လက္ခဏာများသည်အနုပညာတွင်မရှိပေ။အနုပညာသည်အတက်ပညာထက်နုညံ့သိမ့်မွေ့နှက်ဆိုင်။အတက်ပညာမှာကဲ့သို့အတိအကျစိတ်ဖြာပိုင်းခြား၍မရနိုင်သောခံစားမှုဆံရထုတ်ပေါ်ချက်ဖြစ်သည်။ Colin Wood သည်အနုပညာကိုအနုပညာအဆက်မှန် General Act နှင့်အနုပညာအတုအယောင် Pseudo Act ဟူ၍နှစ်မျိုးခွဲခြားခဲ့။အနုပညာအတုအယောင်ဟူသည်မိမိကိုယ်ပိုင်ခံစားချက်မဟုတ်သည့်တပါးသူ၏ခံစားမှုများသိမြင်မှုများကိုလှုံ့ဆော်နှိုးဆွရန်ရည်ရွယ်သည့်ဖြည့်ဖြော်မှုအနုပညာဘာသာရေးအနုပညာပညာပေးအနုပညာဖြစ်ယင်းတို့တွင်လူတို့အားစည်းရုံးရန်ညွှန်ကြားပြသရန်ဝါဒဖြစ်ရန်ရည်ရွယ်ချက်များပါဝင်ပေသည်တကယ်အနုပညာအဆက်မှန်၌မိတိရည်ရွယ်ချက်သဘောမျှမပါဝင်ရဟု Colin Wood ကယူဆ၏တို့ဖြစ်၍ယင်းတို့သည်အနုပညာဟူ၍လွယ်မားစွာမှန်ယူလက်ခံထားသည့်အနုပညာအတုအယောင်များသာဖြစ်ပေသည် Colin Wood အလိုရအနုပညာအဆက်မှန်သည်အနုပညာရှင်ကမိမိကိုယ်ပိုင်ခံစားချက်ကိုမြည်သည့်ရည်ရွယ်ချက်မျှမပါဘဲထုတ်ပေါ်ထားခြင်းဖြစ်စစ်မှန်သောအနုပညာလက်ရများသည်မြည်သည့်ပြိတ္တမြည်သည့်လူရန်စားမြည်သည့်အလွှာကိုမျှရည်ရွယ်ခြင်းမရှိပေတခုခုအတွက်ရည်ရွယ်ချက်ထားရှိလိုက်လျင်အနုပညာရှင်၏ခံစားချက်ထုတ်ပေါ်မှုသည်အားနည်းသွားမည်ဖြစ်မပီမပြင်းဖြစ်သွားမည်ဖြစ်ထို့ကြောင့်အနုပညာဟုသည်ခံစားချက်ထုတ်ပေါ်မှုတသက်ဖြစ်၏ဟုကောလင်ဟုကခံယူခဲ့ပေသည်ဤသို့ဖြင့်ကောလင်ဝုဒ်သည်သူ၏အနုပညာအခြေခံသဘောတရားတွင်ဒုတိယပိုင်းအဖြစ်ခန်းစားချက်ထုတ်ပေါ်မှုကိုဖွင့်စဉ်ရှင်းလင်းခဲ့ပေသည်။အနုပညာသည်ခန်းစားချက်ပေါ်အခြေခံပေသည်။ပထမဦးစွာအနုပညာရှင်တဦးသည်မိမိနှလုံးသားအတွင်းတွင်ခန်းစားချက်တရရဲ့ခန်းစားအကြောင်းသိမည်။သို့သောယင်းခန်းစားချက်သည်မိတို့သောခန်းစားချက်ဖြစ်သည်ကိုထိထိကျကျတပ်ပတ်မမှန်မခွဲခြားနိုင်မီ။အရင်နေသားတွင်သူ၏ခန်းစားမှုနှင့်ပတ်သက်၍ကျွန်ုပ်ခန်းစားရတယ်။ဒါပေမဲ့ဘာကိုခန်းစားနေရတယ်ဆိုတာကိုတော့ကျွန်ုပ်မသိဘူးဟုသာဆိုနိုင်ပေသည်။မိမိခံစားနေရသည့်ခံစားမှု၏သဘောတဘာဝကိုသိမြင်နားလည်နိုင်စွမ်းမရှိသေးချေ။ခံစားချက်တရရဲ့ဤဖိစီးလွှမ်းမိုးမှုကိုခံယူထားသောအခြေအနေဖြစ်။ဤသို့သောအခြေအနေမှလွတ်မြောက်ရန်အတွက်အနုပညာရှင်သည်မိမိ၏ကိုယ်ပိုင်ခံစားချက်များကိုမိမိ၏အနုပညာဖြင့်ထုတ်ဖော်လိုက်လေသည်။ထိုအခါကြမှသာလျှင်ခံစားမှုအမျိုးအမည်ကွဲပြားစွာသိမြင်လာသည်။အနုပညာရှင်တဦးအတွက်မိမိ၏အနုပညာလက်ရာပြည့်စုံပြည့်မြောက်စွာထွက်ပေါ်လာသောအခါတွင်ခံစားချက်ဖိစီးလွှမ်းမိုးခံအခြေအနေသည်ရင်ပါပြောက်ွယ်သွား၏အနုပညာရှင်၏စိတ်အနေထားသည်လွတ်မြောက်မှုရရှိသွားပြီးပွင့်လင်းလွတ်လပ်ပေါ်ပါသွားပြီတော့သည်ဟုကောလင်ဟုဒ်ကဆိုသည်ဤသို့အနုပညာအဆက်မှန်ကိုထုတ်ဖော်ဖန်တီးရ၌အနုပညာရှင်တွင်မြည်သည့်ရည်မှန်းချက်ဝါရည်ရွယ်ချက်ပန်းတိုင်မျှဝင်ရောက်ပုကဲ့၍မနေပေမိမိခံစားချက်ကိုအနှောင့်အဖွဲ့အထင်းချုပ်ကင်းပါစွာဖြင့်မိမိစိတ်ကြိုက်လွတ်လွတ်လပ်လပ်ဖန်တီးထုတ်ဖော်ခြင်းသာဖြစ်ဤဖန်တီးချက်တွင်ရည်ရွယ်ချက်တည်းရဲ့ပုကဲ့သွားပါကအနုပညာအားသည်နည်းသွားမည်ဖြစ်အနုပညာကုံရည်သည်ယောပါသွားမည်ဖြစ်အနုပညာမဟုတ်သောအတက်ပညာထုတ်လုပ်ချက်ဖြစ်သောတိမ်ပါသွားမည်ဖြစ်အနုပညာအတုအယောင်သာသာဖြစ်ပေတော့မည်ဟုကောလင်ဝုဒ်ကယူဆခဲ့သည်
ထို့ကြောင့်အနုပညာသည်မြည်သူအတွက်လေအနုပညာသည်ပြည်သူအတွက်လောသို့မဟုတ်အနုပညာသည်အနုပညာအတွက်လောဟူသောမေကွန်းတို့သည်ကောလင်ဟုအတွက်အတိတ်ပဲပါမျှရှိမည်မဟုတ်ပေကောလင်ဟုအလိုရအနုပညာသည်မြည်သူအတွက်မျှမဟုတ်သလိုမြည်သည့်အတွက်မျှလည်းမဟုတ်ပေအနုပညာဟုသည်အတွက်တည်းဟုသောရည်ရွယ်ချက်ပူကတ်မရှိသည့်ခံစားချက်ထုတ်ဖော်မှုတသက်သာဖြစ်ရည်ရွယ်ချက်ပါလိုက်သည်နှင့်အနုပညာသည်ပြည့်ဝင်းသွားတော်၏အနုပညာအစစ်မှန်များကိုကြည့်လင်မြည်သူကိုမျှတော်ဒီမဟုတ်မြည်ဒီကိုမျှရည်ရွယ်ထားချသည်မဟုတ်သည်ကိုတွေ့ရမည်ယင်းတို့သည်ဘာရည်ရွယ်ချက်မျှဝင်ရောက်ပူကတ်ခြင်းမရှိသည့်ခံစားချက်ထုတ်ဖော်ခြင်းများသာဖြစ်သည်ဟုကောလင်ဟူကအဆိုပြုခဲ့ပေသည်အနုပညာဟုသည်ခံစားချက်ထုတ်ဖော်မှု expressions emotion ဖြစ်သည်ဟုသောသဘောကိုပုံမထင်ရှားစေရန်ကောလင်ဟူသည်ခံစားချက်ကိုခွဲခြားစိတ်ပြဖော်ပြရှင်းလင်းခြင်း describing emotion နှင့်ရှင်းပြပြခဲ့ခံစားချက်ကိုဖော်ပြရှင်းလင်းခြင်းဟုသည်မိမိခံစားသည့်အကြောင်းအရာကိုအသေးစိတ်တင်ပြရှင်းလင်းခြင်းဖြစ်အမျိုးစားခွဲခြား၍ဂုံတူစုပြုံဖော်ပြလိုက်ခြင်းဖြစ်ယင်းသဘောသည်ပြည့်ညတ်တင်၍ရေပူရပြုခြင်းသဘောဖြစ်ပေသည်ခံစားချက်ထုတ်ဖော်မှုကမူယင်းသဘောနှင့်လုံးဝဆန့်ကျင်ဘက်ဖြစ်အနုပညာရှင်တို့အနေဖြင့်ပြစ္ဆကအခြေအနေတည်ရ၌မိမိကိုယ်တိုင်တတ်ဝင်ခံစားရသောမိမိပုဂ္ဂလခံစားချက်ကိုထုတ်ဖော်လိုက်ခြင်းဖြစ်သည်ဖြင့်ပုဂ္ဂလဒိဋ္ဌံသဘောကိုဆောင်ယူပေသည်ခံစားချက်ကိုဖော်ပြရှင်းလင်းခြင်းပြုရ၌မိမိခံစားချက်များကိုကိုးစားပြုသောစကလုံးဝေါ်ဟာရများကိုအတုံးလိုက်အတက်လိုက်သုံးတတ်ကြ၏ခံစားချက်တရကိုဖော်ထုတ်မည်အစားဖော်ပြရှင်းလင်းခြင်းပြုလိုက်သည်နှင့်ဘာသာစကားသည်တတ်ဝင်ရှင်းတမ်းမှုပြတ်သုံးသွားပြီးအနုပညာမြောက်တော်မည်မဟုတ်ချေစိမ့်မှန်သောကဗျာဆရာတို့သည်အနုပညာမြောက်ကဗျာကိုတီကုံးရေးဖွဲ့ရာတွင်သူထုတ်ဖော်သောခံစားချက်ကိုဘယ်သောအခါမှအမြစ်တက်ဖော်ညွှန်းခြင်းမပြုဟုကောလင်ဟုကထင်ပြခဲ့၏ထို့ပြင်ကောလင်ဟုအလိုအရခံစားချက်ထုတ်ဖော်မှုသည်ခံစားချက်လုံ့စော်ပေးခြင်းerosion emotion များလည်းမဟုတ်ပင်ခံစားချက်လုံးစော်ပေးခြင်းသည်ခံစားချက်သိမှုများကိုတပါးသူတို့ခံစားစေရန်ရည်ရွယ်ချက်ထားကတင်ပြခြင်းဖြစ်ယင်းတွင်လုံးစော်သူနှင့်ကြားနာသူပရိသတ်သည်တတိတခြားစီဖြစ်ပေသည်ပမာအဖြစ်ဆရာဝန်နှင့်လူနာများကဲ့သို့ပင်ဖြစ်ဆရာဝန်သည်လူနာများလိုအပ်သည့်စေဝါကိုညွှန်ကြားတိုက်ကြွေးသူသာဖြစ်ယင်းစေဝါကိုတကယ်တောက်သုံးသူကဆရာဝန်မဟုတ်ဘဲလူနာများသာဖြစ်ပေသည်ခံစားချက်ထုတ်ဖော်မှုပြုခြင်းနိုင်မှုထိုသဘောနှင့်လုံးဝဆန့်ကျင်ပေသည်ခံစားချက်ထုတ်ဖော်မှုပြုသူအနုပညာရှင်သည်မိမိနှင့်မိမိအနုပညာပရိသတ်ကိုခွဲခြားခြင်းမပြုပေတသေးတဲ့သသားတဲ့သဘောထား၏ဆက်ဆံပေသည်စစ်မှန်သောအနုပညာရှင်တဦးအထက်မိမိ၏ခံစားချက်သည်မိမိထုတ်ဖော်ထားသည့်အနုပညာလက်ရာကိုနားလည်သောပရိသတ်၏ခံစားချက်ဖြစ်သွားပေသည်မိမိနှင့်ပရိသတ်သည်အနုပညာလက်ရာတွင်တသားတဲ့ထက်သည်ဖြစ်သွားပေသည်ထို့ကြောင့်လှုပ်ဆောင်မှုပါဝင်သောအရာမှန်သည်များသည်စစ်မှန်သောအနုပညာမဖြစ်နိုင်အနုပညာအတူအယောင်သို့မဟုတ်အနုပညာမဟုတ်သောအတက်ပညာတစ်မျိုးသာဖြစ်ရမည်ဟုကောလင်ဟူကဆိုပေသည်။ဤသို့ဖြင့်ကောလင်ဟူသည်ခံစားချက်ထုတ်ဖော်မှုသဘောကိုယင်းနှင့်ဆန့်ကျင်ဘက်သဘောများနှင့်နှိုင်းယှဉ်၍တင်ပြခဲ့၏။နောက်ဆုံးအချုပ်သဘောအဖြစ်အနုပညာရှင်သည်ဖြည့်ပျော်ရေးတရုတ်ပညာရှင် exhibitionist မဟုတ်ဟုဆိုခဲ့သည်။ဖြော်ပြရေးတရုတ်ပြသူသည်မိမိလုပ်ငန်း၌ဥတီချက်ရည်ရွယ်ချက်အတိအကျထားရ၏။ထိုဥတီချက်အတွက်နည်းလမ်းများလုပ်ငန်းစဉ်များချမှတ်ရ၏။ထို့ကြောင့်သူ၏ဖြည့်ပျော်တင်ဆက်ချက်များလက်ရာထုတ်လုပ်ချက်များသည်အတုံးချမှုတန်ဖိုး instrumental value အတိအကျရှိပေသည်ကောလင်ဟုအလိုရအနုပညာရှင်တဦးသို့မဟုတ်အနုပညာလက်ရာတရက်တွင်မူမြည်သည့်အတုံးချမှုတန်ဖိုးမျှမရှိပေအနုပညာသည်အတုံးချရန်မဟုတ်အနုပညာ၏တန်ဖိုးသည်ထာဝရတည်တက်နေမည်ပဂရိတန်ဖိုး intrinsic value ဖြစ်ပေသည်ရွှေရုပ်စုံမဂ္ဂဇင်း1994ခုနှစ်မေလစာညောCollingwood, The Principle of Art. Castell, An Introduction to Modern Philosophy. Karl Popper, 1902-1994. Karl Raymond Popper, သူ၏ ဇာတိ Australia နိုင်ငံ Vienna မြို့တွင်တသက်နာပညာကိုလေ့လာခဲ့ Hitler ရန်ကြောင့်1938ခုနှစ်တွင်နယူးဇီလန်နိုင်ငံသို့ထွက်ပြေးတင်းရှောင်ခဲ့ပြီး1945ခုနှစ်အထိစာပေတင်ကြားပို့ချခဲ့ထို့နောက် London School of Economics တွင်သိပ္ပံနည်းဗေဒနှင့်တဒ္ဒနာပညာတို့ကိုပို့ချခဲ့သိပ္ပံတဒ္ဒနာနှင့်ပတ်သက်၍သူ၏ကြော်ကြားထင်ရှားလာသော Logic of Scientific Discovery ကို1934ခုနှစ်တွင်၎င်းလူမှုသမိုင်းတဒ္ဒနာနှင့်ပတ်သက်၍ The Open Society and Its Enemies 1945ခုနှစ်တွင်၎င်း The Poverty ofhistoryism ကို1954ခုနှစ်တွင်၎င်းရေးသားထုတ်ဝေခဲ့သည်ကာပေါ်ပါ၏လူအဖွဲ့အစည်း
Isau dwin lu da myo nwe yi atipinya khaw saw mya hna a ji che chong pogo chu yi ayu sa mya go we ban tin pya tha ba ni tho we ban che mya di pyin than yes la di hu yu sa khaw yu sa nai ja ba di mi mi mu yin si dana ma mu tho pogo ji mya go te tein twa aw ngain cha lo sait ma shi yo a man phit ba di do do mi mi yong ji che ma i do phit ba di mi mi lo lu phwe si di sat la shin nan lo ba lin mi mi lo di ji che tu lu da mya yi ayu sa mya lo saung che mya naw do Messi so mate late at Jadi. Delicia so go. Jai cho pe sha piami, chibadi. Toyonji gemma isa odi, tobola, jimpidi. Gija du mali, gija do mamiago, load at Javadi. Isa odi, chinodo y gija zondo, adibina gonsa on chodi. Gija lado mamiago, julon gejabi. Ludai lulamune, sentinodia, freedom and reason opo, taikai mugo, bamboo bia yoke jadi epigo. Dimbia, joban ato tavadi.Tango doze shikune, meslari, Austria nangango, Hitler win out, jujo, take a kebadi. To the ringo jar the nidrimi, Izago ye dian, geno sumpia che chakebadi. Ye da busu moody, tango a laser donkune tea, mane chamin kebadi. Dodo, Izao drin, Gabasi gine, kipian pibian yago, labor lay on shilling piataje, meshiba. Yen pibian mani, ye know ye can be gamu, na lay on josa tabadi. Toby, said ye bidding up your ball on any.အလားတူကိစ္စအချို့ကိုလည်းသတိမူမိကြစေရန်ကြိုးစားတင်ပြထားပါသည်ထို့ကြောင့်ပုံမလွတ်လပ်ပြီးပုံမကောင်းမွန်သည့်လူဖွဲ့စည်းကိုတိဆောက်ရရင်ကြီးမားလာသောအတားအဆီးဖြစ်သည့်အမားများထဲမှကြီးမားသည့်အမားတရဖြစ်သည့်မက်ဆွာရမက်ဆစ်စင်ကိုအီဆာအုပ်တွင်အဓိကထား၍တင်ပြသုံးသပ်ထားပါသည်ဟု၍ပေါ်ပါကသူ၏အမားဆောင်တွင်သူ၏ရည်ရွယ်ချက်ကိုအတိအလင်းကြေညာခဲ့သည်ခါရီမွန်ပေါ်ပါသည်မြေမောက်ကဲတဒနာနယ်ပယ်တွင်အလွန်ထင်ရှားသောတွေးခေါ်ရှင်တစ်ဦးဖြစ်အထူးသဖြင့်ယုတ်တိဗေဒသိပ္ပံတဒနာ Philosophy of Science နှင့်တမိုင်းတဒနာပညာရဲ့နယ်ပယ်များတွင်အတွေ့အသည့်အမြင်တင်များကိုခက်ခိုင်မာမာချမှတ်ပေးနိုင်ခဲ့သူဖြစ်သည်ပွင့်လင်းလွတ်လပ်သောလူအဖွဲ့ကြီးနှင့်၎င်း၏ရန်သူများ The Open Society and Its Enemies ပေါ်ပါ၏တမိုင်းတဒနာအမြင်တွင်အဓိကကျသောစာအုပ်ဖြစ်သည့်ကဲ့သို့၂၀ရာစုတမိုင်းအမြင်နှင့်နိုင်ငံရေးယူဆတို့ပေါ်တွင်လည်းများစွာဩဇာပြုလွှမ်းမိုးနိုင်ခဲ့သောလက်ဆွဲချက်ဖြစ်ပေသည်ပေါ်ပါသည့်ထိုစာအုပ်ကိုအပိုင်းနှစ်ပိုင်းခွဲ၍ရေးသားထုတ်ဝေခဲ့သည်အပိုင်းတစ်တွင်တမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒ Historical Determinism နှင့်ပိတ်လောင်လူအဖွဲ့အစည်း Closed Society တို့နှင့်ပတ်သက်သောအခြေခံယူဆများကိုရှေးဂရိတွေးခေါ်ရှင်ကြီး Plato မျိုးစစ်ချပေးခဲ့ကြောင်းတင်ပြထား၏အပိုင်းနှစ်တွင် Plato နှင့် Aristotle တို့၏ပိတ်လောင်လူအဖွဲ့အစည်းမျိုးစစ်ကိုခေတ်သက်ပိုင်းတွင်ဂျာမန်တွေးခေါ်ရှင်ကြီးများဖြစ်ကြသော Hegel နှင့် Marx တို့ရှင်သန်ကြီးထွားလာအောင်ဆက်လက်သေးဆောင်ဖွံ့ဖြိုးစေခဲ့ကြောင်းတင်ပြထား၏ပေါ်ပါကသုဆာအိုး၏အဓိကရည်ရွယ်ချက်မှာတမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒနှင့်ပိတ်လောင်လူအဖွဲ့အစည်းအယူဆများသည်လွယ်မာသောတရားသေးဝါဒများဒေါက်ကမာများဖြစ်ကြောင်းနှင့်ပွင့်လင်းလွတ်လပ်သောလူအဖွဲ့အစည်းတာလျင်တည်ထောင်အပ်သောလူအဖွဲ့အစည်းဖြစ်ကြောင်းဖော်ပြရှင်းလင်းရန်ဖြစ်သည်ဟုဆိုသည်သူအလိုရယင်းတရားသေးဝါဒနှစ်ရံစလုံးသည်ပွင့်လင်းလွတ်လပ်သောလူအဖွဲ့အစည်းကိုပေါ်ပေါက်ခွင့်မပြုသောအယူဝါဒများဖြစ်ကြ၏ရင်းယူဝါဒတို့၏ကိုယ်စားလှယ်တွေးခေါ်ပညာရှင်ကြီးများကပလေတို၊ဟေဂယ်နှင့်ကာမတ်တို့ဖြစ်ထို့ကြောင့်သူတို့သည်ပွင့်လင်းလွတ်လပ်သောလူအဖွဲ့အစည်းရန်သူတော်ကြီးများပင်ဖြစ်သည်ဟုပေါ်ပါကအဆိုပြုခဲ့သည်ပေါ်ပါ၏အလိုအရပလေတိုသည်သူဆရာဆိုကရတီအမည်ကိုအသုံးချခဲ့သူဖြစ်သည်ပလေတို၏ Dialogue ဆွေးနွေးပွဲ Dialogue ကျမ်းများတွင်ဆိုကရတီသည်အဓိကဆွေးနွေးခြင်းခုံသူဖြစ်ထို့သောကျမ်းအလုံးသည်ဆိုကရတီ၏ယူဆများဖြစ်သည်ဟုမဆိုနိုင်ပေနောက်ပိုင်းကြသောကျမ်းတော်များများသည်ဆိုကရတီအမိခံ၍ပလေတိုကသူ့အယူဆများကိုတင်ပြထားခြင်းသာဖြစ်သည်။ဆင်စစ်မှုဆိုကရတီသည်ပိတ်လောင်လူအဖွဲ့အစည်းကိုလုံးဝဆန့်ကျင်ခဲ့သူဖြစ်သည်။သူသည်လူသားတဦးချင်းစီလွတ်လပ်မှုကိုအလွန်မြတ်နိုးသူဖြစ်သည်။လွတ်လပ်မှုအတွက်အသက်ကိုစွန့်ဝင်ခဲ့သူဖြစ်သည်။ပလေတိုကမှသူ့ဆရာဆိုကရတီနှင့်လုံးဝခြားနားပေ၏။သူသည်လူသားတို့၏လွတ်လပ်မှုကိုအမှန်တကယ်လိုလားသူမဟုတ်။သူ၏အမြင်သည်ရှေးဟောင်းမျိုးနွယ်စုဝါဒ Tribalism စီတို့ဥဒိလျက်ရှိရင်းဝါဒသည်တဘာဝမကြသည့်အစွဲလမ်းများကိုအခြေပြုထားသောပြညတ်ချက်များထပ်ဘူးစ်အပေါ်အခြေခံထား၏တမိုင်းဦးလူသားများသည်တဘာဝအဖြစ်အပျက်များကိုတဘာဝကြကြသိပ္ပံနည်းကြကြမဖြေရှင်းတတ်ကြသည့်ဖြင့်မိမိတို့လူအဖွဲ့အစည်းပြဿနာများကိုတဘာဝလုံးအစွဲလမ်းများဖြင့်ဖြေရှင်းရန်ကြိုးပမ်းကြ၏ပလေတိုသည်ဆင်ခြင်ခြင်းကိုအလေးထားသည်ဟုထင်ရသော်လည်းသူ၏နိုင်ငံရေးအမြင်သည်အဆိုပါအစွဲပြညတ်များ၏လွမ်းမမှုကိုခံခဲ့ရသောအမြင်ဖြစ်၏ဟုပေါ်ပါကဝေဖန်ခဲ့သည်ပေါ်ပါ၏အလိုအရပလေတို၏သမ္မတနိုင်ငံတော် The Republic ကျမ်းတွင်
Pawan do yu samya di. Shigeri dweko shen jin na upi ke do. Hesio ni, Heraclitus roi emi miya go, a chikan yu trapo la jin pi. Hesio yi, tamai mien di, jivuya apien, a so miya wara. Pessimism pi. Tu alo ya, lu tamai di sela dota jim shibe, yon yin pia simu bato udi ga, nao pian so liya shibe. Tapa, Heraclitus yi, tatana aja, piang le jin dalin, a se man diya piti. Tojan tamai di le, malayma di piang le ya mi da piti. Plato di, Hesio so buke do, Jatong tuara mi liu tamai go, a le na kan yu kean shibe di. Tobian du ke drin goran chong du ya do, Kari nangay sene di, a bia basi do udi ne jau, di shi ya da pien. Ludumai nao so dami go, so yin ge hen le, shibe di. Tapa, Heraclitus ya si, piang le jen man di ya yu sa ma. Tapa la do, Ludumai yin piang le jen di ya go, lo la ke hem shibe. Tojan Plato di, ma piang le ma bia si nang do, Tawara di temi, liu pwe si diya go, di sao yin, duiko di miya ke. Ito di miya yorin, Plato di, e di miu bia nangay yi, Demokrasi sene go, adika a chikan ke jen maho pe, Sepada miu bia nangay yi, ocho pong sene go da, adika ta ke jen pi. Tojang tu di, tu yi diya miya ta do, Lupang pwe si rin, Tatana binyan shen payin, Filosofa ken ocho do, Bo uzi sene ocho pong ni lang ho, Tien pia jen pi di. Yen sene di, a chwe me a na shen wara. Tote literarian ne zin, Tien miu da pi di. E di demokrasi sene matai mi ga pi do, Shi yo sui, Binyan chen miya go a chi piu ta di, Mionezu wara si do piang doa do, Kinnau piang sui do wata pi di hu, Boba ga gao cha sui ke di. Plato di, tu ke duen chong du ya di, a chi ne yo yun yin yin ni di, Gari nangan tamayin piat dong doa mi go, so yin do chao. Yakin e di nangan gong sa singa, chong ga ke do, mu me ocho yi sene go, pian le a ta lu ke di. Do do, yin sene go a sen la ken yu chen miya piang, ma po tuk nang do chong u le, Plato gong sa na le ke. To chao yu sa a chi gan titi ya go po tuk ke jin, pi pe di. Tu yi tamara nangan o di, ti ya miya ta mu o chi gan di hu so do niya le, amman sen se ti ya miya ta mu yi, Longwa san jin liya piti. Upama aphin, Plato di tu yi tamara nangay ocho yi sani dwe. Luden sa gwa piyamu go lakhan yung miyama ka. Chon luden sa go sale ta siyan kumbyu ke di. Idi ma, manyi miyamu pshinde jindi. Ti ya miya ta jin pijau, tenja po cha mi keto pshinde di hu. Popa ka tau piya ke di. Tobin, Plato yi amyen nwe, drame da wo song do, nangay no, stay di. Ta si nangay da da u jin, di tat ta lo miyama di hu, khan yung ta yi. Lumiazui a yego, ludu ujinzi a jeta, uza piyami hu, ma yutai. Auche ludanza rodi, a ta sen lua ocho tu, ludanza a pieto, ma ku piao nai hu, tamatai. Yem yem yadi, lumiunezu wada a chenido, no pian yosi do yuza mia, pi. Lubezigo, close society pito, tombo do mien pi. Ludado ujinzi roi, pandi naimu swamba kapo, a yongji machido mien pi. Ludanoi, senjin naimu swango, tandi a pio miamaga, senjimu senjin yi. A suay lan pinya chen miya bo a chi khan do, a miin piti. Tojang Plato di, Menso minye ocho yego, malu la ba hu so do le. Tewai do a pin, Menso minye ocho yego, tong a pi triko tin piya ke di hu, Boba ga wipan ke di. Tojang Boba ga Plato di, tu lu pwe zi yoga go, sitan to ya rin, a lun to da lao. Tu yi yoga gu tong a, tu yoga a chi ni ta, po yi so la di hu, so ke di. Ludaro yi sin jindong di ane lula mu go, a chi khan di, Buen len lula do lu pwe zi do, u di ya miya sa. Taba wa ma cha di a swe binyan cha gu a chi khan di, klo so sa ya di do, bian le ta sin chao doa zi di a pi do. Pali do yao shi doa zi ni, ma mi a di tamai tinga za di a pi di hu le, po ba ga nyon so ke di. Po ba lo ya, mi mi do lu da miya di, tamai bing go nao biya ma le di. Lu do mai di ilon shou tui di ma, ma yi. Lu mu ye pi ta na miya gu pi si yan ka ke la di ma le, ma yi. I di ro go cha yong yue, lu da di mi mi a trua ta taong ta ta si la do, Achi ni diya si do piang doa chen di hu, so ba li. Yen chen ni di, taba wa diya ni taha sa da piti achi ni. A harmonious state of nature, pipi mi. To achi ni rin, lu da di xeo miu nui zu wa ra achi gan ta do, close osaya di dhe rin da, si pipi mi. Taba wa dai ni ta ya mi achi ni, kong a chi tu go amye chao yong wa dwa ni ya mi, ta ya dri sa miya yi bawa achi ni, pipi mi. To chang po ba ka, lu da mai nui lu da miya ni pi, yue che zi ya di ka lan tui, na tui si. Dalamma, a swe pinya chen miya pshin, Mionezu wada miya si do piyan doa do, Ludri sen lem pshin. Chan dalangga mu, Sinchen jen swan yi go a chi khan bi, Adi pinya dutam mu go, Shishu liya shi di, Luda pita du roi, lem pshin. To langga mu, Luda ro ane pshin, Taka miya ma shao lem pudi, Anna ka lem pshin di. Mimi dawan go, Mimi yu ya to lem pshin. Longjo mu a dwe, Ama khan jama bina di,
ပေးရနေရများသည့်လမ်းလဲဖြစ်သို့ရရင်တားရဲတရိစံဘောအပြင်မရောက်လို့တော့လူသားသည်ထိုအနာကလမ်းကိုပင်ရွေးချယ်၍ရှောင်းလန်းရမိတာဖြစ်လူသားစင်စစ်အေကံဖြစ်လို့သူများသည်မိမိလုံခြုံမှုအတွက်တာလင်မကမိမိလွတ်လပ်မှုရှင်သန်စေရန်အတွက်မိမိပင်ကိုဆွမ်းရည်ဖြစ်သောစင်ကြင်ညာဆွမ်းရည်ကိုအားကိုးအားထားပြုလျက်မိမိအနာကလမ်းကိုရရဲဝုံဝံရှောင်းလန်းသွားမိတာဖြစ်သည်ဟုပြောကြရင်သူ၏စာအုပ်ပထမပိုင်းကိုနေကုန
Mimiago, Sunset in Jacketti. Poba Loya, Hegan name Mastery, and me near Salon delay. Lou Presigo, close society, do Uti do Hase do. The man say I'm Jatanka, historical determinism yada, pity. Historical determinism so dima. The man Pierre Dandry, a John dia shimmy hudo, can you jago achieve you? Lumuboa people do the Musaya, being a John diago sharp wage. The man Pierre Madi, pitching the Lupin each other, but Yamada Pierre Yamaho. But idea, he mentioned Kudo Uti B. Senator Mune, Loa Mudu Boro, she di who yongi B. The man pitching Jitikuloi, Yibuya Ubri Damiago, sharp wage. Sadi Lakanayama shidi. The mind me pity. Through him, Mimani, Shakeri Dukosinji, a restored day in a game, Mimago, a chicken cage in pity. Tojan Higan, a mastery, and Mimia, me do me bone, Lemani Jango, this she and drap. A restored day in Mingo, Uza Patama, this she time, Mihu, Bobaga, you sakedi. A restored daddy, a jongya pibia miago, Pishinari, a jongya labor as you are da, doctrine of full gospel, kind to a Pishinke. Logashi, a yaya dandy, Joe jongya. Material cost, bone jauntia, formal cost, below chain jauntia, efficient scorning, yue yin jauntia, final cost or ya, pibia bionly a shijali. Pity, yin jauntia laboring, now so a jauntia pity, yue yin jauntia di a chopchi. Loganite lozo do yarodi, yeno yi saya saya yue yin pan as he do, uti pibia bionly a shidi. A ya dandy, mimi jimentado, any man now so panado, yoshi do ma dalin, lagoi and netara. Ascendi, Porton Lamy, who arrested Dega, a subjugati. Aristodei and Etara Wada, Essentialism, the Saint, the Mice and Piatanka, Wadi Miai, a you sat domu Portoladi. But a ma, you sama, Ido Pity. Ludo, domho, Nanga de Nangani. The Mimes and I, now so penicido, Pompio to the Lama Dali, Lagoni and Etaradi, Polin Lamy Pity. Tojan Lupon Poesi, Simando and Etarago. Tishi nale lubali. Jane the Mysingo, Senator Jack Lila Yami, Pipedi. Tudia, you sama, aya dandy, Mimido as a da, drain the night. Pongo nido, netara the bogo, a counter poin, Mimido net the saya, now so penta miasido, Udi pionelia she. Dopi, ludo mindile, Mimine the saya banisido, Udiga, pionelia she beddy. To you sadi, Piatanka wadi do can you taddy. The Mysing Kajama, historical fake a you sago, Psipozedi. Tadia, Yuzama, Ayaya dandy and netara the bow upchin. Pionle to the domada, Pinanje the boma, the gate pier the bodo, Yoshin and Mipi. Dopi, Ludaro, the mind people to the muma, le. Lagoi, a drink as a danai, a netara the bow pier, game work by shinidi. Ye a jet banango, a counter po Yoshi madalin. The mind a cement the body, people lanami, pibidi. A taba raised rode, Piatanga, and Yuzamiago, a chicken, you play donate, Heraclis a toy. And you Samiago Bounciga, Higedi, do eat Mune Zuwata de. New travelizing, di Saukedi, Bobaga, aso bugedi. Bledo eat a drink or ring, say good day, and dia miadi. A same man, she dia mia pijabi. A yawe to miadi, a dendra miada pijadi. Pujang say good day, miadi. Do be in Bounly Liashido, a yawe to mia. Mapip bombi gabi, di shini jadi. Aristo day, a lo yamu. Yen say good day, miadi. A yawe to miane, gen lolia. Do logan and do di shini jadi moho. A same you being bound lily as she do, a yawe to me a drink happy, tishi jaddy. Plato e de na ya, a yawe to me, say good day, mea e. May to a do yam yada pitcher do jong. Yeno e bound le moody, so you jessia bado da, udi ne jai. Aristo de alo yamu, a yawe to do e bound le moody, mimido e netarago porsong ya pit do. Ye yu a yin bandan si do, udi lia si do jong. Toda gomodi de boko, song lia she. In yarn higedi, Plato e usago baby. Resto day, a mingo second getty. Hegay, a loya, Ludo eat the mighty, Simon no say good as he do, Utaka, Pionle totally as she. Ludomai, hoodie, and an hour in your doggy, absolute spree, a chinkala drain, tote pompio pionle mupidi, Hegay gasodi.
Tuk alu ya lu tu main di asen tong sen pih piang le do da keli. Padama asen sen ma lu tu u de da lu le do lu pui si pih di. Yen di siang ta u sen bai bai sen ni go jian tong di lu pui si te yong ne India pih. Anak na wen yen lo ji di bai yen ekre tu u de nai da wen sa mu pui. Lu dia asen mu lu acut lu le mu si di eden demokrasi sen pih di. Tadi asen ma nangan da along lu le di lu pui si pih di. Asen mian zong lu pui si pih.Lagama, Jaman Lupezi P. And now when you're dodgy, Jaman Lumio Dine when Zalia Shidihu, he got a subjugati. He gave you Dracodi, Jaman Lumio to Muregoda, the mine a semi zone Lumio who damabi, Lumio Nazu Warago, Pianle at the Twinkabidi. Tobian do eat you sorry, Tija Pokala Luda to Ujensi, a kanga now Bibbi, Jibuya the boss on the Nanganogo, a two Uza Bigabidi. Tija Luda to Uzidi.Nangano Adrenaida, a tape, she nandy who, he got Yusaki. Tojan doi Yusadi, Pokala Ludai, Saint Jemusuane, Lulamugo, Tasi Chochetadi, a dreamer Anashin Warago, Toa Bigedi, who, Bobaga, weep and Tim Biakedi. He gave you drink of Yago, a chicken kedo, Mercy the Mime delay, the Mine Saya Platang and Warago, Bamboo Mujuga, Lubezigo, Close Society Pisigedi, who, Bobaga, Sogedi. Bobadi, Pinakan Ludamia Botashi do.Messi said in ago, a team at Bugetti. Though Messi, the mind of the Nasaya, Nilangamu, and Lome, did they no ne ladi, we pangetti. Messi to go to Lupezi are Senator Jack Susan Lilado, Lumuetti Benbinashe. Social Sajet to Upe, may you getty. See why Binashe, John Robbins and Gedo do, Lumuipita, we pangisia at Choloya. Lumuetti Benbinabo, Messi, Jimazondo, Jesus Bijama. Lupezi, Mabionlin and all the bomb ho hudo.最细节皮，没事了呀。六百字的表来见的保险，人表来目的你也买这些的牌皮，都皮为六百字表来目个，对半你家手上的两目片，对是哪里人？都让人做表来目的，你贵龙拿的片，对滴哒哒成成下下没事啦。咱们星期天龙哥成功比，也不要表来了芝麻大林，六百字表来目片神奇妙，秀面人。也祝你明年七月来了秀面芝麻大林。对对，乖乖骗人。明星不认得的是你妈的，认识是你。偷妈的手写的是你，啥子骗？路德买一身名片，表来做的老婆呢？加上表示多少名号，秀面人。偷叫买是路亚，对半你家手写的瓦人呢？他买身上你背着 ，history 给没得多的。六百字朋友做的木一身这一种，帮手没加。爸爸一面人，买是有啥名的？对半别人呢不得月，都以乱妈说。这是哪里他们报？啊，去看他给。没事，我表来到安迪妈们的家哦。这边边家的，下回跑出来的后，兄弟开的。这边边家的，你也买五百的家面的。我来么对皮阿米六万亩 ，necessary 的包上的后来，兄弟开。没事，六百是皮包都在表来报名哦。哪里人九百人来，来么到托兄弟见面哦，来对东吃开。啊，对这边，原先六百是个来来人来皮。都叫马斯的，原先是那一帮人没苗哦，春秋表产的，本地尼亚马苗跑走边，托尼亚马苗哎呀，啊原先是那马的，首先嘞是那几多，米多米王古表要许多米过来，好跟托给的。爸爸罗亚，马斯六婆子婆，快将水表吃苗的，得到那阿妈那个猪笼茶杯的，把他妈阿妈妈一刀劈。刘大瑞第二边家碰表母的，刘大妈一表来就在母婆人，二傻表两母奶母，苗傻西北的。多多，阿弟边家碰表母说的嘛嘞，牛顿呢，爱因斯坦都给多多，把人民心机妙意阿弟面面包来，对面联系。伊多多不过几秒的，米的前缀，米多包炒米糊，米多面么的呢？头像阿弟边家碰表母过多了个，头妈的菜炒不烂米，他妈也表来煮点面糊了个，这种多的米多面，酒店好跟炒表家味，也难米么好呗。刘木业对边边家的，刘婆是表来煮点野菜呀，你也买乌布里的面糊。跑出比奶奶米后，马斯卡天明有啥开的？多多，路德曼表来母名的，托尼也带皮皮开的嘛好。昨天马斯也没让你到，有的也想着看皮皮名片呐，表来真皮的后，爸爸个手表开的。德曼伊话他以这种家伙，在不法的 history 之前好多，通过俺是可能可能人头会看到，德曼这等人真的，爸爸个马斯话那个，德曼伊话他以三皮皮跑皮皮带皮开的，都以前我是个人爸爸个。欧巴阿叔阿爷个真端开，这刘德满一撇步表来做这目的，
လူအသိဉာဏ်ပညာဖွံ့ဖြိုးမှု၏အခိုင်အမာလွှမ်းမိုးဩဇာပြုမှုကိုခံယူနေရသည်။နှစ်ကျွန်ုပ်တို့သည်အနာဂတ်တွင်ဖွံ့ဖြိုးလာမည့်လူသားတို့၏သိပ္ပံအတ္တိတရားဖြစ်စဉ်ကိုစင်ကြင်နီးကြဖြစ်စေ။သိပ္ပံနီးကြဖြစ်စေမိတို့မြချိုတင်ခံမင်း၍မရနိုင်။၃ထို့ကြောင့်ကျွန်ုပ်တို့သည်လူသမားဤအနာဂတ်ကိုချိုတင်ခံမင်း၍မရနိုင်။၄ဤဖော်ပြခြင်းများကိုထောက်ထား၍ကျွန်ုပ်တို့သည်သဘောတရားပိုင်းဆိုင်ရာသမိုင်းtheoretical history နေရာမှဥပဒေတာများအခြေပြုသောသမိုင်းမြင်သည်မဖြစ်နိုင်ကြောင်းလက်ခံရမည်ဖြစ်သည်ဆိုလိုသည်မှာသဘောတရားဆိုင်ရာယူပသိပ္ပံပညာ theoretical physics နှင့်ထပ်တူကိုက်ညီသောသမိုင်းပညာသည်မဖြစ်နိုင်ထို့ကြောင့်အနာဂတ်သမိုင်းကြိုတင်ခံမှန်းချက်များကိုထုတ်ပေးနိုင်သောလူသမိုင်းဖွံ့ဖြိုးတိုးတက်မှုဆိုင်ရာသိပ္ပံနိကျ theory သည်မရှိနိုင်မဖြစ်နိုင်၅ထို့ကြောင့်သမိုင်းဝါဒသို့မဟုတ်သမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒ၏အခြေခံညီမချက်များသည်နားလည်မှုလွဲမှားခြင်းဝါအမှားမြင်ခြင်းများသာဖြစ်သည်။သို့ဖြစ်၍တမိုင်းယဝါဒ historicism သည်ချွတ်ချုံကြအမြင်ဖြစ်။မက်စီတမိုင်းတဒနာတွင်ပထမဦးဆုံးလည်းဖြစ်အဓိကအကြဆုံးလည်းဖြစ်သောအမှားမှာမက်စီသိပ္ပံစူးစမ်းလေ့လာမှု၏သဘောတဘာဝကိုအမှားမှားယဉ်သိရှိနားလည်ခံယူထားခဲ့ခြင်းဖြစ်သည်ဟုပေါ်ပါကတင်ပြခဲ့သည်။မက်စီဒုတိယအဓိကအမှားမှာသိပ္ပံပညာကိုလူ့ဘွယ်ကြီးအစိပ်ပိုင်းအလုံးအတွက်အသုံးဝင်သည်ဟုယူဆထားခြင်းဖြစ်ဒိုယူဆကိုပေါ်ပါက holistic သို့မဟုတ်စေကူးရင်လူမှုရေးအစီအမံ utopian social planning ဟုခေါ်သည်ယင်းဤစံချင်ဘက်မှာအငယ်စားလူမှုရေး engineer လုပ်ငန်း prism social engineering ဖြစ်သည်ပေါ်ပါ၏အလိုအရလူမှုရေးနည်းပညာ social technology ကိုအသုံးပြု၍လူအဖွဲ့အစည်းအစိပ်ပိုင်းချုပ်နှင်သာသက်ဆိုင်သောလူမှုရေးပြဿနာများကိုဖြေရှင်းနိုင်သို့သောတမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒီများယူဆထားသကဲ့သို့လူဖွဲ့စည်းတရားလုံးနှင့်ဆိုင်သောပြဿနာများကိုလူမှုရေးအတတ်ပညာနည်းဖြင့်အကျွတ်မဲ့ပြည့်စုံအောင်ဖြေရှင်းနိုင်သည်ဟုသောအယူဆကုန်မူလက်မခံခဲ့ပေ။ဥပမာပလေတိုယူဆတဲ့ကဲ့သို့လူဖွဲ့စည်းတရားလုံးကိုစီမံကိန်းချ၍တစ်ဆင့်ပြီးတစ်ဆင့်စနစ်တကျပြုစုပျိုးထောင်ကာမိမိလိုအပ်သလိုပြုပြင်ပြောင်းလဲနိုင်သည်ဟုသောအယူဆမျိုးဖြစ်သည်။အငယ်စားလူမှုရေးအင်ဂျင်နီယာလုပ်ငန်းသည်လူပေါင်းဖွဲ့စည်းတစ်ခုလုံး၏အောက်ခြေမှလှန်ကာလုံးဝအုပ်သုံးပြန်လည်ပြုပြင်ပြောင်းလဲရန်ရည်မှန်းချက်များမထားရှိပေ။လူဖွဲ့စည်းအတွင်ချုပ်ရင်းပျက်စီးနေသောအစိပ်ပိုင်းချို့ကသာပြန်လည်ပြုပြင်တည်ဆောက်ရန်ရည်မှန်းချက်ထားရှိပေသည်။ဥပမာမော်တော်ယာဉ်တစ်စင်းကိုပြန်လည်ပြုပြင်လိုသောရည်ရွယ်ချက်ဖြင့်အင်ဂျင်နီယာတို့သည်မော်တော်ယာဉ်၏ချုပ်ရင်းချက်များကိုရှာပြီးပြုပြင်ကြသကဲ့သို့ပင်လူပေါင်းဖွဲ့စည်း၏ချုပ်ရင်းချက်အစိပ်ပိုင်းများကိုပြန်လည်ပြုပြင်လိုပါကအငယ်စားလူမှုရေးအင်ဂျင်နီယာပညာကိုအသုံးပြုနိုင်ပေသည်။မက်စကဲ့သို့သောတမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒီတို့ကမူစန့်ကျင်ဘက်သဘောကိုခံယူကြ၏။သူတို့သည်လူ့ဘွယ်စည်းကြီးတရားလုံးကိုအခြေခံမှစ၍ပြုပြင်ပြောင်းလဲပြည့်ရန်စူးစမ်းကြခြင်းဖြစ်။အီဒီဂိုပေါ်ပါကစိတ်ကူးရင်လူမှုရေးအင်ဂျင်နီယာလုပ်ငန်း Utopian Social Engineering ဟုအမည်ပေးခဲ့ခြင်းဖြစ်။သူတို့သည်စိတ်ကူးရင်မြင့်မတ်ထားသောအနာဂတ်လူပေါင်းဘွယ်စည်းဖြစ်ပေါ်ရေးအတွက်လက်ရှိလူပေါင်းဘွယ်စည်းကိုလုံးဝဖျက်ဆီးပစ်ပြီးပြန်လည်တည်ဆောက်ရေးသို့ဦးတည်ထားကြ၏။ထို့ကြောင့်ယင်းတို့ကို Holistic Engineering လုပ်ငန်း Holistic Engineering ဟုပေါ်ပါကဖော်ပြခဲ့ခြင်းဖြစ်သည်။Holistic လူမှုရေးအင်ဂျင်နီယာဝါတမိုင်းဝါဒီများသည့်လူဖွဲ့စည်းတစ်ခုလုံးကိုလွှမ်းခြုံထားနိုင်သောဒိဋ္ဌဓမ္မသဘောဆောင်ယူသည့်တမိုင်းနေရာမှဥပဒေတာများရှိသည်ဟုယုံကြည်ကြ၏ထိုတမိုင်းဥပဒေတာများကိုအသုံးပြု၍လူဖွဲ့စည်းကြီးတစ်ခုလုံးကိုချမှတ်ထားသောစီမံကိန်းများနှင့်ကန့်ညီအောင်ပြန်လည်ပြုပြင်တည်ဆောက်သင့်သည်ဟုလည်းရှုမြင်ခံယူကြသည်ပေါ်ပါလိုရမူထိုအမြင်သည်လက်တွေ့တွင်မူရလက်ပြောင်းပြန်ထွက်လာမည်အယူအဆဖြစ်ပေသည်ဆင်စစ်မှုသိပ္ပံပညာသည်try and error မြေဆန်းခံပြုတ်သဘောဖြင့်လျှောက်လန်းရသည့်ပညာရည်ဖြစ်သည်ကိုမမြင်နိုင်သည့်ဖြင့်မက်စီဒုတိယအမှားသည်ပေါ်ပေါက်လာခြင်းဖြစ်သည်ဟုပေါ်ပါကဆို၏။သိပ္ပံပညာသည်အတွေ့အကြုံမှအချက်အလက်များကိုရှာဖွေစုဆောင်းပြီးယာယီဖြေရှင်းချက်ဝါပြဿနာအတွက်အနုမာနတွေးဆချက်ကိုချမှတ်ရ၏။လက်တွေ့ဆန်းသက်ကြည့်သောအခါမအောင်မြင်လျင်ထိုတွေးဆချက်ကိုပယ်ဖျက်ပြည့်ရ၏။နောက်တွေးဆချက်အတိတ်တရက်ကိုခက်ခိုင်မာမာချမှတ်ရပြန်။နောက်ဆုံးလက်တွေ့ဆန်းသက်၍ကန့်ညီမှုရှိမှရင်တွေးစားချက်ကိုလက်ခံအတည်ပြုပေးရ၏။ဤဒီမှာသိပ္ပံပညာ၏မြေဆန်းခရမ်းပြိုလှုံထုံးလုံနည်းဖြစ်ဤသို့သောသိပ္ပံနည်း၏သဘောကိုမက်စီမှန်မှန်ကန်ကန်နားမလည်ခဲ့ဟု၍ပေါ်ပါကဝေဖန်ခဲ့သည်။ထို့ပြင်ပေါ်ပါကမက်စ်ဝါရသည်စီးပွားရေးပြဋ္ဌာန်းခံဝါဒ Economic Determinism ကိုအခြေခံအဖြစ်ခံယူသောတည်ထနာတည်းရဖြစ်သည်။ထို့အခြေခံပေါ်မူတည်၍လူသမိုင်းဖြစ်ရများသည်တမိုင်းနေရာမှာ၏ပြဋ္ဌာန်းချက်ဖြစ်ပေါ်ပြောင်းလဲလျက်ရှိသည်ဟုအဆိုပြုခံယူကြခြင်းဖြစ်သည်။စမန်သောသိပ္ပံပညာသည်ပြဋ္ဌာန်းခံဝါဒကိုလက်မခံမီပုံသေးအဖြစ်ကိုလက်မခံမီအမြင့်မှန်သဘောကိုလက်မခံမီယူပဗေဒကဲ့သို့သောအစစ်မြင့်သိပ္ပံပညာများတွင်
ရေဘူးရဥပဒေများကိုကြိုတင်ခံယူထားเสียမှလို့ပဲဒီရောက်တော့တိတ်ဗန်ဤဗေဒါများဖြင့်တိုးတက်လျက်ရှိသည်ထို့ကြောင့်ပြဋ္ဌာန်းခံဝါဒကိုအခြေတည်ထားသောမတ်စွာရသည်တိတ်ဗန်ပညာနှင့်ဆန့်ကျင်ဘက်ဖြစ်နေသည်ဟုပုပ္ပါကအဆိုပြုခဲ့သည်ဂျပန်မတ်စွာရသည်သူခေတ်ကာလ၌ထွန်းကားခဲ့သောအရင်းရှင်စနစ်ကိုစံတလွန်ကဲစွာဖြင့်ဆန့်ကျင်လိုရာမှပေါ်ထွက်လာသောတဒနာဖြစ်သည်မက်စီခေတ်ကာလတွင်တည်ရှိခဲ့သောအရင်းရှင်စနစ်သည်အနိဋ္ဌာန်များဖြင့်ပြည့်စံနေသည်မှာအမှန်ဖြစ်အထင်းချုပ်မရှိသောအရင်းရှင်စနစ်ဖြစ်မြတ်မောက်ခေအရင်ရှင်စနစ်မှာမူဤသို့မဟုတ်တော့ပေအထင်းချုပ်ခံရသောအရင်ရှင်စနစ် restraint capitalism ဖြစ်ဤသို့မတူသောအရင်ရှင်စနစ်နှမျိုးကိုရောထွေးလိုက်ခြင်းမှာမက်စ်ဝါရီတို့၏အမှားဖြစ်သည်ဟုပေါ်ပါကထောက်ပြခဲ့သည်ထို့ပြင်ပေါ်ပါကမက်စီလူသား၏ရှင်ကျင်ဉာဏ် reason ကိုမူလအစ၌အလွန်အလေးထားခဲ့သည်ဖြစ်သည်သို့သောနောက်ပိုင်းတွင်လူတို့၏အသိဉာဏ်ပညာသည်လူတန်းစားအကျိုးစီးပွားပေါ်အခြေခံလျက်ရှိသည်ဟုခံယူလာခဲ့၏ဤသို့ဖြင့်မက်စီလူဒန်းစားအကျိုးစီးပွားဟာလူဒန်းစားပတ်လိုက်မှုနှင့်ရှင်သောစိတ်လှုပ်ရှားခံစားမှုအဆွဲများ emotions and passion တို့အပေါ်အားထားလွန်ပြီးစိတ်မှန်သောစင်ကြင်ဉာဏ်ကိုဆန့်ကျင်ရာရောက်သွားခဲ့သည်ပေါ်ပါအလိုရတမိုင်းသူတေတီများလေးလာနေကြသောတမိုင်းဆိုသည်မှာတိကျပြည့်အများနှင့်ဆိုင်သောတမိုင်းသာဖြစ်ရေဘူးရတမိုင်းစင်ကြီးတစ်ခုလုံးနှင့်ဆိုင်သောနေရာမှာများကိုလေးလာကြခြင်းမဟုတ်ဤသို့လေးလာရင်တမိုင်းဆိုင်ရာရေဘူးရနေရာမှာတရားဟု၍လည်းမရှိနိုင်ဟုပေါ်ပါကယူဆခဲ့သည်ထို့ကြောင့်လူအဖွဲ့အစည်းအတိုင်းလူမျိုးတိုင်းရင်ဆိုင်ရသည့်လူမှုပြဿနာအခက်အခဲကိုဖြေရှင်းပေးနိုင်သည့်နေရာမှတရားသည်အလွန်စိတ်ကူးရင်သောအယူဆဖြစ်လူအဖွဲ့အစည်းတိုင်းနှင့်ရင်းတို့၏မျိုးဆက် generation တိုင်းတွင်သူတို့၏ကိုယ်ပိုင်တိကျဒုက္ခနှင့်ကိုယ်ပိုင်တိကျပြဿနာအခက်အခဲများရှိကြစမြဲပင်ဖြစ်သည်ရင်းတို့ကိုမိတို့ဖြေရှင်းမည်မိတိရှုထောင့်ကရှုမြင်သုံးသပ်မည်မိတိနီးလန်းကိုအသုံးမိတို့ကိုသူတို့ကိုယ်တိုင်ရွေးချယ်ဆုံးဖြတ်နိုင်သည်အားလုံးအကျုံးဝင်ရေဘူးရနေရာမှတရားခံ၍ဖြစ်ရှိရန်စူးစမ်းခြင်းသည်လက်တွေ့မဆန်းမီထိရောက်မှုလည်းရှိမည်မဟုတ်ပေ။တနည်းဆိုရသော်တိကျမျိုးဆက်တိုင်းမျိုးဆက်တိုင်းသည်မိမိတို့၏မျိုးဆက်သမိုင်းကိုမိမိတို့ဤမိမိတို့ဟန်ဖြင့်ရှုမြင်မျှော်မှန်းနိုင်ရသည်။မိမိတို့၏သမိုင်း၏အနက်အဓိပ္ပာယ်အစ်ကိုမိမိတို့ဘာသာမိမိတို့ကောက်ယူဖွင့်ဆိုနိုင်ကြသည်။သို့သောပြည့်ပြည့်စုံသောအနက်အဓိပ္ပာယ်ကောက်ယူမှုဝါအကျွမ်းမဲ့မှန်ကန်သောအနက်အဓိပ္ပာယ်ဖွင့်ဆိုမှုမျိုးကိုမမျှော်မှန်းအံ့။အဘယ်ကြောင့်ဆိုသောအကျွမ်းမဲ့မှန်ကန်သောလူသမိုင်းဟုသည်ပေတော့အခါမှာမရှိနိုင်တော့ကြောင့်ဖြစ်သည်ဟုပေါ်ပါကယူဆခဲ့သည်ပေါ်ပါသည်သူ၏ပွင့်လင်းလွတ်လပ်သောလူအဖွဲ့စည်းစာအုပ်တွင်တမိုင်းတွင်အနက်အဓိပ္ပာယ်တစ်စုံတရာရှိပါသလား Has history any meaning ဟုမိကုံဖြစ်ဏိကုံချုပ်ခဲ့၏တမိုင်းတွင်အနက်အဓိပ္ပာယ်တစ်စုံတရာရှိပါသလားပေါ်ပါ၏ဖြေကရှင်းပါသည် No မရှိပါဟု၍ဖြေဤနေရာတွင်ပေါ်ပါဆိုလိုသောတမိုင်းဟုသည်လူသားအလုံးအတွက်အကျုံးဝင်နေသောရေဘူးရတမိုင်း Universal history ဖြစ်လူမျိုးတစ်မျိုးနိုင်ငံတစ်နိုင်ငံ၏အတိတ်ကာလ၌ဖြစ်ပျက်ခဲ့သောဖြစ်စဉ်ကိုဆိုလိုခြင်းမဟုတ်ပေ။ပေါ်ပါလိုရနိုင်ငံတစ်နိုင်ငံ၏အတိတ်ကာလဖြစ်စဉ်သမိုင်းနှင့်လူသားတစ်ရလုံးအတွက်အတိတ်ကာလသာမကပစ္စုပန်နှင့်အနာဂတ်ကာလတို့ကိုပါအကျုံးဝင်စေသောရေဘူးရသမိုင်းသည်မတူကြပေ။ပေါ်ပါကလူသမိုင်းသည်အနက်တိပယ်တစုံတရာမရှိဟုဆိုရ၌ရေဘူးရသမိုင်းကိုဆိုလိုခြင်းဖြစ်။ကားမဲ့အဆရှိသောသမိုင်းဆိုင်ရာပြဋ္ဌာန်းခံဝါဒီတို့သည်မိသည့်အခါကားမျှမရှိခဲ့သောမိသည့်အခါမျှရှိနိုင်မည်မဟုတ်သောလူသားတို့၏ရေဘူးရသမိုင်းကိုရှိသည်ဟု၍လွဲမှစွာခံယူပြီးလက်တွေ့အကောင်အထည်အဖြစ်မဖြစ်ပေါ်နိုင်သောသမိုင်း၏နေရာမှတရားများဥပရိတတရားများကိုအချင်းနှိမ့်မဲ့ရှာဖွေနေကြသူများဖြစ်သည်ဟု၍ပေါ်ပါကပြောကြားခဲ့သည်ပေါ်ပါ၏ပွင့်လင်းလွတ်လပ်သောလူအဖွဲ့စည်းနှင့်၎င်း၏ရန်သူများစာအုပ်ပထမကြိမ်ထုတ်ဝေခဲ့သော1946ခုနှစ်သည်ဒုတိယကမ္ဘာစစ်ကြီးပြီးချိန်ဖြစ်ကိုလိုနီစနစ်အောက်မှကမ္ဘာနိုင်ငံအများပြားလွတ်လပ်ရေးရရှိအောင်အသေးအတန်ကြိုးပမ်းနေကြခြင်းဖြစ်ထိုနိုင်ငံများ၏ဝါဒရေးရာစစ်မျက်နှာတွင်မက်စဝါဒအသာစီးရနေခြင်းဖြစ်သည်ထိုချိန်တွင်ကမ္ဘာတဒနာစာပေနေ၌မက်စဝါဒကိုဖွင့်ဆိုသောစာအုပ်များရောစန့်ကျင်သောစာအုပ်များပါဘာသာစကားမျိုးစုံဖြင့်နိုင်ငံအသီးသီးတွင်ထွက်ပေါ်လာခဲ့မက်စဝါဒကိုစန့်ကျင်သောစာအုပ်များထဲတွင်ပေါ်ပါ၏ပွင့်လင်းလွတ်လပ်သောလူအဖွဲ့စည်းသည်အထူးရောက်ဆုံးနှင့်အထင်ရှားဆုံးဖြစ်ခဲ့ယခင်ကသူ၏ Logic of Scientific Discovery စာအုပ်ဖြင့်သိပ္ပံတဒနာနေတွင်အထင်ကြီးရဖြစ်ခဲ့သောပေါ်ပါသည်ယခုသူ၏ Open Society စာအုပ်ကြောင့်နိုင်ငံရေးတည်ထောင်နှင့်တမိုင်းတည်ထောင်နယ်တွင်လဲကြော်ကြားသွားခဲ့သည်တပတ်မှလည်းသူ့ကိုစန့်ကျင်ဝေဖန်ခြင်းများသည်ပြင်းပြင်းထန်ထန်ပေါ်ပေါက်လာခဲ့သည်အထူးသဖြင့်ကမ္ဘာအနှံ့ရှိမက်စဝါရီတည်ထောင်ပညာရှင်များထံမှဖြစ်ယင်းတို့တွင်အထင်ရှားဆုံးမှာဗြိတိရှ Social Network Morris Comfort ဖြစ်သည်သူက The Open Philosophy and The Open Society ပွင့်လင်းလွတ်လပ်သောတည်ထောင်နှင့်ပွင့်လင်းလွတ်လပ်သောလူအဖွဲ့အစည်းစာအုပ်ဖြင့်ပေါ်ပါကိုတုံ့ပြန်ဝေဖန်ခဲ့သည်က
Comfort ga Maswara ne patat do Boba wi ban chin mya ma a lun a min chin myaung la bi Maswara ne patat wi Boba tit shi na le tha di mya ma le lwe chaw la di hu so di upama a phyin Maswara di lu thamai ko le la yan rin namait phat ho cha chin mya pyu lo yan adhika yue di ma ho lu thamai ko tit shi na le si yan ne ito tit shi na le chin a phyin lu yi pyu mu saw yan chin mya thit yauk thit myan si yan yi yue chin phi do do Boba di Maswara yi tho a chi kan tabaw ko bin lwe ma swa na le khe di hu yue Comfort ga chi ba khe Macha, Maurice Comfort yi historical materialism sao go, siya miya tante nga, tamai saya yo wa da mi phin, ba da pyan khe pu di. Todo Comfort ga, to di, di bian binya ne, lu phu ji ne bata to, Popeye yu sa miya go, wi bian jim ho. Maswa da a san jen da khe khe to, Popeye lwe ma chi miya go, amman ya on bian le shen le jen na phi di hu, so khe di. Popeye yu sa miya su go, Comfort go ran ga bin li, ta bo cha ba di hu, so khe di. A tu ta phin, Ludai Sinjin Dong Diago, Midi and now Puenny Mia Chinon Tajin Mashibe, Lulaswa Trick or Sinjin Dong Da Quenchido, Puen Lin Lula di Lupuezigo, Papa Nidu, Mimi Lulava di Hu, Confoga, a so bugetti. Papa E. Open Society. We bamu a mumu jamabi. Yazunu a joka lago pit jolly yet. Generally, Nanga into the Nani, the mind to the Nasa Berry, Malila in Mapito sa opi, Yadilia Shibidi. The mining, Midi a tape mam Shidole, Chinodo di. ကျွန်တော်တို့ဤမျိုးဆက်တမိုင်းကမူအတိတ်ဘက်တစုံတစ်ခုရှိသွားအောင်လှုပ်ဆောင်ပေးနိုင်သည်ဟုသောပေါ်ပါဤနေကောင်းချုပ်စကားကလည်းကိုကျမကိုဖန်တီကြမည်မိမိတို့လူသားတဦးချင်းစီကိုတတိပေးလက်ညွန်လျက်ရှိပေသည်ထံကိုရာ96ခုနှစ်စာညောကာပေါ်ပါဒီအိုပန်ဆိုဆိုက်တီအန်အစ်အန်နမီကာပေါ်ပါဒီပိုဗာတီအော့ဖ်ဟစ်စတိုရီဇင်မော်ရစ်ကွန်ဖော့ဒီအိုပန်ဖီလိုဆော်ဖီအန်ဒီအိုပန်ဆိုဆိုက်တီ Mase 1889 မှ 1923 Gabriel Mase ပြင်သစ်တွေးခေါ်ရှင်စာရေးချာခရီးရန်ဖြစ်တည်မှုဝါဒကိုဥဆောင်သူတို့ဖြစ်ထင်ရှားသောပြင်သစ်ဂီတပညာရှင်လည်းဖြစ်စော်ဘုန်းတက္ကသိုလ်တွင်တသနာပညာကိုသင်ယူခဲ့သည်ပြင်သစ်ပြည်ထင်ရှားသောအထက်တန်းကျောင်းများတွင်တသနာပညာကိုပို့ချခဲ့သည်ပထမကမ္ဘာစစ်တွင်သူ၏ကျမ်းမာရေးကြောင့်စစ်မှုထမ်းခွင့်မရခဲ့သို့သောချက်ချင်း၏အဖွဲ့တော်ဝင်ပြီး ထူးထူးချွန်ချွန်ဆောင်ရွက်ခဲ့သည်အများအကျိုးဆောင်ရွက်ခဲ့သောချက်ချင်း၏အတွေ့အကြုံများသည်သူ့စာပေများပေါ်များစွာဩဇာပြုလွှတ်မှုခဲ့သည်သူ၏ထင်ရှားသောတသနာစာပေများ The Mystery of Being 1950 Man Against Mass Society 1951 Existential Background of Human Dignity 1963 မာဆေ၏လျှို့ဝှက်နှံနှင်းစံကျယ်မှု မြတ်မောက်ခေပြင်သစ်ဖြစ်တည်မှုဝါဒတွင် ဖျားမဲ့ဖြစ်တည်မှုဝါဒ Atheistic Existentialism နှင့် ဖျားရှိဖြစ်တည်မှုဝါဒ Theistic Existentialism ဟူ၍ နှစ်မျိုးရှိပါသည် ဖျားမဲ့အုပ်စုကိုဥဆောင်သူမှာ ရန်ဘော့ဆက်ဖြစ်ပြီး ဖျားရှိအုပ်စုကိုဥဆောင်သူမှာ မာဆေဖြစ်ပါသည် မာဆေ၏ရှိတရား၏လျှို့ဝှက်နှံနှင်းစံကျယ်မှုသည် ဖျားရှိဖြစ်တည်မှုဝါဒီတို့၏လက်ဆွဲကျမ်းဖြစ်သည်ဟုဆိုနိုင်ပါသည် မာဆေကသူ၏စာအုပ်တွင်ကျိုးပဲ့ကျေးမွသွားသောကဘာ The Broken World ဟူသောအခန်းဖြင့်အစပြုထား၏ မာဆယ်လိုရလူသားဤပုဂ္ဂလကိုယ်ရည်ကိုယ်သွေးသည်တစ္စတစ္စနယ်ပယ်ချက်တွင်ကြီးစိုးလာသောလူမှုလုပ်ငန်းဆောင်တာများ၏ဖြည့်စည်မှုကြောင့်တဖြည်းဖြည်းမှေးမှိန်ပြက်ပြက်လျက်ရှိပေသည်ယခုအခါတွင်လူသားသည်လူအဖြစ်ဟိုမန်နတီမှဆုံးရှုံးသွားတော်မူအန္တရာယ်နှင့်ရင်ဆိုင်နေရပေသည်ခေတ်သစ်လူအဖွဲ့ရှိသည့်ပုဂ္ဂလလူသားကိုဘွဲတစိမ်များအဆောင်ရောင်များယာတုထန်တရာများတက်၍တန်ဖိုးဖြစ်ကြ၏လူသားတ
ဖြစ်သွားပြီဒီတို့ကလူသားတအူးစီထူးခြားလာပါတော့ပုဂ္ဂလအတ္တသည်ပြောက်ွယ်သွားပြီဒီလူသားပါဝင်အရာရာတိုင်းသည်တာမန်လူများဆိုကြီးမတ်စီစံနှုတ်တမတ်ချက်နဲ့မညီညီအောင်အစင်လျှော့ချတန်းညီချင်းခံနေရသဖြင့်လေပုဂ္ဂလလူသားတအူးဤဖန်တီးနိုင်မှုစွမ်းရည်သည်ပြောက်ွယ်သွားတော့သည်ဟုမဆေကဆိုပေသည်မဆေဤတသနာတွင်အဓိကမိခုံးမှာငါဘသူလဲ ဟုတ်ရမှာဟုတ်ရဲ့ဖြစ်လူမေကုံကိုမမကန်ကန်ချင်းကရှုမြင်နိုင်မှသာလျှင်ပုဂ္ဂလဖန်တီးမှုစွမ်းရည်တို့ကိုစိတ်သုံးစေသောဓမ္မဒိဋ္ဌံပုံစံပြုတ်တတ်မှတ်ချက်တို့မှလွတ်မြောက်ပြီးအမြဲတမ်းရှင်သန်ဆန်းစစ်လျက်ရှိသောဘဝအတွေ့အကြုံနယ်ပယ်သို့ထိုးဖောက်ဝင်ရောက်နိုင်ပေမည်။
Marseille Eloya, Luda Shumi Saint Jebondi, Asena Sensi. Patama Sema, Yashi Lado Dujongo, Question Sipia Shumi Saint Jelajin, Analytical Reflection P. Tudia Asema, Jenna Sasa Shumijin, Recuperative Reflection P. To Senri, Patama Asenai, Quaja Sipia Lajinjau, Jabia Dodo Dujong Suwejigo, Jenna Disauto Sempi. Ido Suzi Sasa Shumi Saint Jembinali, Luda di Mimi Ata Semandiago, Chenganami. Adai Adia cut Nene San Jemugo, told 20 minami who, Masega Yusavidi. Mimi go by Lepsi B, Mimi go and let her songzi, Kansa di Shiado, Mimi Kanagodi, Mimi Atane, Tadare Pika, Mimi Boa Pitti Mugo, Possong Tajango, Quajan Sapia Shumi and Jimpin, Madishi Name. So Z says Shumi and Jimpina, Nale Namedi. Quajan Sapia Shumi and Jimpi, Mimi Atane, Mimi Kanagoroi, Ponsi San Mudi, Jetoutoi. Mimi and Mimi Kanagodi, Mimi Bogla Atadi, Shivuya Atta, Universal Self Epito, Piondoi. Mimi Kanago Dile, Ajayo Vitu Pisimia Ghetto, Tomatitan Achella Dia Pie, Sayotoi. Toga, Mimi Kanago Di, Taipan Susan Mu Saya, Ledri Santa Can, Kana Bida Bissidia, Pietoroi. Mimi Dihudo, Bogla Pitti Moody, Jason Doroi. And now Dakit Tatana, Modern Philosophy Pagin Jipidu, Degaga. I think, therefore, I am. General Senza di, Tojo, General Shidi, who, so getti. Diga Senza Boma, Quajan Sapia Shumi Mu Apin, Senza P. Mimi and Mimi Kanago go Quajari, Mayu like Jimpi. Diga Yusari, Yokanadi, Dija Chicken, Seman di Api. Senza do Mimi, wa, Atane Longa Gilonido, Ashidi Api. Tani Api, Mimi Kanago di, Adiga, you went to Kudupe, Shumi, like Jimpi. Ido do Quajan Sapia Shumi Bondi. And now, then, the not the mind to shout me. Ramoke. Tojone, Nabadule, who don't make him go. Yen to the Naudi, Mamakangam assuming and get judging. Chidi, who, Marsega, Yusakavidi. Susie says, assuming Jenemu. Mimi wa, Atane, Mimi Kanago di, the Dare Pausinido, a shitty apubidi. Nadi be, wa, na atta, nadi say. Myself, my consciousness nadi be, Nakanapi, Nakanadi be, na attapi. Mimi atta di say ne. Mimi Shendan Loshani do, Kanaguru, the Zude de Sate, the Duyet Tare, Ponsi Siwen Leshi do, Ashidia Huan, free of being diga, Mimi Pitti Mu Pibidi. Yen Pitti Mudi, a drink as a dad of Bosan Dole, Pa Mia Driat than the Apisia Malo on, the other can appear, Bolu in Tensha, Semen Labedi Hui, Masega, so Bukavidi. Dame Apimu, Ludaro di, Mimi Rui Kanagogo, Mimi Bansan di Pisipi, Mayujai. You may chatty, Mimi Pitti Moon and Lanwezi. Mimi Kanagogo, Mimi Pinsando, a child with two me other way, the Botazi. Pinsando Mimi, Pinsankan, Kanago, who you, Quebia Dazedi. At that is in it, Kanago e bouncing mugo, Jebbe Dazevedi. Marcel Loya, Mimi Kanago di, Mimi di Hudo, a shitty arin, a joining evidi. Tiddy Jaja Suyali, Mimi Kanago di, Mimi Pinsandi, the Zonda Kudo Ajam, Yum Hobby. Mimi Kanago got Mimi Bidu Pidle, so they go, post on Tavidi. Tojo, Geno I Kanago di, Geno Guram in P. I Kanago go, Geno Pansaya, a child of Yatan and went to Miyakedo, the Bota Sensari Miyavi. Geno I Atane, Geno I Kanago Janai, Bachana Chem Yamashibi, who, Masega Sobedi. Idopia Masedi, Ashidia, Wa, Shije, B in it, Pansanje, Heaven do a Chachana Jago, Puerto Gavidi. Pansan Genre, Pansan do ne a Pansan canodi, Guebia Chanadoi. Yeno is an emuma, Pimba Bahita the bo, song we. She genemu Satu emuma, a drink as a dad the bopsi. Ludaro di Pimba Yawitu Rogo, Pansan Nanjai. Dodo do di, Mimi, she genia drenemu, Bowen Losha, participation to Ja Ihu, Masega Sovari. Pansan Genet, she gen, the bonnie at Chana Moody. Mimi Kanago, Taye, Dritjon, this is genite, Tinshai. Senodo Ludamadi, a twitch on Saint Kuri, Mimi Kanago, Mimi Pansanti, who may you javidi. Toasenri, Kanago di, Mimi atta dizet. Wa, Mimi net Sasalia shido, Jopan suwe tiap. Mimi hoodi, Yokanago net a douche and dresser sanido, atta pidi, who so de javidi. Toyari, Pomo Nashindo a twitch on Sidia Dremo. Mimi hoodi, Kanago me pinibidi. Atane Kanago di, the tarret sate, chibidi. Tosene, Kanago di Mimi Pansando ya Pidihu, Masoro. A Pansan can, Pia Tan can, Jobjasim Hodo.
Kanago jang biogeni, mimi a jang biogen pilavidi. A shidiani dai drijon son zimudi, a shidia drin, bowin lo shamu, bujinpi. Ido do bowin lo shamuri, senza tritogen the water, drijon kanzajin, feeling the boga, bo ye linne. Bo ye diga jai. Ido bogo masega, lay the money, lay am yido a jashi, senna mupie, ubuma pay ye shimpiaki. Lay the money, lay am ye go tretam yanui, danyozin ji. Jendo do tretam yanu mudi, a don chai gisa tram honami. Tobian led the madi, lay amigo, damn jessimiago, pine sign the ghetto, the botadim hobby. Total inevidi. Sensemu, lay the matra lay amidi, to bo up your baby. Pitimu the bo up ye, lay amini, lay the ma, the dare treasure, chibedi. Lay the ma boago, lay amini, quaja jile baga. Lay the mai, a seven boadi, choque tomida, chibedi. Tony do, a shidia pianet, ludadi lay. တထထဲတာဖြစ်ပေသည်အိုင်အင်းစစ်ကျွန်တော်ဒီဖြစ်နေနေသည်ဟုဆိုခြင်းသည်မိမိဒီမိမိအရှိတရားထဲတွင်ရှင်သန်စွာပါဝင်လှူရှားနေခြင်းဖြစ်ပေသည်ထို့ကြောင့်မိမိကိုယ်ကိုမိမိအရှိတရားမှဖယ်ခွာ၍ရှုမြင်လိုက်ခြင်းသည်အစစ်မှန်တရားမှတွေ့ဖီသွားခြင်းဖြစ်မိမိကိုယ်ကိုဒရမဲ့သဘောဖြင့်မှတ်ယူလိုက်ခြင်းဖြစ်အပြုကံပြတ်တန်းခံသဘောဖြင့်ထားရှိလိုက်ခြင်းဖြစ်ဤသို့သောခွဲခြင်းစိတ်ပြရှ
hobby. A she dear tea hudo, pokala, poa pity moody, Lua Sanchez nanny lie. Yen Lua Sanchez mook, mystery go, Jetana, problem it, may all treat demi. Jetana hoodie, Jemma Bahita Sunamu Yanni, that's sign. Yeno go drummers and Sensamu, don't eat, women bicycle, Pishin Yanni. Dodo, boy, Lua Sanchez and Shai Mugomu, Sanchez and Sanya don't eat, Pishin Pianami Hoji. Lubo, a she dear don't know. ကိုယ်တိုင်သင်းဝင်ရောက်ခန်းစားပြီးရှုမြင်ခြင်းအပြင်တားလင်းနားလည်နိုင်မည်။လူဘဝဖြစ်တည်မှုသည်ဖြစ်ရှင်းစရာပြဿနာမဟုတ်ပေ။မြတ်မောက်ပြုတွေ့ကြုံဆုံးစည်းအပ်သောစံကျယ်နှစ်ဆိုင်လာသည့်လူဝဲချက်အဝန်းကြီးတားလင်းဖြစ်ပေသည်။ရှေးရုပ်ဆုံးမဂ္ဂဇင်း 1963 Camus, Tangua de Satoma, Tanguia Chelsea. Albert Camus, Egeria in Wipado, Pinde Saisia, Dricoche. Nezinga Alonse and Labi, Dinya Tenzu Scholarship, Dinya Sakaya. Tangua donza Chakuni Dream, Tatana Binya Pin, Egeria Stagdo Ma Puea. Pinde Jane Marin, Tadin Top Edita, Sadi Pin Loke. Nazi Sanji, Mio Lo Shamu Marin, Bowen Sawyan, Tatana Wetumia, Jamia, Jeta Puzuke. Do it see Bingalu, stranger, outsider. Plague, please, Ja Songje, the Forodi, Kabasa Bilogari, Alon Ten Shake. Do it in Shadow, Tatana Saya Saumia. The Mid of Sisifat, Tangua Lazan Nick. The Ribe, Tanguyang Azate. Kamui Chanadu. Pinde Gauzo, Robbie Spia Madi, Rasha Gauzo, Stalin, Tip Pijagondo. တရားမြတ်မှုညီမြမှုတို့ကိုချစ်မြတ်တို့ကြသောဒေါ်လန်ရေးခေါင်းဆောင်ဆိုသူများသည်သူတို့ကတိမိဟုအဆိုပြုထားသောလူသားများကိုပြန်၍အတ္တမပြုနှိမ့်ဆက်ညှဉ်းပန်းကြသည်ဖြစ်သောနောက်ဆုံးတွင်ဆက်ရောက်သွားကြ၏အဘေကြောင့်ဤသို့ဖြစ်ကြသည်နီးဤကဘာပေါ်တွင်နှစ်ပေါင်း100အားဆယ်ကျော်မြတ်တပ်ဆိုးရှေ့ကြလာသောဒေါ်လန်ရေးများ၏ကြာဆုံးမှုပြဿနာဖြစ်ဌာနသူသည်ရေးပြဿနာကိုဖော်ထုတ်ပြီးနားလည်ရန်
Sampat Duzi Wada Dalin Pitihu, Aso Putado, Chana Dujang, Kemudi Pitimu Wara, Ezizazelezene, Maswarago, Tosing up Bonsi and Jemigedu, Jambo Sani, Tadata, Lanquekiadi. Chana Dujang Kemuhudi, Sibing Alu, The Outsider, Place Dogo Yedadu, Wetu Yesai Salamaga, Nanga Eterna, the Bodiate, A Tweet Emir Temiago Bina in Swandu. တဒနာကျမ်းပြူသဘောတရားဆရာကြီးတစုလည်းဖြစ်ကြောင်းခိုင်မာလာခဲ့ဤဌာနသူကြောင့်ကမြူရီစာပေကုန်သိက္ခာသည်ပုံမှုပြည့်စုံခဲ့သည်ဟုဆိုနိုင်ပေသည်ဤစာအုပ်သည်မိမိတို့နေထိုင်လျက်ရှိသောခေတ်ကာလကိုနားလည်ရန်ကြိုးပမ်းချက်ဖြစ်ပါသည်ဟုကမြူကတမန်မြတ်သာပြောခဲ့သို့သောကမ္ဘာကျော်စာပေဝေဖန်ရေးဆရာဟာဘတ်ရီကာမူဌာနသူအင်္ဂလိပ်ဘာသာပြန်တွင်နေထိုင်ရရ၌ဤစာအုပ်ထုတ်ပေါ်လာခြင်းန
တပြင်းလုံးကိုနှစ်ပေါင်းတရာကျော်ဖုံးအုပ်လွှမ်းစီထားသောကွန်မြူနစ်ဝါဒတင့်တိုင်မဲကြီးသည်စတင်လွင့်ပြဲသွားပြီ။စိတ်ပြတ်ဘူးဆွေးစရာခေတ်ကာလနတ်တီဝါဒခေတ်ကာလတို့ကိုလွန်မြောက်ပြီးလူသားတို့အထွတ်မျှော်လင့်ချက်ယုံကြည်များရှက်တန်းလာသလိုပင်ဖြစ်ပေ၏ဟုညွှန်ဆိုခဲ့ပေသည်။ဤလောကတွင်စိတ်လိုက်မှန်ပါကျူးလွန်မိသောပြစ်မှု Cry of Passion နှင့်ယုတ်တိရှိရှိစနစ်တကျကျူးလွန်သောပြစ်မှု Cry of Logic ဟုရရှိရင်းပြစ်မှုနှမျိုးကိုပိုင်းခြားထားသောမြင်းသည်မပြတ်သားလှပေ။ပြစ်မှုဆိုင်ရာဥပဒေကမူကြိုတင်ကြံရွယ်ချက်ဟူသောစကားကိုသုံးလို့၏ခွဲခြားမှုပြု၏။ကျွန်တော်တို့သည်ကြိုတင်ကြံရွယ်ချက်ကြီးမားစွာဖြင့်ကျူးလွန်ထားသောပျော်မြောက်လာသည့်ပြစ်မှုများပြည့်ရှမ်းနေသောခေတ်ကာလတွင်နေထိုင်ရရှိကြ၏။ကျွန်တော်တို့၏ရာဇဝတ်ကောင်များမှချစ်ချင်းမေတ္တာတရားကိုအားပြု၍လျှောက်လဲချက်ပေးကြသောတနာစပွဲကလေးတငယ်များမဟုတ်ကြ။ရင်ကျက်အတွေ့အကြုံများပြားလာသူများဖြစ်ပြည့်ပြည့်စုံခိုင်လုံလာသောတသက်အထောက်အထားများပြ၍လျှောက်လဲချက်ပေးနိုင်ကြသူများလည်းဖြစ်မိမြကောင်းသည့်တသက်ဖြစ်သည်နည်းဟုဆိုလျှင်လူသက်တရားခံကိုတရားသူကြီးဖြစ်ပြောင်းလဲသွားစေလောက်ကောင်းမွန်သည့်တသက်အထောက်အထားဖြစ်ပေသည်ယင်းတသက်ကဒရမဲ့ယူအစဝဟရာတို့အကူအညီယူကညဏ်ညဏ်နဲ့အမျိုးမျိုးဖြင့်စနစ်တကျပြုပြင်စီရင်ထားသောပြဿနာအယူဝါဒဖြစ်သည်ဟုဌာနသူ၏ကမြူးကနိဒန်းစကားကိုစတင်ဖွင့်ဆိုလိုက်အမ်လီဘရွန်တီ၏လေတံကုန်းထဲမှဟိဂလစ်သည်သူချစ်သူကေတီကိုရယူပိုင်ဆိုင်ဖို့အတွက်ဆိုလင်ဤကဘာပေါ်ရှိလူတန်းကိုတပ်ပြန်ဝင်လင်းမည်မဟုတ်တရားသည်မတရားသည်စင်စင်တုံတရားနှင့်ရှင်သည်မရှင်သည်ကိုလည်းစဉ်းစားမည်မဟုတ်သူ၏ထက်တန်ပြင်းပြနှက်ဆိုင်လာသောအချစ်အတွက်ဘယ်သို့သောပြစ်မှုမျိုးကိုမဆိုကျူးလွန်ဝင့်တည်တာဖြစ်ပေသည်ထိုပြစ်မှုမျိုးကိုကျွန်တော်တို့သည်နားလည်နိုင်ကြပါသည်သို့သောလူသားမျိုးနွယ်တို့ကိုကဲ့တင်ရန်ဟူသောအကြောင်းပြချက်ဖြင့်ရေပက်မဝင်အောင်ယုတ်တိယုတ်တာရှိလာသောဒသနာစနစ်တို့ကိုလက်ကင်ပြု၏လွန်ခဲ့သည့်290အတွင်းလူသားစုစုပေါင်း190ကျော်ကိုကျုံပြုတ်နှိပ်စက်တပ်ဖြတ်ပြသောပြစ်မှုကိုကျွန်ုပ်တို့မိတို့သဘောထားမိနည်းဟုကမြူးကမေးခွန်းထုတ်လိုက်သည်ထိုမေးခွန်းထိုပြဿနာသည်ဌာနသူ၏ကြောရိုးပင်ဖြစ်ပေသည်ဌာနသူတွင်ကမြူးကလူကဝါ၏အဓိပ္ပာယ်ကင်းမဲ့သည့်အခြေအနေကိုစန့်ကျင်၍ယင်းအခြေအနေမှလွတ်မြောက်ရာဥတီချိုးပန်းကြသောတော်လန်မှုသည်အဓိကအားဖြင့်ပုံစံနှမျိုးရှိကြောင်းတင်ပြ၏ပထမအမျိုးအစားပုံစံမှာဘာသာရေး religion ဖြစ်သာဝရဘုရားသခင်၏မေတ္တာတော်အဖြစ်နောင်ဘဝတွင်ကောင်းကင်ဘုံသို့ရောက်ရှိရန်ကြိုးပမ်းမှုဖြစ်ပေသည်။ဒုတိယမျိုးစားမှာတော်လန်သောနိုင်ငံ၏ဖြစ်လက်ရှိသမိုင်းခေတ်အတွင်းမှာပင်ဤကဘာမြေပြင်ပေါ်၌စိတ်ကိုရင်လောကနိဗ္ဗာန်ဘုံကြီးကိုတည်ဆောက်ကာလူနေမှုအစဉ်အမ်းများကိုတပြည့်တညီတည်းဖြစ်အောင်အင်အားသုံး၍အတင်းကြီးယူသည့်နိုင်ငံ၏လှုပ်ဆောင်ချက်မျိုးဖြစ်ရင်းတို့သောဘာသာရေးမြက်ကန်းယုံကြည်မှုနှင့်တည်ယူတန်နိုင်ငံ၏ယူဝါဒတို့ကိုကမြူးကဒေါင်းလိုက်အောက်ခြေလွတ်လွန်ကဲမှုနှင့်အလျားလိုက်အောက်ခြေလွတ်လွန်ကဲမှုဟုသတ်မှတ်ခဲ့သည်ခေတ်သစ်ပိုင်း modern age တွင်ဘာသာရေးမြက်ကန်းယုံကြည်မှုသည်ကျဆုံးသွားခဲ့လူမှုရေးနှင့်နိုင်ငံရေးအယူဝါဒသက်သနာများသည်ခေတ်သစ်လူသားတို့၏နှလုံးသားကိုချုပ်ကန်ဆိုးပိုင်နိုင်ခဲ့ကြသည်ဖျားသခင်မပါသောလွတ်မြောက်မှုကိုဥတီဆူးဆိုက်လာခဲ့ကြသည်စိတ်ကူးရင်လောကနိဗ္ဗာန်ပုံကြီးကိုနိုင်ငံရေးအကြံဖတ်မှုနည်းလမ်းများဖြင့်တည်ဆောက်ယူနိုင်သည်ဟုသောဒေါင်းလိုက်အောက်ချစ်လွတ်လွန်ခဲ့မှုနိုင်ငံရေးယုံကြည်ချက်သည်တွင်ကျယ်လာခဲ့ပြင်သစ်ဒေါ်လာရင်းနှင့်ရုရှားဒေါ်လာရင်းတို့သည်ထိုနိုင်ငံရေးယူဝါဒတို့ကိုလက်တွေ့အကောင့်ထဲပေါ်ရန်ကြိုးပမ်းကြခြင်းဖြစ်သည်ဟုကမြူးကအဆိုပြုပေသည်။ယင်းနိုင်ငံရေးတော်လှန်မှုများ၌ကိုကျင်တရားအရရှင်းတော်မညီညွတ်မှုများပျက်စီးချုံရင်းချက်များအကြီးအကျယ်ရှိခဲ့သည်။ထိုတော်လှန်ရေးများကိုစနစ်တကျလေ့လာကြည့်လျှင်၎င်းတို့တွင်ဥတီချက်ကောင်းများရှိခဲ့ကြ၏။လူသားတို့၏ညီရင်းအကိုစိတ်တက်ကိုကြွေးချော်ခဲ့ကြ၏။တည်တံပြစ်ပေးမှုများကိုစန့်ကျင်ခဲ့ကြ၏။သို့တော်မကြခင်မှာပင်တော်လှန်ရေးသမားဆိုသူများသည်ခေါင်းပြက်ဆက်များဖြင့်လူသက်ကြ၏။အစုလိုက်အပြုံလိုက်ညှဉ်းပန်းနှိပ်စက်တက်ပြတ်ကြရ၏။အဘေကြောင့်ဤတို့ဖြစ်ကြသည်။ထိုပြဿနာကိုနားလည်ရန်အတွက်ကမြူးသည်ယခင်တော်လှန်ရေးယူဆများကိုအဓိကဖော်ထုတ်ခဲ့သောသဘောတရားဆရာကြီးများသဒ္ဒနာတွေးခေါ်ရှင်များကိုလေ့လာခဲ့။စိန့်ဂျက်စ်ဟေဂယ်နီရှေကာမတ်စ်တို့၏စာပေများကိုစမ်းစစ်ခဲ့။ဤတို့လေ့လာစမ်းစစ်ရရင်ယင်းတွေးခေါ်ပညာရှင်တို့၌လေးစားဖွယ်ရာများစွာရှိသည်ကိုတွေ့ရ၏။သို့သောသူတို့အားလုံးသည်အလွန်ကြီးကျယ်လာသောသဒ္ဒနာအမှားကိုကျူးလွန်ခဲ့ကြသည်။ထိုမှာကရင်တွေးခေါ်ရှင်အားလုံးသည်စင်ကျင်ခြင်း reason သမိုင်း history အာဏာရယူလိုမှုစိတ်ဆန္ဒ will to power နှင့်တော်လန်ရေး revolution ဟူသော dreamer ရေးပူရသဘောများကိုအကန့်အသတ်မဲ့ပြည့်ပြည့်စုံသည့်အစစ်မှန်တရားများဖြင့်အလေးထားခံယူပွားများခဲ့ကြခြင်းဖြစ်ပေသည်ရင် dreamer တရားများကိုဗဟုပြုဥတည်၍သူတို့၏တည်နာစနစ်များကိုတိဆောက်ခဲ့ကြ၏ပုဂ္ဂလလူသား၏ဘဝခံစားမှုအသည့်စေတနာနှင့်ပျော်ရွှင်ချမ်းမြေ့မှုတို့ကို dreamer သဘောတရားတို့ရှေ့မှောက်တွင်ပူဇော်ခဲ့ကြ၏လက်ရှိစစ်မှန်သောပစ္စကဘဝကိုလည်လျူရှုပြီးအနာဂတ်ကာလတွင်ဖြစ်ကိုဖြစ်ရမည်ဟုဧကန်တရားဖြစ်ခံယူထားသော
ကိုရင်တို့မှာနသဘောတရားများကိုဥထိပ်ပန်ဆင်ခဲ့ကြပြီ။ပုဂ္ဂလဘောသည်ရေဘူးရထွန်းမဲ့သဘောတို့၏အစီမံအတိုင်းဖြစ်စေရမည်ဟုခံယူခဲ့ကြပါသည်။ထို့ကြောင့်လည်းမှန်ကန်တန်းစင်လာပါသည်ဟုဆိုသောတော်လိုင်း၏ဆန်နှုံးများသည်နောက်ဆုံးတွင်မှန်ချင်တဲ့နှမ်းထွက်မကိုက်ပဲအယုတ်ဆုအကြည့်တန်ခဲ့ရခြင်းဖြစ်သည်ဟုခင်ဗျားကယူဆပါသည်။ဤသို့သောတော်လိုင်း၏ယူဝါဒများတွင်တမိုင်းစဉ်ဤပြောင
ကျွန်တော်တို့ရဲ့ဒီအဆုံးဖြီလူပဲစီလူရင်ချင်းမှုကိုဒုက္ခဆိုးကျိုးအပေးဆုံးဖြီထို့ကြောင့်လည်းကမျိုးဒီဌာနသူရင်မဆွာရီကိုအဓိကထားရွေးခွဲခြင်းစိတ်ပြစီစီပြခဲ့ပြီးစတာလင်ဝါရီတို့၏ရိုင်းစိုင်းရက်ဆက်သောလုံဆောင်ချက်များကိုရှင်းလင်းပြခဲ့ပေသည်မဆွာရလက်ညှိုးမှုကိုခံယူကြသောကွန်မြူနတီနိုင်ငံများဆိုရှယ်လစ်နိုင်ငံများပေါ်ထွန်းလာသည့်ခေတ်တကပါသည့်အထက်မှအောက်သို့အဆင့်ဆင့်ညွှ
kebapi. Pegala ludai seman do bawa pidimu, kueba ni do kebapi. Yang san yesa do kebapi. Ludai cincin sana tautawi, ati mabiu sesan sedi, suenui mu, dan lokmya syaba ladi kebapi. Temai ikan diago, dia dekhen yue, nengai ini pin posong jadi, tolan ini masuk tu miadi. Mereka kuyunah sahdi, ludai sedem ya kaum bani jadi pin, lulu je, suenui sesan mu, makan yunai jah. Terus di suenui mu. แต่เราสาเส้นสูงสี่มุตรไรจีจีนั่นเราไม่เปล่าใจลูดายบอกกล่าวพิจิตรมุตะทรัมเมย์ยิบุยาทบอดียาโกอันนั้นจูอุทัยท้าใจยันทบอดียาปงเส้นเนี่ยใจลูดารู้ยิบอกกล่าวบอดีไล่ไปลูชายามิหูเตียดีเข่งใจเส้นเส้นมุตรุดีพยายามที่เขียนลูหูดอบาดายยงจีเจเนียร์แต่ไม่สิ่งอีกันเดียหูดอเมื่อแกอนุมานายงจีเจโกอาซาทุเลจับีลูดารู้ยิบอกกล่าวบอดพิจิตรมุโก สถิติเข้าใจนะพี่ดีทุกอย่างตัวตัวเลยลูกชายมูรินตัวเลยยิบุยาจิมันเจอตัวลูลูเจนยิมันนี่เสียแต่พี่มูมีพี่เสียในจิมพี่ดีหูก็มีก็สบายดีลูดารู้อีตายเช่นมีมูตัวลูดาจิมเจแต่มาสิดาตัวบ่ท่ากันส่วนในมูก็ดีกาท่าลูกสองจามีจิบุยาจิมันเจียมีก็กังเทพมูเทพวกเราลูดาตัวเจนสีพี่เสียเช่นมีมูก็ลีท่ามีนั่นก็โน้ลูกเพื่อนสีตัวจามูตัวพวกเราลูดามีก็ ปีอาทิตย์ท่าจีนไม่พิเศษอ่ะพวกเราลูดารู้อีบอกว่าพี่ชวนเชื่อมีมือจุดตาในงานนกับพี่สิบปีอ่ะมีลูดารู้อีตายเชื่อมีมือก็เส้นสูงสี่เอ็มมือนี่เพียงพอสองเอี่ยมีมั่วส่วนในหินในมือพี่น่าสวยสาวในมีส่วนในมือพี่น่าลูดาเชื่อใจในลงดารู้ดีมีแต่ไหนจะมีพี่ตะเพียงส่วนในหินในมือก็ว่า word of dialogue ดีด่ายังเชื่อตัวก็ว่ายังเชื่อมือทงกาตัวก็ว่าพี่มีหูก็มีก็ยินยอมแค่ไปดีก็มีอีเอลัวยะ Tolanchanamu, revolt or revenue, nangai tolanye, political revolution odi, madujabi. Tamainu botonge do, tolanye tainu, nangano anayayu deba yedi, andima yimanje pi. Adiga pi, to yimanje go yo yandra, a yuata apian lagao, a jemba inyato yi lagao, simangin chaga, jansi lo sha chai. To anima yimanje adra, balolo mangani, tayati hu kenu jai. Tolanye tamaru yi kapaga, senso si emu kapapi. ลุงน้องตามแม่กับพี่ลูดาสิจะเก็บไม่ได้ลุงมาแสดงที่ยังแสงกับพี่ตอนนี้ดูยังกังสุดมีอะไรหลายเรื่องช่วงมาตัวเย็นสัญญาดีบอกว่าเช่นนี้เป็นแบบนี้กังทุกข์ก็มาไม่ช่วยไม่ได้จ้าดูมีอะไรพี่ไอ้ยังก็ยิ้มไปพี่สิลูดาสิจ้าสนาดาเว้นสารละมูท่าเจนขันยาดูมีอะไรพี่อีดูดาตอนนี้กังสองสุดมีอะไรดูตอนนี้หูดีมองดีเสียงหูดึงหูสั่งยุทัยยันตอนนี้ดูมาดีเส้นเส้นหู นัดที่วารีมีนายลิสมีพิจัยช่วงตัวตัวเลยก็ส่งสุดมีกามูและสิลูเนมูบัวเช่ก็มีดีหูยูซาทัดีอาเชนิดีก็อาจจะเจ็บยังเลยลูกใจที่อันนี้ดามูอับบังขานยังเกี่ยวเนี่ยดีโลกันนี้เป็นสิ่งกุยเซนจ้าลูกเพื่อจีดีแต่ไม่เอเกนเดียยะมูชาปัตุยามีหูเข้าใจช่วงตัวดีสิ่งกุยวารีชุดอบียามีพิจัยปากุนีเพื่อเรื่องตัวเกิดตัวเมื่อวารีมีมา ตอนนี้ดมาหน้าที่วาดีมีพิจัยโรบิสเบียมุสโลนีฮิตเลอร์คาร์เมสสตาลินโอเกตุดออันนั้นเช่นวาดีมีมาตอนนี้ดมาสิกุยวาดีมีพิจัยยันตอนนี้ดมาหน้ามิวสโลมาเสมาดอตอลันชานาดูออทันเตอร์วิเบียมีมหูจามีอาจารย์มาเย็นอดีพวกเราลูดาเตชิบุยาดมาอิงกูกูเกจัดอจังพีอายาโกกันเตเมตบอพีลองจงเข้าใจดออาศัยอดมามีพิจัดอจังพี
ဆင်မန်သောခြားနာသူဟူသည်ပုဂ္ဂလလူဘဝဖြစ်သည်မှုကိုအစဉ်အမြဲရှေ့တန်းတွင်ဥစားပိတ်သူဖြစ်လူသားတို့၏ဆာနာစိတ်မုဒိတာစိတ်စေတနာမေတ္တာတရားများကဲဝံနေသောလူသားဆန်သူများဖြစ်အရာရာကိုအကန့်အသတ်သဘောဖြင့်ရှုမြင်ခံယူသူဖြစ်အလွန်အကျွံအဆုံးရောက်သောဘောများကိုရှောင်ရှားပြီးအသင့်အတဲ့နှလုံးသွင်းနိုင်သူများမော်ဒရိတ်ပါဆန်ဖြစ်ကြ၏ဆင်မန်သောခြားနာသူသည်စံကျင်ဘက်သဘောထားနှမျိုးကိုတမုဟအချက
ထား positive attitude ဖြစ်လောကီတန်ဖိုးများသည်အမြဲထာဝရတည်တံ့သည့်သဘောမရှိသမှုတည်သဘောဆောင်ယူကဟောင်းနှံပျက်စီးပျောက်ကွယ်သွားမိတာဖြစ်သည်ဟုညဘေးသမားခံ၍လောကီတန်ဖိုးသည်များကိုပုဂ္ဂလလူသားတို့သည်ဖန်တီးဖြစ်ပေါ်စေနိုင်ပြီးယဉ်တန်ဖိုးနှင့်ပတ်သက်၍တာဝန်လုံးစုံရှိသည်ဟုတိဆောက်ရေးသမားကခံ၍ရင်းစံကျင်ဘက်ခံယူချက်သဘောထားသည်ဌာနသူတွင်ပေါင်းစည်းနေ၏ဟုခမျုကယူဆ၏ထို့ကြောင့်ခမျုကဌာနသူဟုသည်မိတော်သောလူဖြစ်သည်နိုးဟုညင်းဆန်ပြောကြသူဖြစ်သို့တော်သူ၏နိုးသည်အားလုံးကိုကြောခိုင်းဆွတ်ခွာသွားခြင်းသဘောမဟုတ်ဤလောကတွင်တန်ဖိုးသစ်နှုံးဆန်သည်များရှိသည်ယင်းတို့ကိုမိမိဖန်တီးတိဆောက်နိုင်သည်ဟုသောအပြုသဘောထားရက်စဘောသည်သူပြောသည့်နိုးနှင့်အတူပါရှိပြီးသားဖြစ်သည်ဟုဆိုခဲ့ပေသည်ဌာနသူသည်အတိတ်ပဲမဲ့သည့်ဘဝကိုတတုံတတုံလိုတုံနိဘာဝေလဲစင်းခံသူမဟုတ်မတရားသောတန်ဖိုးများမမှန်ကန်သောနှုံးဆန်များကိုနိုးဟုညင်းပယ်ဆန့်ကျင်ခြားနိုင်မိမိဆန့်ကျင်ခြားနာမှုတွင်တန်ဖိုးတင်များနှုံးဆန်တင်များကိုဖန်တီးတိဆောက်၍ထိုအခါယင်းတန်ဖိုးနှုံးဆန်တင်များသည်သူတဦးထဲနှင့်သာသက်ဆိုင်သည်မဟုတ်ပေလူသားအလုံးနှင့်လည်းသက်ဆိုင်လာပေသည်ဤသို့ဖြင့်သူ၏ခြားနာမှုသည်သူနှင့်တကွာသောလူသားတို့ဖြစ်တည်မှုကိုဖော်ဆောင်ပေ၏ထို့ကြောင့်ကျွန်ုပ်ဆန့်ကျင်ခြားနာ၏ထို့ကြောင့်ကျွန်ုပ်တို့ဖြစ်တည်၏ဟုကမြူးကအဆိုပြုခဲ့၏ရွှေရုပ်ဆုံမဂ္ဂဇင်း1993ခုနှစ်ဇွန်လစာညွန်းအယ်ဘတ်ကမူး The River C. O'Brien Camus မိရှိတာ1880မှ1945ခီတာရိုနီရှိတာမြန်မာခေတ်ဂျပန်တက္ကသနာတွင်အထင်ရှားဆုံးတွေးခေါ်ရှင်အနောက်တိုင်းတက္ကသနာကိုဂျာမနီတွင်လေ့လာသင်ယူခဲ့ကျိုတိုတက္ကသိုလ်တွင်တက္ကနိကဗေဒပါမုခအဖြစ်1912ခုနှစ်မှစတင်၍ထမ်းဆောင်ခဲ့သည်သူ၏ထင်ရှားသောတက္ကသနာစာပေများ Intuition and Reflection 1919 Fundamental Problems of Philosophy 1933 Intelligibility and Philosophy of Nothingness 1958 Nishidai Natthi Bawa Tadana Nyamauk khe Japan Tadana Nebe go Apyai Lwan Mo Tha Daw Tadana Nemme Na Su Shi Ba Di Te U Ma Gaba Buddha Ba Da Tai Wai Twin Tin Sha La Daw Dr. Suzuki 1969 Ma 1969 Phit Ba Di Chen Te U Ma Pamokha Nishida Phit Ba Di Dr. Suzuki Di Japan Zen Buddha Wa Da go အနောက်တိုင်းတက္ကနနယ်ပယ်တွင်စိတ်ဝင်ပြန့်နှံ့စရာတွင်ထင်ရှား၏ဗမခနိရှိတာကမူဂျပန်ရည်ကြီးမှုအမွေအနှစ်များဖြစ်သောဗုဒ္ဓဝါဒကွန်မြူရှက်ဝါဒတို့ကိုရေခံမြေခံပြုကာခေတ်မီအနောက်တိုင်းတက္ကနအယူဆများနှင့်တမူဝပြုပေါင်းဆက်ပြီးဂျပန်မျိုးသားစရိုက်လက္ခဏာအမတ်တွေအဖြစ်ကိန်းဝင်နေသောခေတ်ပြိုင်တက္ကနစနစ်တရက်ကိုထူထောင်နိုင်ခဲ့သူဖြစ်မိရှိတာသည်တာမန်ပညာရေးအဆင့်သာရှိသူဖြစ်သူရင်ကိုပိုင်လေ့လာမှုဖြင့်စင်ဗုဒ္ဓဝါဒနှင့်အနောက်တိုင်းတက္ကနအထူးသဖြင့်ဂျာမန်တက္ကနတို့ကိုနှက်နှက်ဆက်ဆက်ထိုးဖောက်ကျောင်းဝင်လာနိုင်ခဲ့ထို့ပြင်သူသည်ငယ်စဉ်ကပင်ကဗျာပါရမီရည်တန်သူဖြစ်အတိမတ်ပြုခံရသူလည်းဖြစ်ထို့ကြောင့်ဂျပန်နိုင်ငံ၏အစိမ့်ပညာရေးလောကတွင်ဂုံတိတ်ခအမြင့်ဆုံးယာဒုတနေရာဖြစ်သောကျိုတိုဂျပန်ဘုရင်တက္ကသိုလ်တက္ကနဗိဒပမုခယာဒုတို့ဖိတ်ခေါ်ခန့်အပ်ခံခဲ့ရသည်ထိုတက္ကသိုလ်ပရဝုံမှပင်နိရှိတာတက္ကန Philosophy of Nishida ကိုထူထောင်ခဲ့သူနောက်လည်းများကနိရှိတာဝါဒနိရှိတာစင်ဟုခေါ်ဆိုကြသည်ခေတ်တဂျပန်တွင်မိမိနာမည်ကိုအစွဲပြု၍တဒနာဝါဒတဒနာဂိုင်းတစ်ခုဖြင့်ပထမဦးဆုံးတူထောင်နိုင်သူဖြစ်သည်ဟုဆိုရပေမည်နိရှိတာ၏တဒနာသည်ဂျပန်ရည်ကြီးမှုကိုဗဟုပြုထားပြီးခေတ်တအနောက်တိုင်းတဒနာအယူဆများကိုဂျပန်မှပြုထားသည့်စံသက်သောအတွေ့အမြင်ဖြစ်ထို့ကြောင့်ခေတ်တပညာတတ်လောကကိုကောင်းစွာဖန်ဆားလွှမ်းမိုးခဲ့ပေသည်ထို့ပြင်သူ၏တဒနာသည်ခေတ်ပြိုင်အနောက်တိုင်းတဒနာနယ်ပယ်တွင်လည်းထိုးဖောက်ဝင်ဆန်းခဲ့သည်အထူးသဖြင့်ဂျာမန်ဖြစ်တည်မှုဝါဒအတိုင်းဝိုင်းတွင်ဖြစ်သူ၏အတွေ့အမြင်များကိုဒုတိယကမ္ဘာစစ်ကြီးမတိုင်မီကပင်ဂျာမန်ဘာသာဖြင့်အများအပြားဘာသာပြန်ဆိုခဲ့ကြ၏အင်္ဂလိပ်ဘာသာပြန်ဖြစ်မှုသူ၏တဒနာကံတော်ဝင်ဉာဏ်သိစိတ်နှင့်နတ်ထိဘဝတဒနာကို
ပန်ကိုရ95ခုနှစ်ကြာမှပါတာပြန်ဆိုခဲ့သည်မိမိစမြင့်မိမိအတ္တဤစမြင့်သည်အပြောကျဲစွာနှစ်ဆိုင်လိုက်ကြောက်ရွှံ့မှုလိုင်းဝမ်းနည်းမှုလိုင်းတို့ဖြင့်မိမိကမ်းခြေတို့မချင့်ကပ်နိုင်ကဗျာစရာတဦးပြီးပြီးနိရှိရာသည်သူ၏တဒနာကျမ်းကိုအတ္တဘာကဗျာတစ်ပိုက်ဖြင့်ဖွင့်ခဲ့သည်ယင်းဤတွင်နိရှိရာတဒနာ၏အခြေခံဖြစ်ပေတော့သည်လူသားသည်ရုပ်လောကကြီးတဲ့တွင်ရုပ်ခန္ဓာတစ်ခု
nala musaya segu de mia. Tia, nan loca, spiritual reward adrin, tempo, failumia. A chicken the bomia, no samiago, temo chin to twenty middle, injurita a pilago. Mimi pitimugo yashi jai. Yendo do, yo loca, say loca. Nan loca derin si do ludari, a ganda de boshi. Pia tank and tea. Yendo go pia tenidiga, a ganda medabo. Abata na the bo piti, pramata neti boa. Absolute nothingness pi. Yingo nishidaga, jamen badas gapi, muhu, don't get it. Lagon neti boa the body. Mimi tihu do a dao, po sound hardy. When agent doka, pioshin sent to caro, jolon yeshi. Tochin is in it neti boa, timiama. Ludadi, nimjato, pada yeti say, religious consciousness apje. Mimi go mimi, alonso nyebe yamihu, nishidaga, so baby. Say sent, don't send it, neti boa. Mishidaga, say a saint, don't say piss and don't yago, Tim Jackie. Luda say, a nice old sending. I don't can't touch him, yashi baby. To them, you know, a saint, Dudia Senga. Go go, this is self conscious pee. Dudia Senga, Pokala, Dijan, the Bomiago, Jordan Yi, Amanda Ya, Lapa, Jin, Gomia Chin, Sadi, Yibuya, Chicken, the Bomiago, as a dab, then a trainway. Damho Chin, Tay, two train dimino, Yan, this is same pee. Yan sendo, Lander, and I do Ludama. Yan, me bomio to Boko. Intelligible self pibidi. Yendo do simadi, yen mi yaduri. Sensaji, thinking. Kansaji ne says oji, Satanasana, where drudi, a to the god the muhapu, bowing poesilia shibidi. Yenori, Satanasanadi, Mimi, wa, a die a chicken pisumpi. Yimaja the boya, he had jet the borrow the bin, says or moot Satanasana, a pure sapje, Nishida got mayuidi. Toja, Nishida is singing but the domini, says or moot. Sidina Santa, she tado me. Voluntaristic, you pity who, so ya be me. Ludadi, a jong ya, a pip ya, a chella miago, senza jin apje. Manjin margin the ball, idea of trugo, delai. Kanzajin apje, a la ba the ball, idea of judigo, delai. Sidina apje, come ya chin the ball, idea of coco, delai. Come ya chin diadi, Luda drag a mimias on door tempo. Wa, no senpi. Yeni a jong ya, a chella miani, but the same. Yavinan at the same baby. Yen come yet, Chendiadi, come yet, Dorsidina. Good way, Nick, a do do bam shitty who, Nishida got so ready. Toby, Nishida eluya, Senza Jenny, Kansa Genodi, Ludai said the Nanwe, Mula the Bonnet, Bagadi the Bomia, Chijai. Yen send your money yet, bouncing in your movie, Chibola, Dotta Muha the Boma, Sidina send up Chibidi. Tojong says on boot Sidina Sandadi, Senza Jenny, Kansa Genogo, a soap ya beef ya tentai. Sidina gongs and amoj. ပေါ်ပေါ်လာတော့ကောင်းမြတ်ခြင်းတဘောဒီလေလူသားတို့ဤမှန်ကန်ခြင်းနဲ့လှပခြင်းတဘောတို့ကိုပြဋ္ဌာန်းထားတော့အချုပ်တရားဖြစ်သည်ဟုဆိုရပါမည်ထို့ကြောင့်နိရှိတာအလိုအရလူလောကလူကပါကိုလွှမ်းမိုးပြဋ္ဌာန်းထားသည်မှာကောင်းမြတ်ခြင်းတရားဝါကောင်းမြတ်သောစေတနာစန္ဒတာလီဖြစ်ပြီးတော့သည်ဤသို့ဆိုရင်ယင်းစေတနာစန္ဒဝဲကိုလူသားတို့ဤအတွင်းစိတ်တန်တန်တွင်မိတို့ပြဋ္ဌာန်းထားပါသည်အချိန်ကာလနှင့်
ayam kan samu loga adun si, ayam alungu piatan sung piat bini do, sedina sesan dah ah, tersen teman piatan tado ayahu ye, bahmia, mesti nai. Ludai nyan di sedun, sedina sanda di, ayam kan jasung pi, tu jauh yeni, abah tanah debo piatan me debo pi, yeni ludai adun sedan nawe, lui piti mune tu, debah resi lado, ludai moya ba, bisa suai piat bini, sensemu piatan biyeh hudi. ตัวจงดีอาพิจารณาจริงพี่เสด็จนาเสด็จนาเก่งเวียมิมิว่าปกุว่าอัตตาเซฟกูพิจารณาตัวนี้พี่แต่เมื่อกันนี้ยานมีมโหบีที่เจ้าว่าเส้นสายเจเน่ขันสายเจนตัวมีอาพิมิมิกูพิจารณาตัวอาพิแก่แต่พิจารณาไม่อยู่ในใจจริงพี่มิมิอัตตาอีว่าปกุอีอาชีพการเสด็จเสด็จนาเส้นสายยามุมิมิดีพิจารณาตัวมโหบีมาพิจารณาตัว
nan bien wa nati bawa nothingness da lin phit be di ba mya ma phit chin da bo wa tong nya da bo da lin naw so an di ma a sit man da ya phit di hu ni shi da ga yu sa khe be di to bien ni shi da yi a lo ya tatana pinya rin nati bawa da lin an di ma a sit man da bo phit di hu do da bo ko a chi kin a phin swae kan ya mi yi shu daw go yi yat di jet da lin tatana pinya di a ti pinya a long go lwin myaw ni do ဉာဏ်ပညာဝိဇ္ဇံကိုပိုင်ဆိုင်နိုင်ပြီအမျိုးမျိုးအပြားပြားသောအသိပညာအသီးသီးဝိဇ္ဇာသိပ္ပံပညာရဲ့များတို့ကိုအနှစ်ချုပ်ဖြည့်ရှင်း၍အာလုံအကျုံးဝင်သည့်လောကအမြင့်တရက်ကိုဖော်ထုတ်ပေးနိုင်သောဂုဏ်ရည်ကိုတဒနာပညာသည်ပိုင်ဆိုင်နိုင်ပြီယင်း nettyဘဝသဘောတွင်တဒနာပညာနှင့်ဘာသာတရားတို့သည်ပေါင်းစုံကြသည်ဟုနိရှိတာကတင်ပြပေသည်မိမိအတ္တဝါပုဂ္ဂိုလ်အဖြစ်မူရင်းပင်မှတကယ့်အစမှန် nettyဘဝကိုမသိနားမလည်ကြသဖြင့်လူသားတို့ဒီအာယုံခံစားမှုလောကကြီးအတွင်းဝင်ကာမဂုဏ်အာယုံလှည့်ပြမှုမာယာများနှင့်ဖုံးကွယ်ထားသောရှင်မဲချက်များစီတို့ဥတည်၍မိဘုံကိုရွှေတောင်ပမာထင်မှတ်မှားကယုံကံလှုပ်ရှားနေကြခြင်းဖြစ်ပေသည်အာယုံခံစားမှုလုံရင်များအတိုင်းလိုက်ပါနေသောလူသား၏ဘဝတွင်ဆန့်ကျင်ဘက်ပဋိပက္ခများနှင့်သာပြည့်ရှမ်းနေမည်ဖြစ်ပေသည်ဤသို့သောပဋိပက္ခများကင်းငြိမ်းပပျောက်နိုင်ရန်လူသားသည်မိမိ၏မူရင်းအခြေခံဖြင့်သာနတ်ထီဘဝကိုနက်နက်ရှမ်းရှမ်းမျက်မှောက်ပြုနိုင်ရမည်ဖြစ်ဤသို့မျက်မှောက်ပြုနိုင်လင်ဘာသာရေးအရဘဝလွတ်မြောက်ခြင်းကိုရရှိခြင်းဖြစ်ထိုအဆင့်သည်လူသားအတွက်အမြင့်မြတ်ဆုံးအဆင့်ဖြစ်ရုပ်ပိုင်းစိတ်ပိုင်းနာမ်ပိုင်းဆံရသိစိတ်အဆင့်များကိုလွတ်မြောက်နေသောအန္တိမနောက်ဆုံးအဆင့်ဖြစ်ဤအဆင့်တွင်လူသား၌ကောင်းမြတ်ခြင်းလည်းမရှိဆိုးရွားခြင်းလည်းမရှိတော့ပေအဘယ်ကြောင့်ဆိုသောယင်းအဆင့်ဘာသာရေးသိစိတ်အဆင့်သည်နာမ်ပိုင်းဆံရသိစိတ်ဝါဉာဏ်သိစိတ်ကိုလွတ်မြောက်နေသောအဆင့်ဖြစ်စေတနာစိတ်ဆန္ဒများကင်းလွတ်သွားသောအဆင့်ဖြစ်ဤဘာသာရေးစိတ်အဆင့်တွင်အကုသလဓမ္မစင်များကိုဖြစ်ပေါ်စေသောမြေတိအတ္တဝါမြေတိမိမိမြေတိပုဂ္ဂိုလ်များမရှိသောကြောင့်ဖြစ်မြင့်မြတ်သောလူသားသည်ဘာသာရေးသိစိတ်အဆင့်တွင်မိမိဝါအတ္တနှင့် nettyဘဝသည်တသားတည်းဖြစ်ပေါ်၏ထို့အခါမှန်ခြင်းမှားခြင်းလည်းမရှိတော့ကောင်းခြင်းဆိုးခြင်းလည်းမဖြစ်တော့ယင်းဘာသာရေးသိစိတ်ရှိတန်ဖိုးသည်လောကီတန်ဖိုးအလုံးကိုညှင်းဆို့ထားသောတန်ဖိုးဖြစ်ပေသည်မိမိကြည်ဟူသောပုဂ္ဂိုလ်ဖြစ်နေပရမတ္ထနတ္တိဘဝတို့တသားတည်းဖြစ်သွားသောအခါတွင်မိမိဝါငါဟူသည်မရှိတော့ပေ။ထာဝရဘုရားကောဟူသည်လည်းမရှိတော့ပေ။တုံ့ညသဘောသာရှိပေတော့သည်။ထိုကရေသည်ရေအတိုင်းသာဖြစ်တော့သည်။တောင်သည်တောင်အတိုင်းသာဖြစ်တော့သည်။ဖြစ်ခြင်းသည်သူပကတိအတိုင်းဖြစ်ခြင်းသဘောထင်တော့သည်ဟုနိရှိတာကဖွင့်ဆိုခဲ့ပေသည်။ထို့ကြောင့်နိရှိတာ၏အလိုအရလွတ်မြောက်ခြင်းသည်ချုပ်ငြိမ်းပြတ်တောက်သွားခြင်းမဟုတ်ပေ။ပုဂ္ဂလလူသား၏ပုဂ္ဂိုလ်ဇွဲစိတ်တာမန်သိစိတ်အစင်မှမြင့်မြတ်သောဘောဓိဉာဏ်အဆင့်သို့လှမ်းတက်ကူးပြောင်းသွားခြင်းသာဖြစ်ဉာဏ်ဉာဏ်သည်ပုဂ္ဂလလူသားတိုင်းတွင်အမတေအဖြစ်ရှိနေကြသည်ကြီးဖြစ်ပေသည်ထိုအဆင့်တွင်ပုဂ္ဂလဒိဋ္ဌံအမြင်များအတ္တဆွဲများလုံးဝကင်းစင်သွား၏နတ္ထိဘဝကိုအခြေခံထား၍အញ្ញာယကိုသူပကတိအတိုင်းဒိဋ္ဌဓမ္မမျက်မှောက်ပြုသိမြင်နိုင်ပေမည်ထို့ကြောင့်လည်းနိရှိတာကသူ၏တဒနာသည်ဝိညာဉ်ဝါဒ spiritualism လည်းမဟုတ်သိစိတ်လုံးဝါဒ mysticism လည်းမဟုတ်မှန်ကန်သောအသိပညာအတက်ပညာအသီးသီးနှင့်ကိုယ်ကျင့်တရားတို့၏အခြေခံဖြစ်သည်ပရမတ္ထဓမ္မထိတ်တန်ဝါဒ Absolute Objectivism ဖြစ်သည်ဟုဆိုခဲ့ခြင်းဖြစ်ပေသည်လူကာလတရားနှင့်တမိုင်းစဉ်အထက်ပါအတိုင်းနိရှိတာသည်သူ၏ဓမ္မထိတ်တန်ဝါဒကိုဂျပန်ယဉ်ကျေးမှုအခြေခံအယူဝါဒတရားဖြစ်သည်မဟာယာနဗုဒ္ဓဝါဒကိုမူတည်၍ခေတ်သစ်အနောက်တိုင်းတဒနာအယူဆများနှင့်တမူဝပြုပေါင်းစည်းကာစံသစ်ခဲ့ပေသည်ယင်းတို့သောသူ၏နတ္ထိဘဝတဒနာကိုအခြေခံထားသည်လူနှင့်ပတ်သက်သောအမြင်မှလည်းတမျိုးထူးခြားသည်ကိုတွေ့ရပေသည်။မရှိတာ၏အလိုအရလူအပါဝင်တတ္တဝါအားလုံးသည်တိမှတ်ပြုမှုတတ်သောတတ္တဝါများ acting passive beings ဖြစ်ပေသည်။ဤသို့ဆိုရင်လူနှင့်တိရစ္ဆာန်မိတို့ခြားနာကြသည်။တိရစ္ဆာန်တို့သည်မိမိဘာသာမိမိ in itself ဖြစ်တည်နေကြသောတတ္တဝါများဖြစ်။ယင်းတို့သည်မိမိပဝန်းကျင်လောကနှင့်အစဉ်ပြေလျော့ညီထွေရှိအောင်ပြုမှုလှူရှားကြပေသည်။လူသားကမူမိမိဘာသာမိမိဖြစ်တည်နေသောတတ္တဝါဖြစ်ုံမျှမကမိမိအတွက်မိမိ for himself ဖြစ်တည်နေသောတတ္တဝါလည်းဖြစ်ပေသည်လူသည်သူ့ပဝန်းကျင်နှင့်ကိုက်ညီ၍နေထိုင်တတ်သကဲ့သို့ပဝန်းကျင်လောကကိုလည်းမိမိအတွက်ရည်မှန်းချက်နှင့်အညီဖြစ်အောင်ဖန်တီးပြုပေနိုင်ကြ၏လူသည်ဤလောကကြီးအတွင်မိမိအပြုမှုများမှတဆင့်မိမိအစဉ်အတန်းကိုယ်ရည်ကိုယ်သွေးကိုမိမိဘာသာမိမိဖန်တီးဖော်ညွှန်ခြင်းပြုပေသည်ဤလောကဟုဆိုရရင်မိသားစုမျိုးနွယ်နှင့်လူအဖွဲ့အစည်းတို့ပါပါဝင်ပေသည်ယင်းတို့သည်လူသားကိုပုံစံအတွင်းပြဋ္ဌာန်းကြသကဲ့သို့လူသားကလည်းယင်းတို့ကိုပြန်လည်၍ပုံစံအတွင်းပြဋ္ဌာန်းခြင်းပြုနိုင်ပေသည်ဖြစ်စဉ်တွင်လူသားသည်အမြဲတမ်းအစဉ်နှင့်ဖြစ်နေရန်အတွက်မိမိကိုမိမိငြင်းပယ်နေရမည်
အမြဲတမ်းရှင်သန်တိုးတက်ဖို့အတွက်အကြိမ်ကြိမ်တိတ်ဆုံးခြေဖြတ်ဖြတ်ပေးရမည်ဟုလူရှိတာကဆို၏အမြဲတမ်းလှူရှားတိုးတက်ပြောင်းလဲနေသောကမ္ဘာလောကကြီးနှင့်မမီလိုက်နိုင်အောင်လူသားတို့ကိုမိမိကိုယ်ကို၎င်းမိမိမိသားစုကို၎င်းမိမိလူ့အဖွဲ့အစည်းကို၎င်းငြင်းပယ်ပြရမည်မလိုလားအပ်သောလမ်းရိုးလမ်းဟောင်းများကိုစွန့်ခွာ၍လမ်းတစ်ကိုရဲဝံ့ဝံ့ထွင်နိုင်ရမည်တိုးတက်ဆန်းသင့်မှုနှင့်အတူမိမိကိုယ်မိမိအကြိမ်ကြိမ်မွေးဖွားပေးကြဟုလူရှိတာကသူမျိုးဆက်ကိုတောင်းဆိုခဲ့ပေသည်သောမသာလူသားသည်မိမိဘာသာမိမိဖြစ်တည်နေသောပဝန်းကျင်၏ကြေကျုံဖြစ်ရှိနေသောလူတရိษံဘဝမှလွမြောက်မည်မိမိအတွက်မိမိဖြစ်တည်နေသောစစ်မှန်သောလူသားဖြစ်လာမည်ဟုနေရှိတာကဆိုခဲ့ပေသည်ထို့ပြင်လူလောကလူကဘာ၏တမိုင်းဆိုင်ရာစင်ကဲထုတ်တက်မှုကိုရှုမြင်ရရင်အချိန်ကာလထိုင်းနှင့်ပတ်သက်သောနေရှိတာ၏အမြင်သည်ထူးခြားလာ၏နေရှိတာကအချိန်ကာလဟုသည်တခဏပေါင်းမြောက်များစွာပေါင်းစုပါဝင်နေသောလက်ရှိပစ္စုပန်သဘော concreteprocess အဖြစ်မှတ်ယူပြစ္ဆုတ်ပံဟူသည်အတိတ်နှင့်အနာဂတ်တို့တစ်ခုနှင့်တစ်ခုညင်းပယ်ဆန့်ကျင်ပေါင်းစည်းနေခြင်းသာဖြစ်အတိတ်ကိုပြန်လည်တွူဖော်သောစိတ်ကူးများနှင့်အနာဂတ်ကိုကြိုတင်မျှော်မှန်းသောအတွေ့များကိုဖယ်ထုတ်လိုက်ပါလျင်ကျွန်တော်တို့သည်ပြစ္ဆုတ်ပံတွင်သာရှိနေပေမည်ကျွန်တော်တို့ပြောင်းလဲမှုမှာလည်းပြစ္ဆုတ်ပံတစ်ခုမှပြစ္ဆုတ်ပံတစ်ခုသို့ကူးပြောင်းသွားခြင်းသာဖြစ်ပေမည်ဟုနေရှိတာကဆို၏တာမန်အဖြစ်မူအချိန်ကာလကိုညင်းတန်းတန်းပမာရှုမြင်ကြပြီးပြစ္ဆုတ်ပံဟူသည်ရင်းမြင်းတန်း၏အတွင်းအလဲတွင်အတိတ်နှင့်အနာဂတ်တို့၏လွမ်းမိုးဖြစ်စီမှုကိုခံထားရသောလာရမဲ့ပုံသေးအဆက်မှတ်တစ်ခုဖြစ်သာမှတ်ယူထားတတ်ကြ၏။ယင်းအမြင်ရပြစ္ဆုတ်ပံသည်အတိတ်ဖြစ်ပျက်များနှင့်အနာဂတ်မှန်းဆက်ချက်များအကြားတွင်သေးသိမ့်ရရှိနေပေသည်။ယင်းအမြင်ကိုနှိရှိတာကပေပြတ်ခဲ့၏။တခဏပေါင်းများစွာအစဉ်ဆက်မပြတ်ဇက်တိုက်ရှိရှိ present ဖြစ်နေသောလက်ရှိပစ္စကကာလကိုသာလျှင်စွန့်မှန်သောအချိန် real time ဖြင့်မှတ်ယူပေသည်။ဒါဝရပြစ္ဆုတ်ပံတခဏပေါင်းများစွာစက်တိုက်ဆင်ဆက်ဖြစ်ပေါ်နေခြင်းသာလျှင်အချိန်ဖြစ်အတိတ်နှင့်အနာဂတ်တို့သည်တစ်ခုနှင့်တစ်ခုဆန့်ကျင်နေကြရင်တစ်ခုကိုတစ်ခုလွှမ်းမိုးလျက်ပြစ္ဆုတ်ပံကိုဖွဲ့စည်းပေးကြသည်ထို့ကြောင့်တကယ်စစ်မှန်သောအတိတ်နှင့်အနာဂတ်တို့သည်ပြစ္ဆုတ်ပံထဲတွင်သာရှင်သန်နိုင်ကြ၏ဟုနိရှိတာကဆိုခဲ့ပေသည်ဤသို့သောအချိန်ကာလသဘောကိုခံယူ၍နိရှိတာကလူသမိုင်းကိုအောက်ပါအတိုင်းဝိကြိုပြုခဲ့၏လူသမိုင်းဟုသည်အတိတ်မှသည်အနာဂတ်စီသို့စီစဉ်ပြောင်းလဲသွားခြင်းများသာမဟုတ်ပေစစ်မှန်တော်သမိုင်းသည်အနာဂတ်မှသည်အတိတ်စီတို့တံပြန်စီစဉ်ပြောင်းလဲလှူရှားမှုလည်းဖြစ်ပေ၏စဉ်စစ်မှုလူသမိုင်းဟုသည်ယခုပြစ်ဆုတ်ပံတွင်အဆုံးအစမရှိထာဝရလှည့်လည်လှူရှားနေသောလူသားတို့၏လှူဆောင်မှုဖြစ်စဉ်ကြီးသာဖြစ်၏ရွှေရုပ်စုံမဂ္ဂဇင်း1993ခုနှစ်ဖေဖော်ဝါရီလစာညွန်းဒတ်ထ The Chief Current of Contemporary Philosophy Japan Cultural InstituteAn invitation to Japan's literature. ပြီးပါပြီ။နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။အခုလိုစာအုပ်လေးတွေကိုနားထောင်ချင်တယ်ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်။